ကျွန်တော်တို့ဒီနေ့ဘာကြောင်းရာကိုအထူးဝေကားကြတယ်ဆိုလို့ရှိရင်ဘုရားသခင်ရဲ့ဗိသိက်ခြင်းကိုဘလို့လက်ခံယူမလဲเนาะအဲ့ဒီအရာကိုကျွန်တော်ဘုရားရဲ့ဗိသိက်ဘုရားသခင်ရဲ့တကူဘုရားသခင်ရဲ့ဘုန်းတော်ဒီအရာကိုကျွန်တော်တို့ဘလိုမျိုးအိမ်မှာအဲ့ဝတ်ပြုတ်တယ်ဆိုတဲ့အရာလေးကိုဝေငှချင်ပါတယ်ဖះရဲ့မျက်မှောက်တော်နဲ့ဖះသခင်ရဲ့ဘုန်းတော်ကိုအဲ့ဝတ်ပြုလို့ရတဲ့နည်းလမ်းတွေအများကြီးရှိပါတယ်အဲ့ဒီအရာကတော့ချီးမွမ်းကိုးကွယ်ခြင်းကဖះဘုန်းတော်ကိုကျွန်တော်တို့ကျွန်တော်တို့ရဲ့အိမ်ကျွန်တော်တို့ရဲ့ဘဝမှာနေရာပြင်လိုက်ခြင်းပဲနောက်တစ်ခုကတော့ဆူတောင်းခြင်းကတော့ဖះသခင်ရဲ့ဘုန်းတော်ကိုအိမ်မှာအဲ့ဝတ်ပြုလိုက်ခြင်းပဲဘုရားသခင်ရဲ့တကူတော်အိမ်မှာဧည့်ခံလိုက်ခြင်းဖြစ်တယ်။အမကျွန်တော်ဒီနေ့မှာဘုရားရဲ့ဘုန်းတော်ဘုရားသခင်ရဲ့မျက်မှောက်เนาะဘုရားသခင်ရဲ့ဗိသိက်ခြင်းကိုကျွန်တော်တို့ဘယ်လိုဧည့်ဝတ်ပြုမလဲ။ဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်အိမ်ဆယ်အိမ်ပေါ့เนาะအိမ်ဆယ်အိမ်ကနေပြီးတော့ကျွန်တော်ဝင်ငှချင်ပါတယ်။ပထမအိမ်ကတော့ကမ္ဘာဦးကျမ်းအခန်းကြီး18မှာပါတဲ့အာဗြဟံရဲ့အိမ်ဖြစ်တယ်။ကမ္ဘာဦးကျမ်းအခန်းကြီး18မှာအားလုံးတိမ်ငင်းစီသွားလိုက်မယ်နော်။ကမ္ဘာဦးကျမ်းအခန်းကြီး18မှာကမ္ဘာဦး18အခန်းငယ်1မှာသာဝရဖျားသည်မန်ရေတပိတ်တော်နာမှာအာဗြဟံအားထင်ရှားတော်မူသည့်အကြောင်းယာဟုမူကားနေပူသောအချိန်တွင်အာဗြဟံသည်တဲတကားဝါ၌ထိုင်လျက်မျှော်ကြည့်၍မိမိအရှိမလူ3ယောက်ရက်နေကြသည်ကိုမြင်သောအခါခရီးဦးကြိုပြုခြင်းကတဲတကားဝါမှပြေ၍မြေသို့ဥညွန့်ချလျက်အကျွန်ုပ်သခင်ရှေ့တော်၌အကျွန်ုပ်သည်မျက်နှာရလျင်ကိုတော့ကြုံမှလုံ၍မသွားပါနဲ့သူကမလွန်သွားခိုင်းသူလွန်မသွားပါနဲ့ဆိုပြီးအမိဖမ်းတယ်အဲ့ဒါနဲ့ရေအနေငယ်ကိုယူခဲ့ပြရစီခြေကိုစေးပြီးလင်တပင်အောင်၌လျောင်းနေကြပါလော့မုတ်အနေငယ်ကိုလည်းယူခဲ့ပါမည်အမောပန်းပြေသောအခါသွားကြပါလော့ထိုတို့သောကျေးဇူးတော်ကိုခံစီခြင်းကကိုရော့ကျွန်ရှိရာသို့ရောက်ပါပြီဟုဆို၏ထိုသူတို့ကလည်းပြောသည့်အတိုင်းပြုပါလော့ဟုဆို၏အာဗြဟံသည်လည်းတဲအတွင်း၌ရှိသောစာရာစီတို့အလင်းအမြန်ဝင်ပြီးလင်ဂျုံမုံညက်သုံးစလေကိုအတော့ပြင်၍နေပါပါမုတ်ကိုလှုပ်ပါဟုဆိုလေ၏တဖန်နွားစုတို့ပြေး၍နူထွားကောင်းမွန်သောနွားငယ်ကိုယူခဲ့၍လူလင်၌အသည်ဖြင့်မြန်မြန်ပြင်ဆင်စေ၏ထို့နောက်နို့နှင့်နို့တန်းကို၎င်းပြင်ဆင်သောနွားငယ်ကို၎င်းယူ၍ထိုသူတို့ရှေ့၌ချဲ့ပြီးလင်တစ်ပင်အောက်သူတို့အနားမှရက်နေ၍သူတို့သည်စားကြပြီပြီးသောအခါသင်းမယားစာရာသည်အဘယ်မှာရှိသနည်းဟုမေးကြလေတဲအတွင်း၌ရှိပါသည်ဟုပြန်ပြော၏ထိုသူတို့တွင်တပားကလည်းဖွားချိန်ရှိသောအခါငါသည်သင်တို့စီသို့ဆက်ဆက်ပြန်လာအောင်မည်ထိုအခါသင်းမယားစာရာသည်တားကိုရလိမ့်မည်ဟုပြောဆို၏ထိုသို့ဆိုသောသူဤနောက်၌တကားအဝနာမှာဆာရာရှိသောကြောင့်ထိုစကားကိုကြား၏ထိုအခါဖျားအာဗြဟံနှင့်ဆာရာသည်အသက်အရွယ်ကြီးရင်းလှပြီဆာရာသည်မိမတို့၏ဥတုရောက်မြဲရှိသည့်အတိုင်းမရောက်ပြီထိုကြောင့်ဆာရာကငါလဲအိုပြီငါသခင်လဲအိုပြီတို့ဖြစ်၍ငါသည်ပျော်မွေ့ခြင်းရှိလိမ့်မည်လို့ဟုဆိုလျက်တိတ်ဆိတ်စွာရဲလေ၏သင်းမယားဆာရာကအကယ်၍ငါသည်အိုပြီမှသားကိုဖွားရလိမ့်မည်လို့ဟုဆိုလျက်အဘဲကြောင့်ရည်သည်နီသာရဖျားမတက်နိုင်သောအမှုတစ်စုံတစ်ခုရှိသလိုချိန်ချက်သောဖွားချိန်စီသောအခါတင့်စီတို့ငါပြန်လာပြီးစာရာသည်တားကိုရလိမ့်မည်ဟုသာရဖျားသည်အာဗြဟံအားမိန့်တော်မူ၏စာရာကလည်းကျွန်မမရေပါဟုကြောက်၍ညင်လိမ့်ဟိမဟုတ်ဘူးတင်ရေပြီဟုမိန့်တော်မူ၏နော်တင်ကြည်တာပေါ့ဒီနေရာမှာဘာတွေ့ရလဲဆိုတော့အာဗြဟံရဲ့အိမ်မှာဧည့်သည်၃ယောက်ရောက်အဲ့ဒီအဲ့၃ယောက်ရဲ့နာမည်တွေကိုတော့မပြောပြဘူးဘသူတွေဆိုတာလည်းမပြောပြဘူးအမေတိရတာတော့အဲ့ဒီဧည့်သည်၃ယောက်က၂ယောက်ကလောတာရှိတဲ့တောတုံနဲ့ဂေါမောရကိုထွက်သွားတယ်ဆိုတာတော့သိရတယ်၁ယောက်ကတော့ဘေးသွားမသွားတော့ကျွန်တော်လည်းမသိဘူးဒါပေမဲ့အာဗြဟံနဲ့တောတုံနဲ့ဂေါမောရကိုမဖျက်ဆီးဖို့အတွက်ဒီအခန်းပြီးတဲ့နောက်မှာအငယ်23မှာညိတိုင်းတိုင်ပင်ဆွေးနွေးတာကိုတွေ့ရတယ်အဲ့တော့ဒီဧည့်သည်၃ယောက်ဒီအလကားလာတာမဟုတ်ဘူးအာဗြဟံကအဲ့ဒီဧည့်သည်၃ယောက်ကိုသူ့အိမ်မှာအမိအယဖမ်းလိုက်တဲ့အချိန်မှာဘာတိခွင့်ရလဲဆိုတော့အာဗြဟံအိမ်မှာတရက်ကြာရင်ဖ
ဖျားသခင်ပေးတဲ့ဂတိဖွားမြင်လာမယ်ဆိုတာကိုသူတို့သိခွင့်ရတယ်သူတို့ကလေးမရတော့ဘူးလို့သူတို့ထင်ပြီးသားသူတို့မမျော်လင့်တော့ဘူးကလေးမရနိုင်တော့ဘူးလို့ပဲသူတို့ထင်ထားပြီဒါပေမဲ့အိမ်မှာအဲ့ဝတ်ပြုလိုက်တာဘသူအဲ့ဝတ်ပြုလာလဲအိမ်မှာဘသူအဲ့ဝတ်ပြုတယ်လဲအဲ့အရေးကြီးတယ်အခုအဲ့ဝတ်ပြုလိုက်တဲ့သူကအဲ့ဒီဧည့်သည်၃ယောက်ကတစ်ယောက်ကဖျားသခင်ဖြစ်နိုင်တယ်နှစ်ယောက်ကတော့ကောင်းကင်တမန်ဖြစ်နိုင်တယ်ဖြစ်မယ်မဖြစ်မယ်လို့အတိအကျရှင်းလို့မရပါပဲဖြစ်နိုင်ချေရှိတယ်ဒီ၃ယောက်စလုံးဒီကောင်းကင်နိုင်ငံကနေဆင်းလာတယ်ကျွန်တော်တို့ကတခါလေကြရင်ဖခင်ရဲ့ဘုန်းတော် manifestation ကိုသိမျောနဲ့ဖခင်ဘုန်းတော်ထဲမှာဘာတွေဖြစ်တယ်လဲဆိုတာကိုလည်းကျွန်တော်တို့လေ့လာကြပြီဒါပေမဲ့ကျွန်တော်တို့နားလည်ရမှာ how to host the presence of god how to host the glory of god ဖခင်ရဲ့ presenceဖခင်ရဲ့ glory ကိုကျွန်တော်တို့ရဲ့အိမ်မှာကျွန်တော်တို့ရဲ့ဘဝမှာ manifest ဖြစ်ဖို့အတွက်ကျွန်တော်တို့ air word ပြုရမယ်ဆိုတာနားလည်ဖို့အရေးကြီးတယ်ကျွန်တော်တို့ကြိုဆိုရမယ်ဧည့်ခံရမယ်တစ်ခါတစ်ခါမှာအဲ့ဒီဘုံတော်ကိုကျွန်တော်တို့ကတခြင်းဆိုတာဆူတောင်းတာနဲ့ပဲအိမ်ကိုရောက်လာမယ်ထင်တာမဟုတ်ဘူးတစ်ခါတစ်ခါမှာအဲ့ဒီဘုံတော်ကိုတည်ဆောင်နေတဲ့သူတွေရှိတယ်အခုအဲ့ဒီဘုန်းတော်ကိုဘယ်သူတည်ဆောင်လဲဆိုတော့အာဗြဟံအိမ်မှာ prophecy မင်းကလေးရမယ်နော်မင်းမယားကလေးဖွားမြင်မယ်နော်ဆိုတော့ prophecy ဒီဘုန်းဒီဧည့်သည်၃ယောက်ကိုအဲ့ဝတ်ပြုတာကနေပြီးတော့ပေါ်ထွက်လာတယ်အဲ့ဒီအချိန်မှာသူတို့မကြခင်တစ်နှစ်လောက်နေတဲ့အချိန်မှာကလေးစရတယ်ဒါအပြင်ဘာဆက်ဖြစ်လဲဆိုတော့ငွေ23ပါတော်တုံနဲ့ဂေါမောရာကိုဖျက်ဆီးမယ်ဆိုတော့ prophecy လည်းအိမ်မှာကြားခွင့်ရတယ်ဘယ်ကနေလာလဲအဲ့ဝတ်ပြုခြင်းကနေလာတာဒါကြောင့်ဗမာဘာပါလဲဆိုလို့ရှိရင်ဟေပြဲဩဝါဒစာအခန်းကြီး73မှာကြည့်ပေးပါဟေပြဲ73အငယ်1ပါအငယ်1ပါဟေပြဲ73အငယ်1ပါညီအကိုချင်းချစ်ချင်းမြတ်တာ၌တည်နေကြတော့ဧည့်သည်ဝတ်ပြုခြင်းအမှုကိုမမေ့လျော့ကြနဲ့အချို့သောသူတို့သည်ဧည့်သည်ဝတ်ကိုပြုသည်တွင်ကောင်းကင်တမန်တို့ကိုအမှတ်တမဲ့ဧည့်ခံကြ၏အခုဧည့်ဝတ်ပြုလိုက်တဲ့သူတွေကတခြားလူတွေမဟုတ်ဘူးကောင်းကင်ဘုံကိုဧည့်ခံလိုက်တာအလူကိုဧည့်ဝတ်ပြုတာကောင်းကင်ဘုံကိုဧည့်ဝတ်ပြုတာပဲဒါပေမဲ့အဲ့ဒီလူတွေကလူမဟုတ်ဘူးဖြစ်နေတယ်ဘုရားသခင်ကိုယ်တိုင်ပါပြီဖျားရဲ့ကောင်းကင်ဘုံကြီးကတကယ်တော့မြေကြီးကိုဆင်းလာတာအဲ့ဒါကိုအာဗြဟံကကြားဖြတ်မလွန်သွားပါနဲ့တဲ့ကျွန်တော်ဧည့်ခံပါရစေတဲ့သူကောင်းကြီးမိသွားတယ်ဟာလေလုယာဟာလေလုယာအဲ့ဒီမှာနှစ်ယောက်ကဘေးမှာသွားလဲဆိုတော့အခန်းကြီး19အငယ်1ပါခန်းကြီး19အငယ်1ပါကောင်းကင်တမန်နှစ်ပါးတို့ဒီညဦးအချိန်၌တောတုံမျိုးတို့ရောက်လာ၏မာခုနနှစ်ယောက်ရောက်လာပြီလောတသည်မြို့တကားဝ၌ထိုင်နေရသူတို့ကိုမြင်လျင်ခရီးဦးကြိုပြုတ်ခြင်းကထားပြီးမြေ၌ဥညွန်ချလျက်ကျွန်ုပ်သခင်ကိုတော်ဤကျွန်တို့ဤအိမ်တို့ဝင်၍တညလုံးနေကြပါတညလုံးနေကြပါခြေကိုစေးကြပါနည်းနည်းစောစောထား၍ကြွသွားကြပါဟုဆိုလေ၏ကောင်းကင်တမန်တို့ကငါတို့သည်မဝင်တညလုံးလမ်း၌နေတော့မည်ဟုဆိုတော်လဲကြက်ကြက်သွေးဆောင်တော့ကြောင့်အလုံးပြောကြအောင်သွေးဆောင်ရမယ်ဖျားရဲ့ manifestation ဆိုတာဒါပဲအဲ့တော့လောတာကလေဒီကောင်းကင်တမန်နှစ်ပါးကိုကောင်းကင်တမန်မှမသိဘူးဧည့်သည်လို့ပဲထင်တာယူလူလို့ပဲထင်တယ်အရေးတိုင်းလမ်းပေါ်မှာနေရင်တိုင်းပြည်မှာရှိတဲ့သူတွေကနှောက်ရှက်တော့အိမ်မာနေတာတောင်မှလာနှောက်ရှက်တယ်အိမ်မာနေတာတောင်မှဖြတ်စည်းဖို့အတွက်သူတို့စ조사ကြတယ်ညသူတို့နှစ်ယောက်ကဘာလောတာကဘာလုပ်တော့လဲဆိုတော့ဒီနှစ်ယောက်ကိုလမ်းပေါ်သွားခွင့်မပြုဘူး။ဘာလို့လဲဆိုတော့တောတုံနဲ့ဂေါမောရာကလိန်တူဆက်ဆံခြင်းမှာနာမည်ကြီးတဲ့မြို့သူတို့နိုင်ငံရဲ့ဥပဒေမှာကလိန်တူဆက်ဆံလို့ရတယ်။သူတို့ရဲ့ဥပဒေသဘောအရာကဝင်လာပြီဆိုတာနဲ့သူတို့ရဲ့လမ်းတွေမှာကတင်နေရှိတယ်။အဲ့ဒီကတင်နေမှာဧည့်သည်တွေကိုသူတို့ဟာနော်ဒီပါလေဆက်ဆံနေရှိတယ်။မတရားသောမိတော်။မအဲ့ဒီအချိန်မှာဘာလုပ်တော့လဲဆိုတော့လောတာကဒါမျိုးအထမအလုပ်ကိုသူမလုပ်ဘဲနဲ့အိမ်မှာကျွန်တော်တို့ခြေဆေးပေးပြစီကျွန်တော်တို့ဒီနေရာမှာအဲ့ဝတ်ပြုတ်ပြရစီဆိုပြီးတော့ဧည့်သည်ဝတ်ကိုပြုတ်လိုက်တာတော့အာဗြဟံရဲ့မိသားစုအာဗြဟံဧည့်သည်ဝတ်ကိုပြုတ်တယ်လောတာဧည့်သည်ဝတ်ကိုပြုတ်တယ်
သူတို့မိသားစုကဧည့်သည်ဝိကိုပြုတာအာဗြဟံနေ့ရက်တုန်းကအဲ့ကိုပြုတဲ့အခါမှာတောတုံနဲ့ဂေါမောရဖျက်ဆီးမယ်ဆိုတာကြားရတယ်။ဒါပေမဲ့လည်းဖျက်ဆီးဖြစ်သွားပြီမဲ့။အာဗြဟံရဲ့ဖျားသခင်နဲ့မဖျက်ဆီးပါနဲ့လို့ဆုတောင်းချက်ကြောင့်ဖျားကတောတုံနဲ့ဂေါမောရကိုတော့မဖျက်ဆီးလို့မရပါပဲ။လောတာဆိုတဲ့အာဗြဟံရဲ့မိသားစုတော့မဖျက်ဆီးဘူးဗျာ။ဆိုတော့သူတို့အိမ်ဒီဖျားရဲ့ဘုန်းတော်ကိုအမြဲတမ်းကြိုဆိုတဲ့မိသားစုဖြစ်လို့ဒီနေရာမှာသူတို့လောတာကလည်းကောင်းကင်တမန်လို့အဲ့ခံလိုက်တာ။ဘာဖြစ်သွားလဲဆိုရင်သူတို့အိမ်ဟာကောင်းကြီးဖြစ်သွားတယ်။သူတို့မိသားစုဟာတောတုံမျိုးရဲ့ဖြစ်စည်းခြင်းကနေလွတ်မြောက်သွားတယ်။ဇောရာမျိုးကိုလွတ်သွားတယ်ဆိုတာတွေ့ရတယ်။ရောက်ကောင်းကင်တမန်ဒီနေရာမှာမလာခြင်းဘူး။ဒါပေမဲ့ကျွန်တော်တို့ကဘာလုပ်ဖို့လိုတာလဲ။ဗိတ်သိမ့်ဆိုတာဟာတစ်ခါတစ်ခါမှာကျွန်တော်တို့ထင်တာအလွယ်လွင်းတကူရောက်လာမှာပဲ။မြန်မာနိုင်ငံကိုကဘာကျော်ဆရာကြီးကတရားလာဟောလို့ရှိရင်ငါဘိတ်သိက်ကငါပေါ်တက်ရောက်มาပဲမဟုတ်ဘဲနဲ့ तू ဘိတ်သိက်ချင်းဆိုတာဘာလို့ ਆ လဲယူးယူးတွတ်တွတ်စာငတ်ပြီးတော့သွေးဆောင်ပြီးတော့ကိုဖမ်းယူရတာလုတ်ပါဗျာပေးပါဗျာယာကုတ်ကသူ့အဖေရှိကနေပြီးတော့ဘိတ်သိက်ယူတဲ့အခါမှာယာကုတ်ကသူ့တကယ်တော့သူ့ရဲ့နာမည်နဲ့လာတာမဟုတ်ဘိတ်သိက်ကအေးတော်နာမည်နဲ့လာမအေးတော့နောက်ကျသွားတယ်ယာကုတ်ကကြားထဲရနေပြီးတော့လွန်မသွားပါနဲ့ကြက်ကြက်သွေးဆောင်ကြက်ကြက်တောင်းဆိုမရရအောင်စူးစမ်းပြီးတော့ဒီပိတ်သိက်ရမရစေဆိုစာငတ်တာပိတ်သိက်ချင်းဆိုတာကလေအချိန်တိုင်ငါပေါ်လာမှာပါငါအေးဆေးပဲနေုံပဲအချိန်တိုင်အဲ့လိုမျိုးမရဘူးပိတ်သိက်ကပိတ်သိက်ကတော့အရန်စာငတ်မရကြောက်ယာကုတ်ကပဲဟင်းချက်ထားတယ်သူ့ရဲ့အကူအေးတော့ကဖိုက်စာပြီးပြန်လာတော့မင်းပဲဟင်းငါ့ကိုကျွေးပါလားလို့ပြောတော့ဘာနဲ့တောင်းလဲဆိုတော့မင်းကိုပေးထားတဲ့တာဥအရာတာဥဆိုတာဗိတ်သိက်တာဥတွေကကောင်းကြီးနှစ်ဆရတယ် double blessing ရတယ်သူတာဥဗိတ်သိက်ကိုငါ့ကိုရောင်းလာရတယ်ငါမင်းကိုပဲဟင်းပေးမယ်ဆိုပြီးတော့ဘာတောင်းလဲဆိုတော့ယာကုတ်ကဗိတ်သိက်ချင်းကိုရဖို့အတွက်နပန်းလုံးတယ်ဆိုတာတွေ့ရတယ်စူးစားတယ်ဆိုတာတွေ့ရဘေးချင်းเนี่ยကြိုးစားရည်တာသူ့အမေဘိုက်ကလေးကကြိုးစားတာယာကုတ်ရဲ့ဗိတ်သိက်စာငတ်မှုကဘလောက်တောင်စာငတ်လဲဆိုအမိဝမ်းထဲမှာတဲကကဘာဦးချက်အခန်းကြီး26မှာဘာလုပ်တယ်ပြောလဲဆိုရင်အငယ်20အခန်းကြီး25မှာကဘာဦး25အငယ်26ကိုကြည့်ရအောင်25 26အခန်းကြီး25အငယ်26ထို့နောက်မှာသူ့ညီဒီအကိုအေးတော်ဤဖနောက်ကိုကင်လျက်ဖွာလာဤသူ့ကိုကယာကုတ်အမိဖြစ်မှဲ့ကြဤထိုသားနှစ်ယောက်ကိုဖွာတော့ခါဤဇက်ဒီအသက်60ရှိတည်းယာကုတ်ကမွေးကလေးကအေးတော်ကအရင်သူ့အမေကဘိုက်ကလေးကမွေးလိုက်တဲ့အချိန်မှာထုတ်လိုက်တဲ့သူကအေးတော်အရင်ဆွဲထုတ်လိုက်တာအဲ့ဒီအချိန်မှာယာကုတ်ကအေးတော်ဖနောက်ကိုကင်ထားလိုက်တယ်ဟာဘာဖြစ်တာလဲ तू အရင်မွေးကျင်တယ်ဘာဖြစ်လို့လဲ annoying လို့ကျင်လို့ဗိတ်သိက်လို့ကျင်လို့ဗိတ်သိက်ကိုဘိုက်ထဲမှာတွေကလွတ်မှကြောက်တယ်ကျွန်တော်တို့ကနှစ်ပေါင်း20ရှိနေပြီလေဗိတ်သိက်ချင်းနဲ့ပတ်သက်ပြီးမယူသေးဘူးဆိုရင်ဒီနေ့ပြင်ဖို့အတွက်ဖြစ်တယ် hallelujah ကျမ်းစာထဲမှာဒါကြောင့်ဘုရားသခင်ကမှတ်တမ်းဘယ်လိုတင်လဲဆိုယာကုတ်ကိုငါချစ်တယ်တဲ့အီးတော့ကြတော့ငါမုန်းတယ်ဟာယာကုတ်ကိုချစ်ပြီးအေးတော့မုန်းတယ်။ဘာကွာသွားရလဲ။ကွာသွားတာတစ်ခုပဲရှိတယ်။ယာကုတ်ကဗိတ်သိက်နဲ့ပတ်သက်ရင်ယူတယ်။အေးတော့ကတော့ဝိညာဉ်ရေးရဗိတ်သိက်ထက်မြင်ရတဲ့အသွေးအသားနဲ့ပတ်သက်တဲ့ဟာတွေကိုပဲစိတ်ဝင်စားတယ်။ငါ့ကိုဗိုက်စာတယ်ကွာ။ပဲဟင်းနေကြွေးပါလား။ငါခန္ဓာကိုယ်ကစားနေတယ်။ခါခါမှအသွေးအသားကြောင့်ကျွန်တော်တို့ဟာဗိတ်သိက်ခြင်းကိုလဲပလိုက်တာတွေရှိတယ်။ကျမ်းစာထဲမှာအေလိရှေကအေလိယနောက်ကိုလိုက်တဲ့အခါအသွေးအသားရဲ့တတ်မှတ်မှုအားလုံးကိုသူစုံပြစ်ခဲ့ရတယ်။အေလီယာနောက်မှာလက်ထောက်လိုက်လို့တည်းတဲ့။ဘာလို့လုပ်နေတာလဲ။အေလီယာအပေါ်မှာရှိတဲ့ဗိတ်သိက်ကိုစာငတ်တာ။အဲ့ဒီဗိတ်သိက်ကိုဘယ်တော့မှမြည်ဆမ်းဘူးတာလဲ။သူလဲထွန်နေတဲ့အချိန်မှာအေလီယာကအနားရောက်လာပြီးတော့အေလီယာကသူ့ရဲ့ဝတ်လုံကိုအေလိရှေအပေါ်မှာတင်ပေးလိုက်တာ။အပီးမပေးဘူးနော်ခဏတင်လာ။ခဏတင်တဲ့အချိန်မှာအေလိရှေကဘာစိတ်ဝင်စားလဲဆိုတော့ဒီဝိလုံရဲ့
ဘိတ်သိက်ဝစ်လုံဆိုတာဘိတ်သိက်ကိုပုံဆောင်တယ်ဘိတ်သိက်ချင်းကိုခဏလေးတင်လိုက်တာလဲမထုံကျင်တော့ဒီလဲကွင်းကြီးကိုအိမ်မှာပြန်အပ်မယ်ငါနွားတွေအားလုံးဘာဘီကျူးလုပ်မယ်ငါဒီလေးဘိတ်သိက်နောက်ကိုလိုက်တော့မယ်ငါဘိတ်သိက်ကိုရအောင်ဖမ်းတော့မယ်အဲ့မှာအေးမီရှဲကဘိတ်သိက်ရဖို့အတွက်လိုက်ခဲ့တယ်သူ့ဘဝရဲ့ခရီးစဉ်တစ်လျှောက်ကဘိတ်သိက်ဘိတ်သိက်ဘိတ်သိက်ပဲနောက်ဆုံးအေးလီယာကထွက်သွားကန်ဒီမှာကိုရောရေမသွားပါနဲ့လို့မတောင်းသွားလို့ရတယ်ဒါပေမဲ့ဘိတ်သိက်တော့ထားခဲ့ဟာလေလုယာဟာလေလုယာသူ့ဟာမှာအေးလီယာနောက်လိုက်တာအလကားမဟုတ်ဘူးဘိတ်သိက်ကိုယူတာအေးလီယာငါကောင်းရင်တက်တော့မယ်နော်ဆိုတော့သွားတာတော့ပြဿနာမရှိဘူးဒါပေမဲ့ထားခဲ့တာတခုထားခဲ့တယ်အဲ့ဒါပဲဘိတ်သိက်ချင်အဲ့ဘိတ်သိက်တော့နှစ်ဆရမှုအတွက်ဘလောက်တောင်တက်မှတ်လဲဘာနဲ့ပတ်သက်ပြီးတက်မှတ်တာလဲဘာနဲ့ပတ်သက်ပြီးလောဘကြီးတာလဲ spiritual anointing ကျွန်တော်တို့ကတစ်ခါတစ်ခါမှာဝိညာဉ်ရေးရာတွေကိုလောဘမကြည့်ဘူးလောကအရာတွေကိုပိုလောဘကြည့်ကြတယ်ဒါကိုကျွန်တော်ပြုပြင်ရမယ်အေးလီရှဲက spiritual anointing ကိုလောဘကြည့်တယ်ကိုတော့သွားတဲ့အခါမှာကိုတော့အိမ်မပေးခဲ့တဲ့ပြဿနာမရှိဘူးကိုတော့ကာစိုက်တဲ့တပည့်ကိုပေးခဲ့ရတယ်ကိုတော့အိမ်စိုက်တဲ့တပည့်ကိုပေးခဲ့လို့ရတယ် prophet ကြီးအများကြီးပဲဒီခေတ်မှာ next generation သားဖျားလူတယောက်ယောက်ကကောင်းငင်ပြန်မပြောပါဘူးတဏှာရသွားမယ်နိုင်ငံသားပဲသွားမလားတဏှာတဏှာသွားမယ်ဆိုရင်ဘာရင်တောင်းမလဲအဲငါအိမ်ဘသူအပီးတော်မဟုတ်ခဏအပ်မယ်ဆိုအခုတော့ကျွန်တော်အပ်ခဲ့လိုက်ကျွန်တော်တော့ဘာတောင်းမလဲအိမ်ကြီးတောင်းမလားကားကြီးတောင်းမလားခန္ဓာနဲ့ပတ်သက်တဲ့အသွေးအသားရဲ့တက်မှတ်စရာတွေပဲတောင်းကြမယ်ဒါပေမဲ့အေးလီရှေးကတော့ကိုတော့ဒါဒီမထားခဲ့လို့ဘာမှမဖြစ်ဘူးကျွန်တော်ကို spiritual anointing ပဲပေးပါအဲ့ဒါကိုတော့နှစ်ဆပေးလောဘကြီးတယ်ကျောင်းယာကုတ်နဲ့အေးတော့မှာယာကုတ်ကလောဘကြီးတယ်မွေးကလေးကဘိုက်ကလေးမှာကလေးကဘိတ်သိမ့်လွတ်မှာဆိုလို့စွဲထားတာအပြင်ရောက်တော့လဲပဲဟင်းတစ်ခွက်ကိုလာတောင်းတဲ့ခါမှာငါ့ကိုအဲ့ဒါဆိုတောင်းဦးကောင်းကြီးပေးတယ်ပေးလိုက်ရတယ်နောက်ဆုံးသူ့အကိုအေးတော့ကိုကောင်းကြီးပေးတော့မယ်လို့ကြားတဲ့ခါမှာသူကြားရဖြတ်ပြေးပြီးတော့အမဲလိုက်ပြီးတော့ချက်ချင်းပဲအဖေရှိမှာကောင်းကြီးမှသွားတယ်အဲ့ဒီဘိတ်သိမ့်ကြောင့်အဲ့ဒီဘိတ်သိမ့်ကိုလူယူခဲ့လို့ဘဝမှာခက်ခဲကြမ်းတမ်းပင်ပန်းတဲ့ဟာတွေကိုရင်ဆိုင်ရတယ်ဒါကြောင့်မလို့သင်ဟာဘိတ်သိက်ကိုစာငတ်ရင်မရှိလာလဲဆိုတော့အဖိုးအခါရှိလာတယ်ဘိတ်သိက်ကိုမစာငတ်ရင်ဘာမျက်နာမှထောက်เสียရမှာမရှိဘူးဒါကြောင့်ဘိတ်သိက်ကြောင့်အရာရာမျက်နာလိုက်ထောက်ရတယ်ဘိတ်သိက်ကိုစာငတ်လိုက်အဖိုးအခါရှိလာတယ်ဘိတ်သိက်ကိုစာငတ်လိုက်အေးအေးပြက်လာတယ်ကျွန်တော်ဘိတ်သိက်ကိုစာငတ်တဲ့အခါမှာအေးအေးတွေအရင်ပြက်ခဲ့ဘူးလေအစားတွေလည်းအရင်ပြက်ခဲ့ဘူးတခါမှခန္ဓာကိုယ်အလေးချိန်ကဒီတစ်ခေါက်လောက်တခါမှမလေးဘူးအခုကတော့မစာငတ်တော့လို့မဟုတ်အခုကတော့နည်းနည်းတရားဟောရင်လည်းထိုင်မဲဟောတာများသွားလို့ဘယ်လိုပဲဖြစ်ဖြစ်ဒါပေမဲ့ကျွန်တော်ဖိတ်သိမ့်ချင်းကိုယူယူတတ်တတ်အေးဝင်ကလေးတစ်ချိန်လုံးထွက်တယ်ခဏခဏထွက်တယ်လမ်းဒီပုံမှာလည်းအေးဝင်ကလေးခဏခဏသွားတယ်အစာလည်းခဏခဏရှောင်အချင်းချင်းအစားရှောင်တယ်ဘိတ်သိက်ချင်ကိုယူတဲ့အခါမှာကျွန်တော်တို့အဖိုးအခဆိုတာအနောက်ကလိုက်လာတယ်လောကအရာတွေနဲ့ခဏခဏအဆက်အသွယ်ဖြစ်ရတယ်လောကအရာတွေကိုခဏခဏညင်းပယ်ရတယ်လောကအရာတွေကိုဆုံးဖြတ်ပြရတယ်ဘာဖြစ်လို့ဆိုတော့ဘိတ်သိက်ကိုယူတယ်လို့ခုအာဗြဟံအိမ်ကိုဧည့်သည်၃ယောက်ကသူ့အိမ်ကိုလာတာမဟုတ်အာဗြဟံကကြိုဆိုလိုက်တာလောတာအိမ်ကိုကောင်းကင်တမန်လာတာမဟုတ်လမ်းပေါ်လာတာသူတို့ကအိမ်ကိုခေါ်လိုက်တာဘိတ်သိက်ချင်းဆိုတာတဲ့အိမ်ထဲကိုတကားခောက်ပြီးလာမှာမဟုတ်ပါဘူး။တင်ဟာသူ့ကိုတကားဖွင့်ပြီးကြိုဆိုရမှာဖြစ်ပါတယ်။အာမင်။ဘိတ်သိက်ချင်းဆိုတင်တကားဖွင့်ပြီးကြိုဆိုရမှာ၊ तू ကတကားခောက်ပြီးလာမှာမဟုတ်ဘူး။ဟာလေလုယာ၊ဟာလေလုယာ၊ဟာလေလုယာ။ကျွန်တော်နောက်ထပ်တစ်ခုသွားရအောင်။အဲ့ဒါကတော့ကမ္ဘာဦးကျမ်းအခန်းကြီး24နော်။ဒုတိယတစ်ခု။ကမ္ဘာဦးကျမ်း24။ဟာလေအငယ်30နဲ့တစ်ကိုဖတ်ရအောင်ကမ္ဘာဦး24အငယ်30နဲ့တစ်အားလုံးတူတူဖတ်မယ်ထာဝရဘုရားကောင်းကြီးပေးတော်မူသောသူကျွန်ုပ်အိမ်တို့ဝင်ပါလော့အပြင်၌အဘယ်เจ้าရက်နေသည်ဒီမှာလာပြီအပြင်မှာဘာလို့ရက်နေဟေးတကားမခောက်ဘူးဘိတ်တိတ်ကဘယ်တော့မှတကားမခောက်ဘူးအာမင်ဘာလို့ရက်နေသည်အိမ်ကို၎င်းဒီမှာလာပြီအဲ့ဒီထာဝရဘုရားကောင်းကြီးပေးတော်မူသောသူဆိုတာဘာလို့ပြောရလဲဆိုတော့အေလီယာဇာကိုပြောတာအေလီယာဇာလို့ခေါ်တယ်အေလီယာဇာ
အတိတ်ပြန် comforter လို့ခေါ်တယ်။ဘာလဲ comforter ကျွန်တော်တို့ရှင်ယောဟန်ထဲမှာယေရှုကဝိညာဉ်တော်ကိုဘယ်လိုခေါ်လဲဆိုတော့ comforter လို့ခေါ်တယ်။ဥပစ္စေစရာလို့ခေါ်တယ်။အခုဒီမှာအေလီယာစာရဲ့နာမည်အတိတ်ပြန် comforter ဝိညာဉ်တော်ကိုပုံဆောင်တယ်။အပြင်မှာဘာလို့နေတာလဲတဲ့ကျွန်တော်အိမ်ထဲကိုလာပါတယ်ပြီးတော့ကလန်အုပ်များနေရာအရက်ကို၎င်းအကျွန်ုပ်ပြင်ပါပြီဟုဆိုတဲ့ဖြစ်တယ်။ဘာဘာပြင်လဲဆိုတော့အဲ့ဒီ comforter ဖြစ်တဲ့ဝိညာဉ်တော်ကိုပုံဆောင်တဲ့အေလီယာစာအတွက်လည်းအဲ့အခန်းပြင်ဆင်တယ်ပြီးတဲ့အခါမှာအေလီယာစာစီးလာတဲ့လက်ဆောင်တွေတင်လာတဲ့ကလအုပ်အတွက်လည်းအခန်းပြင်တယ်အဲ့ဒီကလအုပ်ကဘယ်နှကောင်ရှိတယ်ဆိုလို့ရှိရင်အခန်းငယ်ဘယ်လောက်မှပါလဲဆိုရင်အာကလအုပ်နဲ့ပတ်သက်ပြီးတော့เนาะကျွန်တော်တို့ကလအုပ်ကိုလည်းသူကယူလာတယ်ကျွန်တော်အတူတူဖတ်ရအခန်းငယ်30မှာထိုကြောင့်ဒီမိမိတခင်ဥစ္စာရှိသည်များကိုစီရင်တော်သူဖြစ်၍တခင်ကလအုပ်စုတွေကကလအုပ်ဆယ်စည်းကိုယူ၍ထသွားသည်ဖြစ်မေတော်ဘောဘာမီတိုင်းပြီးနာခေါ်မျိုးတို့ရောက်လေကလအုပ်ဘနစီစီးလာလဲဆိုတော့အငွေ30မှာဆယ်စည်းစီးလာတယ်တစည်းကတော့သူကိုယ်တိုင်စီးမယ်ကြံတဲ့ကိုးစည်းကလက်ဆောင်တင်လာတယ်အခန်းငယ်19ကိုကြည့်ရအောင်အခန်းငယ်19ကိုကြည့်ရအောင်ကျွန်ဒီလဲထိုမိမနဲ့တွေ့ခြင်းကပြေး၍တင်းရေဘူး၌ရေအနှဲငယ်ကိုတောက်ပြစေဟုဆိုသောမိမကတောက်ပါအရှင်ဟုဆိုသည်ဖြင့်မိမိလက်ပေါ်မှာအလင်းအမြန်ရေဘူးကိုချ၍ရေကိုပေးလေရေကိုပေးပြီလေတင်းကလအုပ်တို့ဒီလဲဝါစွာတောက်เสียအဖို့ရေခတ်ပါမည်ဟုဆိုသည့်အတိုင်းအလင်းအမြန်ဘူး၌ရှိသောရေကိုရေတိုက်ခွတ်၌လောင်းပြီလေတဖန်ခတ်ခြင်းကရေတွင်းတို့ပြေး၍ကလအုပ်ဖို့ရေကိုခတ်လေကလအုပ်ကိုလည်းရေတိုက်တယ်အေလီယာစာကိုပဲရေတိုက်တာမဟုတ်ဘူးကလအုပ်ကိုလည်းရေတိုက်တယ်အေလီယာစာကိုလည်းအခန်းပြင်ပေးတယ်ကလအုပ်အတွက်လည်းအခန်းပြင်ပေးတယ်ဟာလေလုယာဒီနေ့ကစပြီးကျွန်တော်တို့ကလအုပ်တွေကိုလည်းအခန်းပြင်ရတော့မယ်ဘာဖြစ်လို့ဆိုတော့အဲ့ဒီကလအုပ်6စီးအပေါ်မှာကလအုပ်က10စီးတစီးကအေလီယာစာနောက်6စီးရတော့လက်ဆောင်ဘာဖြစ်လို့လဲတစီးကအေလီယာစာကဝိညာဉ်တော်ကိုပုံဆောင်တယ်ကျန်တဲ့6စီးကဝိညာဉ်စုဂျေစုကိုပုံဆောင်တယ်ကလအုပ်10စီးမှာတစီးကအေလီယာစာဝိညာဉ်တော်ကိုပုံဆောင်ပြီးကျန်တဲ့6စီးကဝိညာဉ်စုဂျေစု6မျိုးတစ်ကောအခန်းကြီး7မှာဝိညာဉ်စုဂျေစုကဘယ်နှမျိုးပဲရှိတယ်6မျိုးပဲရှိတယ်အခြားသောဘာသာစကားစုဂျေစုအခြားသောဘာသာစကားအနက်ပြန်တဲ့စုဂျေစုစိတ်ဝိညာဉ်ပိုင်းခြားတဲ့စုဂျေစုထောထွင်းခြင်းစုဂျေစုပရောဖက်စုဂျေစုပညာတရားစုဂျေစုပြီးတဲ့အခါမှာအနာငိမ့်ခြင်းစုဂျေစုတကောပြတဲ့စုဂျေစုယုံကြည်ခြင်းစုဂျေစုတစ်ကောအခန်းကြီး7ပါဘာရည်ရဆိုစုဂျေစု6မျိုးကြောင်းရည်ထားတယ်အသင်းတော်ကိုတိဆောက်ဖို့အတွက်ဒီနေ့အသင်းတော်သင်ဟာအသင်းတော်ဖြစ်တယ်ဝိညာဉ်တော်ကျင်းပတဲ့အသင်းတော်ဖြစ်တယ်သင်ဟာသင်ဘဝမှာဒီနေ့တန်ရှင်းသောဝိညာဉ်တော်အတွက်အခန်းပြင်နေပြီလားပြီးတဲ့အခါမှာသင်ဘဝမှာဒီနေ့ဝိညာဉ်စုဂျေစုတွေအတွက်အခန်းပြင်ရဲ့လားအဲ့ဒီအခါမှာလဲတယ်လာဗန်နဲ့ရီဘက်ကာဆိုတာမောင်နှမအရင်ပေါ့မောင်နှမလေရီဘက်ကာရှိကိုတကယ်တော့အေလီယာစာကဣဇက်အတွက်เนาะဒီဘာလဲမိမလာရှာတဲ့အနေနဲ့ရောက်လာတာအဲ့ဒီခါမှာအငယ်32မှာယောက်ျားကိုအိမ်တို့သူရဲ့ကလောက်ကိုတစားချွတ်ပြီးမှသူတို့အာမျက်ချောင်းနဲ့စားစရာကိုပေး၏ဘာလို့ပါပေးလဲကလောက်ဆယ်စီးကလောက်ဆယ်စီးအတွက်ပါစားစရာတွေပေးတယ်ယောက်ျားခြေလိုက်တော့သူတို့ကိုခြေဆေးဖို့ရေကိုလည်းပေးတယ်ဤပြီးတော့ခါမှာအငယ်33သူရှိမှစားစရာကိုထဲ့တော့ကသူကကျွန်ုပ်ဒီကိုအမှုကိုမပြောမီမစားလိုပါဟုဆိုရင်ပြောပါဟုဆို၏ယောက်ျားကလည်းအကျွန်ုပ်ကအာဗြဟံဤကျွန်ဖြစ်ပါ၏အေးအာဗြဟံဆိုတာခမဲတော်ဖျားကိုပုံဆောင်တယ်ဣဇက်ဆိုတာသားတော်ယေရှုကိုပုံဆောင်တယ်ကျွန်ဆိုတာဟာဝိညာဉ်တော်ကိုပုံဆောင်တယ်ခမဲတော်လွတ်လိုက်တယ်သူ့သားအတွက်ခမဲတော်ဖျားကသူ့သားယေရှုအတွက်တရိုးသမီးဖြစ်တဲ့အသင်းတော်အဖို့တန်ရှင်းသောဝိညာဉ်တော်ကိုလွတ်လိုက်တယ်အငယ်34မှာယောက်ျားကလည်းအငယ်35မှာထာဝရဘုရားကြီးအကျွန်ုပ်တခင်ကိုအလွန်ကောင်းကြီးပေးတော်မူသည်ဖြစ်သူသည်ကြီးမြတ်ခြင်းသို့ရောက်လေပြီတိုးစုနွားစုရွှေငွေကျွန်းယောက်ျားကျွန်းမိမကလအုပ်နှင့်မြင်းများတို့ကိုပေးတော်မူပြီအကျွန်ုပ်တခင်ကြီးမယားစာရသည်တခင်အသက်အိုသောအခါသူအာသားကိုဖွားမြင်သည်ဖြစ်ထိုသားဥစ္စာရှိသည်များကိုတခင်သည်အပ်ပေးပြီကျွန်ုပ်ဤတခင်ကလည်းဒါကြောင့်ဒီနေ့ဘာအပ်လိုက်လဲခမဲတော်ကလည်းသားတော်ယေရှုခရစ်တော်ကိုကောင်းကျင်၌၎င်းမြေကြီးပေါ်၌၎င်းအခွင့်တကူနဲ့စီရင်ပိုင်နဲ့စီရင်ပိုင်သောအခွင့်တကူအားလုံးအပ်လိုက်သားတော်ခမဲတော်အာဗြဟံကဣဇက်ကိုအရာအလုံးအပ်တယ်လို့ပဲခမဲတော်ဘုရားကသားတော်ယေရှုခရစ်တော်ကိုအားလုံးအပ်ပလိုက်တယ်အငယ်39ခုနှစ်မှာအကျွန်ုပ်တခင်ကလည်းတင်းဒီငါနေသောခါနန်အမျိုးသမီးတို့တွင်ငါသားအဖို့မယားကိုမယွေးပဲဘယ်မှာမယွေးရအောင်လဲခါနန်ထဲမှာမယွေးရအောင်တဲ့ဘယ်မှာယွေးရမလဲဆိုတော့
ငါဘိုင်အိမ်တိုင်းငါအမျိုးသားချင်းတို့ထံသို့သွား၍ငါသားဖို့မယားကိုယူရမည်ဟုအကျွန်ုပ်ကိုချိန်ဆစေ၏ဘယ်မှာမယူရအောင်လဲခါနန်ပြည်မှာရှိတဲ့သူကိုမယူရအောင်တခြားတိုင်းပြည်မှာရှိတဲ့အာဗြဟံရဲ့တစ်ချိန်လုံးကလူမျိုးပေါ့အာဗြဟံကတပားမျိုးသားဖြစ်တယ်အရင်တော့အာဗြဟံကအရင်တော့မယုံကြည်သူဖြစ်တယ်ခါလဒဲပြည်ဥရာမျိုးကနေလာခဲ့တာဘာဘူးလုံဘက်ကနေခဲ့တာအာဗြဟံကအခုဘာလုပ်ပြီလဲဆိုလို့ရှိရင်သူရဲ့သားအတွက်တတော်သမီးရှာဖို့အတွက်သူဟာခါနန်ပြည်ဆိုတာအစ္စရေးနိုင်ငံကိုပြောတာဂျူးလူမျိုးတွေနေတဲ့တိုင်းပြည်ဖြစ်တယ်။ဘယ်မှာမရှာဘူးလဲဆိုတော့ယေရှုရဲ့တတော်သမီးကိုအစ္စရေးမှာမရှာဘူးလေ။ဘာအမျိုးသားတိုင်းပြည်မှာရှာတယ်။ဒါပဲတန်ရှင်းသောဝိညာဉ်တော်သွန်လောင်းတဲ့အခါမှာအေဝံဂေလိတရားအရင်ဆုံးဂျူးတွေရှိကိုရောက်တယ်။အဲမဲ့ဂျူးတွေက reject လုပ်တယ်။ဂျူးတွေကငင်းပယ်တယ်။အေဝံဂေလိတရားဘယ်ကိုရောက်သွားလဲ။တဘာအမျိုးသားရှိရောက်သွားတယ်။ယေရှုခရစ်တော်ရဲ့ချီဆောင်ခြင်းမှာပါသွားမဲ့တတော်သမီးတွေကတဘာအမျိုးသားတွေဖြစ်တယ်။တင်နဲ့ကျွန်တော်ဟာတပားအမျိုးသားဖြစ်တယ်။ဒါပေမဲ့ A ဝင်ကလေးတရားကိုကျွန်တော်တို့က receive လုပ်လိုက်တယ်။ Amen ။အဲ့တော့ဘာတွေ့ရလဲဆိုတော့အေလီယာဇာကအိမ်ကိုတကားမခောက်ဘူး။ဖျားသခင်ထံကကြွလာတဲ့လူမှန်းတိတဲ့အခါမှာအိမ်မှာတကားဖွင့်လိုက်တယ်။ပြီးတဲ့အခါမှာကလအုပ်ဆယ်စီးအတွက်လည်းနေရာပြင်လိုက်တယ်။ဒါကြောင့်ဒီနေ့မှာသင်ဘဝနဲ့သင်မိသားစုဟာတန်ရှင်းသောဝိညာဉ်တော်အတွက်ရဲ့ဝိညာဉ်တော်ရဲ့ဗိသိက်အတွက်ရဲ့ဝိညာဉ်စုကျေးဇူးအတွက်ရဲ့အိမ်မာဒီနေ့တကားဖွင့်ပေးပါဒီမှာပါဝင်တဲ့ညီကိုမောင်နှမတွေရဲ့အသင်းတော်ဟာတင်ဘေးနိုင်ငံမှာဘေးအသင်းတော်မှာဘယ်မှာရှိနေလဲကျွန်တော်မသိဘူးမှန်တယ်အွန်လိုင်းမှာကျွန်တော်တို့နဲ့အတူပါဝင်နေတယ်ဒါပေမဲ့တင်ဘဝဟာဒီနေ့မလုပ်ဖို့လို့လဲဆိုတော့တန်ရှင်းသောဝိညာဉ်တော်အတွက်တကားဖွင့်ဖို့လိုတယ်တင်ရဲ့အိမ်တင်ရဲ့အသင်းတော်တင်ရဲ့ဘဝနဲ့တင်မိသားစုဟာတန်ရှင်းသောဝိညာဉ်တော်တကားဖွင့်ဖို့လိုအပ်တယ်လို့တင်ဘဝမှာဝိညာဉ်စုကျေးဇူးတွေသင်တို့အသင်းတော်ဟာဝိညာဉ်စုကျေးဇူးတွေအတွက်တကားဖွင့်ဖို့လိုတယ်ကျွန်တော်တို့အသင်းတော်ရဲ့ church grow ဖြစ်သွားတာတိုးပွားသွားတာဝိညာဉ်စုကျေးဇူးကြောင့်ဝိညာဉ်တော်မလာခင်တော့ကြည်ရတယ်ဒါပေမဲ့ဝိညာဉ်တော်မလက်ခံတဲ့နေရာတွေမှာလည်းလူအများကြီးတွေ့မှာပါဒါပေမဲ့ဒါဟာဘာသာရေးကြောင့်တော်၎င်းလူမျိုးကြောင့်တော်၎င်း tradition နဲ့တစ်ခုခုကြောင့်စီးဝေးတာပါမတန်ရှင်းသောဝိညာဉ်တော်ကိုတကားဖွင့်လိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့တပါးမျိုးသားတွေအများကြီးပြောင်းလဲလာတယ်။မယုံကြည်သူတွေပျောက်ဆုံးဝိညာဉ်တွေတကယ်ပြောင်းလဲတာဝိညာဉ်စုဂျေစုနဲ့တပါးတန်ရှင်းသောဝိညာဉ်တော်ရဲ့တကူလက်ခံတဲ့နေရာတွေမှာပဲတကယ်အများဆုံးပြောင်းလဲတယ်။အများဆုံးပြောင်းလဲတယ်။မဟုတ်ရင်တော့အဲ့နေရာဟာဘာသာရေးတသက်ပဲစုနေအသင်းတတပဲအသင်းတော်မဟုတ်တမန်တော်အသင်းတော်တွေကလည်းယေရှုရဲ့တပည့်တွေကိုယေရှုကပြောတယ်ကောင်းကင်ကတကိုးမခံမိတိုင်အောင်ယေရုရှလင်ကမထွက်နဲ့အသင်းတော်လုံးဝမဆနဲ့တကိုးလည်းရအောင်သူတို့အသင်းတော်ကအလိုလိုပွားလာတာအလိုလိုဖွားမြင်လာတယ်ကိုးရတယ်စုကျေးဇူးတွေရတဲ့အခါဆိုတော့တမန်တော်ခင်ရဲ့အသင်းတော်ရဲ့တိုးတက်နှုန်းကတကယ်တော့စုကျေးဇူးကြောင့်ဒါဆိုသင်ရောကလအုပ်ကိုတကားဖွင့်ပေးခြင်းလားကလအုပ်အတွက်နေရာပြင်ပေးခြင်းလားသင်အသင်းတော်သင်ဘဝသင်မိသားစုကဝိညာဉ်တော်နဲ့ဝိညာဉ်စုဂျေစုအတွက်ဘဝမှာတကားဖွင့်ပေးပြီးတော့ welcome လုပ်ချင်လားအဲဝပြုချင်လားကြိုဆိုချင်လားလို့ဒီနေ့မှာမိကုန်မေးစရာအကြောင်းရှိတယ်။ hallelujah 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 amen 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 ဒါကြောင့်ကျွန်တော်တို့ခဏခဏဘာကြောင့် power evangelism တွေ training တွေဘာကြောင့်လုပ်တာလဲဆိုရင်စုဂျေစုကိုတကားဖွင့်လိုက်တာလူတွေရဲ့ဘဝမှာ lock ဖြစ်နေတယ်သင်ဘဝမှာ lock ကျနေတယ်စုဂျေစုတွေမကျွန်တော်ဒီနေ့ဘာလုပ်တာလဲ unlock ပြန်လုပ်တာအာမင်တကားဖွင့်လိုက်တာဘု து အတွက်လဲစုဂျေစုအတွက်သင်ဘွားမှာစုဂျေစုတွေစိတ်မဝင်စားမိဘူးဒါပေမဲ့ဒီနေ့ unlock လုပ်လိုက်တဲ့အခါမှာတင်စိတ်ဝင်စားလာတယ်သင်ဘွားမှာဝိညာဉ်တော်မစာငတ်မိဘူးဒါပေမဲ့အဲ့ဒီအကြောင်းပြောပြီး unlock လုပ်လိုက်တဲ့အခါမှာတင်စာငတ်လာအဘာလုပ်လိုက်တာလဲဝိညာဉ်တော်ကို unlock လုပ်လိုက်တာတကားဖွင့်ပေးလိုက်တာဘဝမှာ welcome လုပ်လိုက်တာအာမင်အာမင် hallelujah အကြောင်းရေဘက်ကရဲ့အိမ်ကတန်ရှင်းသောဝိညာဉ်တော်ကိုအဲ့ဝပြုတယ်စုဂျေစုတွေကိုအဲ့ဝပြုတယ်အဲ့ဒီအချိန်မှာအဲ့ဒီလက်ဆောင်တွေကရေဘက်ကအတွက်ဖြစ်လာတယ်တင့်အတွက်အနာငိမ့်ခြင်းဟာတင့်အတွက်လက်ဆောင်ဖြစ်လာမယ်တကူပြခြင်းဟာတင့်အတွက်လက်ဆောင်ဖြစ်လာမယ်ပရောဖက်စုဂျေစုကတင့်အတွက်လက်ဆောင်ဖြစ်လာမယ်မြန်မာလိုခေါ်တာစုဂျေစုပေါ့ဒါပေမဲ့သူကလက်ဆောင်ဖြစ်တယ် gifts ဖြစ်တယ် hallelujah amen လက်ဆောင်ဖြစ်တယ်တဲ့အတွက်ဘုရားသခင်ကလက်ဆောင်တွေယူလာပါတယ်။ဒါမှမဟုတ်တင်တကားမဖွင့်ပေးမိဘူး။ဒီနေ့ကစပြီးတော့ unlock လုပ်ပါ။အာမင်။တင်ရဲ့ gifts အတွေကို unlock လုပ်ဖြစ်ပါလို့အားလုံးပြောပြခြင်းနဲ့နောက်ထပ်နံပါတ်3ကိုသွားရအောင်။အဲ့ဒါကတော့ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး7ခုမှာရှိတဲ့
တတိယဆောင်အခန်းကြီး16အငယ်ဘလောက်မှာလဲဆိုရင်အခန်းငယ်9 8 9အားလုံးဖတ်ရအောင်နောက်တစ်ဖန်မိုးမရွာသောကြောင့်ချောင်းရီခန်းချောက်တည်းဤထိုအခါထာဝရဘုရားဤနှုတ်ကပတ်တော်သည်ရောက်လာသည်ကသင်ထာလော့ဇီးဒုံပြည်ဇရတမျိုးသို့တွား၍နေလော့ထိုမျိုး၌နေသောမုတ်ဆိုးမတစ်ယောက်သည်တင့်ကိုကျွေးမွေးမိအကြောင်းငါမှားထားပြီဟုမိန့်တော်မူသည့်အတိုင်းအေလိယသည်ထား၍ဇရတမျိုးသို့သွား၏။မြို့တကားဝါသို့ရောက်သောအခါမုတ်ဆိုးမသည်ထင်းခွေတည်းရှိ၏။အေလိယကငါတောက်စရာရေအနှဲငယ်ခွက်နဲ့ယူခဲ့ပါဟုဟိ၍ဆို၏။ဒါပဲ။အဝင်ပြုတ်ခြင်းပဲ။ဒီမှာကြတော့မုတ်ဆိုးမကတကားဖွင့်လိုက်တာမဟုတ်ဘူး။အေလိယတကားခောက်တာ။ငါ့ကိုရေတိုက်ပါလား။ယေရှုကလည်းရှမာရိအမျိုးသမီးနဲ့တွေ့တဲ့အခါငါ့ကိုရေတိုက်ပါတကယ်တော့ယေရှုကရှမာရိအမျိုးသမီးကြီးကရေကိုတောက်ချင်လို့မဟုတ်ဘူးရှမာရိအမျိုးသမီးကသူ့အထက်ကရေကိုပြန်တိုက်ချင်လို့တင့်ရှိကိုဝိညာဉ်တော်ကအခုတကားခောက်နေယေရှုကငါသည်တကားရှိမှခောက်နေတယ်အချင်းသူကငါ့ကိုတကားဖွင့်ပေးပြီးတော့ငါ့ကိုဝင်ခွင့်ပေးလိုက်တယ်ထိုသူနဲ့ငါအတူစားတောက်မယ်တင့်ကိုတကားခောက်နေတာဟာသူတောက်ချင်လို့မဟုတ်ဘူးသူတိုက်ချင်လို့ဖြစ်တယ်တင့်ကိုဒီနေ့ဝိညာဉ်တော်တကားခောက်နေတယ်အဲ့ဒီခောက်နေတာဟာသူတောက်ချင်လို့မဟုတ်ဘူးသူတင့်ကိုတိုက်ချင်လို့ဖြစ်တယ်အေလိယကမုတ်ဆိုးမအိမ်မှာတကားသွားခောက်တာဟာမုတ်ဆိုးမရှိရာစားချင်လို့မဟုတ်မုတ်ဆိုးမရှိရာတောက်ချင်လို့မဟုတ်မုတ်ဆိုးမကိုပြန်ကြွေးဖို့ဖြစ်တယ်အာမင်အဲကြောင့်ယေရှုခရစ်တော်ကယေရှုခရစ်တော်ကဒီနေ့မုတ်နဲ့ပတ်သက်ပြီးတော့နမိတ်လက္ခဏာလုပ်တယ်မုတ်နဲ့ပတ်သက်ပြီးတော့နမိတ်လက္ခဏာလုပ်တယ်အဲ့ဒီအခါမှာယေရှုကတပည့်တွေကိုပြောတယ်တို့စားဖို့မင်းတို့ကြွေးရမယ်မုတ်နဲ့ပတ်သက်ပြီးယေရှုကပြောတယ်ဘယ်အခါမှာယေရှုကဘာလုပ်တော့လဲဆိုတော့ငါကောင်းကင်ကလာတဲ့အသက်မဟုတ်ဖြစ်တယ်ယေရှုကကျွန်တော်တို့ကို तू ဟာမုတ်ဖြစ်တယ် तू ကြွေးချင်တာကျွန်တော်တို့ကို तू ကြွေးချင်တာ तू တောင်းချင်တာဘို့ तू ကကြွေးချင်တာတင့်ဘောက် तू ကြွေးချင်တယ် hallelujah တင့်ဘောက် तू တိုက်ချင်တယ် amen တင့် तू ကိုအဲဝပြုတ်လိုက်တာဟာ तू ကတကယ်တမ်းတင့်ကိုအဲဝပြုတ်ချင်လို့ပါ तू ရဲ့ तू စပွဲမှာရှိတဲ့အရာတွေကိုတင့်ကိုစားစေချင်တာအဲ့ခါမှာအေလိယကမုတ်ဆိုးမအိမ်တကားခောက်လိုက်တဲ့ခါမှာမုတ်ဆိုးမ तू အိမ်ကိုဖိတ်လိုက်တယ်ခေါ်ခြင်းပေါ့မျက်နှာလေးနည်းနည်းတော့ပြတ်ပါတယ်ကျွန်တော်တို့ဒါဆိုအေးရီးယားနေရာမှာဆိုရှက်ပါကိုကမနှဲခေါ်ရင်တော့အိုက်တင်ခံတာဟုတ်တယ်နော်သူများမနှဲခေါ်ရင်တော့ကိုကအိုက်တင်ခံတယ်ဆိုရင်အေးရီးယားလိုအတင်းဝင်တာတော့မှဟိုကလက်မခံဘူးဆိုရင်မျက်နှာတော်တော်မျက်နှာတော်တော်ပူရမှာလေမျက်နှာတော်တော်ပူရမှာဒါပေမဲ့အေးရီးယားဘာလုပ်လိုက်လဲဆိုတော့ဘုရားသခင်ဟာဘုရားသခင်ဟာကျွန်တော်တို့ကိုတကားခောက်တာလေမျက်နှာအပူခံပြီးခောက်တာအဲ့နဲ့အေဒီယာကအဲ့အိမ်မှာနေတော့လေဘယ်နှစ်ရက်နေမှာလဲမိုးဆိုးမှမေးတယ်ဘုရားသခင်ဖွင့်ပြတဲ့နေ့ထိနေမယ်ဟာဘုရားအိမ်လာလို့ပဲပြောတာပြန်ဘေးနဲ့ပြန်လည်းမပါအောင်အဲ့ဒါဘယ်လောက်နေလဲဆိုတော့တိတ်မကြအောင်3နှစ်ပဲနေရเนาะခန်းကြီး78အငယ်တက်မှာရေးထားတယ်3နှစ်စိတ်တော့ခါတယ်เนาะ3နှစ်ကြာသွားပြီ3နှစ်စိတ်တဲ့ခါဆိုတော့ဘယ်လောက်မှမနေဘူး3နှစ်ပဲနေသွားတယ်အေဒီယာကမိုးဆိုးမှအိမ်မှာဒါပေမဲ့လေအေလိယာစားလိုက်တဲ့မုတ်က၃နှစ်လုံးလုံးမိုးဆိုးမအိမ်မှာမုတ်မပြတ်တော့အေလိယာကိုအဲဝပြူတာတခါခါမှကျွန်တော်တို့ဗိတ်သိမ့်ချင်းကိုအဲဝပြူရမယ်ဆိုတဲ့ခါမှာဗိတ်သိမ့်ချင်းဘယ်နေရာမှာရှိနေလဲအဲ့ဒီနေရာကိုအဲဝပြူတရတယ်ဟာလေလုယာဗိတ်သိမ့်ချင်းနဲ့ဖခင်ရဲ့ဘုန်းတော်ဖခင်ရဲ့မျက်မှောက်တော်ဘသူတည်ဆောင်လဲဘသူအပေါ်မှာရှိနေလဲအဲ့ဒါကိုကြိုဆိုတတ်ရတယ်အဲ့ဒါကိုကျွန်တော်တို့ကအဲဝပြူတရတယ်အဲ့ဒါကို hospitality ပေးတတ်ရတယ်အဲ့နေရာမှာ manifestation ဆက်ဖြစ်တော့တယ်ကျွန်တော်တို့ church မှာကျွန်တော်တို့အသင်းတော်ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့မြန်မာအတွက်ကျွန်တော်တို့မြန်မာလူမျိုးတွေမှာ spiritual နဲ့ပတ်သက်ပြီးတော့ဒတိုင်းမိလုံးလို့ကျွန်တော်မပြောပါဘူးအားလုံးလို့လည်းကျွန်တော်မဆိုလို့ဒါပေမဲ့ကျွန်တော်ရဲ့အမြင်ကျွန်တော်မြင်ဘူးတဲ့အတိုင်းဝိုင်းလေးမှာကျွန်တော်မြင်ဘူးတဲ့အတိုင်းဝိုင်းလို့ပဲကျွန်တော်ပြောချင်တယ်เนาะဒါဆိုတော့တချို့လက်ခံနိုင်ခြင်းမှာလက်ခံကျွန်တော်တို့ကြီးမားထူးဆန်းတဲ့miracles တွေဟာကဘာမှာဖြစ်နေတဲ့အရာနဲ့ဘုရားသခင်ဖြစ်ခြင်းတဲ့အရာနဲ့နှိုင်းရှင်ကျွန်တော်တအားနောက်ကျနေပြီ။သူ့ယေရှုတွေကကဘာမှာ upgrade တွေအရင်ဖြစ်နေပြီ။ဘုရားခင်တို့ကျောင်းတန်းကြီးမှာမရှိတာမဟုတ်ရှိတယ်။ဒါပေမဲ့လည်းကျွန်တော် old stream နဲ့ဟို old wine နဲ့ new wine လို့ပေါ့ကွာ။စပြည့်အသက်နဲ့စပြည့်အဟောင်းလို့ပေါ့။ကျွန်တော်ပုံစံနဲ့ဟောင်းနေနည်းနောက်ကျတယ်ကျန်ခဲ့
ဟိုကျွန်တော်တို့ကပမှာဘုရားသခင်ပေါ်ထွက်လာစီတဲ့ဘုရားလူတွေကြီးလိုက်တဲ့ခါမှာသူတို့တရက်တရက်ပြောနေတာဟာရအဒီလာမဲ့ဒီလာမဲ့လာတဲ့မှာလူ9သိန်းကိုတရားဟောမယ်ဟာလူ9သိန်းအနောက်နောက်လာတဲ့မှာလူ1သန်းကိုတရားဟောမယ်ဟာလူ1သန်းအဲ့တော့မှလူတစ်ထောင်ပြေးဖို့မနေစုတောင်းရတယ်လူတစ်ထောင်ပြောင်းလဲဖို့မနေစုတောင်းရတဲ့အချိန်မှာသူတို့က9သိန်းနေ1သန်းနေ2သန်းနေ10သန်းနေတန်း100တွေယူရတဲ့အချိန်လုံးပါးစပ်ကမချတော့ဘူးဒေါ်လာတွေကိုပြောနေရမို့လူတွေကိုပြောနေတာအာဖရိကပိုဆိုးတယ်အပတ်စင်တော်ဖျားရှိခိုးရင်လူ1သန်းလောက်ရှိခိုးတဲ့ church တွေရှိသူတို့ကပြောလိုက်ရင်ပါစတာခရစ်ကပြောလိုက်ရင်ချီချောင်ချင်းကောင်းငင်ကို5ဘီလီယံခေါ်သွားမယ်ဆိုတာကြီးပဲ5ဘီလီယံကျွန်တော်တို့ကကမ္ဘာမှာတော့7ဘီလီယံလောက်ပဲရှိတာသူက5ဘီလီယံဆိုကျွန်တော်တို့ကအခုတော့မှတူပါတယ်တခါတခါကိုထိတွေ့နေရ2ဘီလီယံလောက်ထိတွေ့နေပြီ။အဲ့တော့ကျွန်တော်တို့ကငါတို့အရန်နောက်ကျနေပြီ။ငါတို့အရန်မြန်ပြီတဲ့။ငါတို့ကခြေဆောင်ချင်းနီးလို့ကိုကိုကအရန်အတက်ကြွနေပြီချက်လား။အဲ့ဒါတော့မှကျွန်တော်တို့စွဲခေါ်နေရတဲ့သူတွေကကျွန်တော်တို့ဆရာတို့အရန်များလုံးနေတော့လို့ကျွန်တော်တို့ထင်တဲ့သူကရှိနေတယ်။ကျွန်တော်တို့ကတားနောက်ကျနေပြီလို့ခံစားတာ။တချို့ကဆရာတို့အရန်မြန်အရှိအရန်ပြေးနေတယ်နော်ဆိုမဟုတ်ငါတို့ကနောက်ကျနေတာ။ညီကောင်မောင်တို့တင့်ကိုတင်ဒီနေ့အရန်မြန်နေပြီလို့ထင်ရင်ကျွန်တော်တို့မျက်စီကိုဖွင့်ပြီးအရှိအနောက်တောင်မြောက်အရလေးမျက်နှာကိုကြည့်ကြည့်ပါဘုရားသခင်သင်မြင်သမျှတော့ဘိသိက်ကိုပေးလိုက်မယ်ကျွန်တော်တို့အဲ့ဒီဘိသိက်ကိုမြင်ပြီးသွားပြီအဲ့ဒီဘိသိက်ကိုမြင်ပြီးသွားပြီကျွန်တော်မနှေးချင်တော့မကြံခဲ့ချင်တော့ဟာလေလုယာဟာလေလုယာဟာလေလုယာအာမင်အာမင်အဲ့ဒီခါမှာကျွန်တော်ဘာလုပ်ရလဲဆိုတော့ဒီဘိသိက်ကိုတည်ထားတဲ့သူတွေဒီစုဂျေစုတွေကိုတည်ဆောင်တဲ့သူတွေဒီဘုရားနဲ့ယဉ်ကျေးပြီးဘုရားနဲ့အရန် intimacy ဖြစ်တဲ့ဘုရားလူတွေကိုကျွန်တော်တို့ရဲ့ church မှာကျွန်တော်တို့ရဲ့အသင်းတော်ကျွန်တော်တို့ရဲ့ဘဝမှာမလုပ်လိုက်ရဆိုအဲ့ဝပြုလိုက်တယ်ကျွန်တော်တို့ဖိတ်လိုက်တယ်တခါဖိတ်တယ်သူတို့က reject လုပ်တယ်သူပြောပြီလေသူတို့ကတကားခောက်တာမဟုတ်ကျွန်တော်တို့ကခောက်ရတာသူတို့ကမလာခြင်းနဲ့မလာတခါဖိတ်တယ်အနီးကကြမှာမလာပြတော့တခြားတယောက်အစားထိုးရနောက်တစ်ခေါက်ပြန်ခေါ်တယ်ရောက်ချလာတယ်အဲ့ရောက်လဲရောက်တော့ခဏခဏရောက်ဖြစ်ရောပဲအင်းလီရှဲလို့ပဲชูเนี่ยမျိုးသမီးအိမ်မှာရောက်တော့ခဏခဏကိုရောက်လာဒီမှာဗာတွေ့ရလဲဆိုတော့အဲဝတ်ပြုတ်ခြင်းနောက်ွယ်ရမှာဘုရားသခင်ကမိုးကောင်းကင်ဖွင့်လိုက်တယ်အဲ့တော့အဲဝတ်ပြုတ်ခြင်းနဲ့မိုးကောင်းကင်ရဲ့တကားနဲ့ပတ်သက်နေတယ်အဲဝတ်ပြုတ်ခြင်းနဲ့မိုးကောင်းကင်တကားတော့နေရပတ်သက်မှုရှိတယ်ကောင်းကင်နိုင်ငံရဲ့တော့ဖွင့်ဖို့ဘိတ်သိက်ဆိုင်ရာ supernatural manifestation ဖြစ်ဖို့အတွက် hospitality ကိုကောင်းနားလဲရတယ်ဆိုတာအာမင်အဲ့ခါမှာဒီမုတ်ဆိုးမကတော့ဘာလုပ်ပလိုက်လဲဆိုတော့အငယ်7မှာမိမကြီးရေကိုယူရသွားစင်နေနောက်တစ်ဖက်ဟိွေမုတ်တစ်ဖက်ကိုလည်းလက်လိုက်ယူခဲ့ပါဟုဆိုပြန်တယ်မိမကတိမ်ဖျားခင်ထာဝရဖျားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြားတပြားမှမရှိဘူးအိုးထဲမှာလည်းမုတ်ညက်လက်တဆုပ်ပဲဘူးမှာလည်းစီအနေငယ်ပဲရှိတယ်ကျမနဲ့တားငယ်ဖို့ဖုတ်စားပြီးတဲ့အခါမှာစားပြီးမှတေလို့တော့ငါသင်စားနှစ်ခုယခုခွေပါကြီးဒီမှာအလုံးကို prophetic word ပြောခြင်းလေအဲ့ဒါကပါလေဒီမိမတိုင်းပြည်ဒီတပားလူသားတိုင်းပြည်ဣတရီလာတိုင်းပြည်မဟုတ်ဇီထုံပြည်ဆိုတာယေဇဗေလရဲ့အဖေကအဲ့မှာဘုရင်လောက်တာယေဇဗေလရဲ့အဖေကအဲ့ဒီနေရာမှာမိစ္ဆာ prophet လုပ်နေတာအဲ့ဒီတိုင်းပြည်မှာရှိတဲ့အိမ်ကိုဘုရားကဘာလုပ်ခိုင်းလဲဆိုတော့တွားခိုင်းတယ်ကျွန်တော်တို့ဒီနောက်ဆုံးသောကာလမှာလေလူတွေကလေတပားအမျိုးသားတွေကလေမယုံကြည်သူတွေကမကြခင်မှာမျောလင်းချက်တွေပြောက်ပြီ။ငါတို့မှစားစရာမရှိတော့ဘူး။ငါတို့မှဒါငါတို့ရဲ့နောက်ဆုံးစားစရာပဲ။ငါတို့ဒါစားပြီးငါတို့ကသေရမှာ။ဒါပေမဲ့တင်းနဲ့ကျွန်တော်မှဘာရှိလဲဆိုတော့ယေရှုခရစ်တော်ကိုယုံကြည်ရင်သေလွန်တော်လဲရှင်လိမ့်ပြီဆိုတဲ့နှုတ်ကပတ်တော်ရှိတယ်။သေတော့မယ်။သေဖို့အတွက်ပဲဆုံးဖြတ်ချက်ချထားတဲ့သူတွေ။တို့မှ hope မရှိတော့ဘူး။မျောလင်းစရာမရှိတော့တဲ့တပားအမျိုးသားဇရက်တာမျိုးသူဒီနေ့မှတင်းကိုကျွန်တော်ဇရက်တာကိုသွားစေချင်တယ်။ဇရတဆိုတဲ့တပားအမျိုးသားတွေအနာဂတ်မရှိတော့ဘူးတေမယ်ဆိုတဲ့ဆုံးဖြတ်ချက်ချထားတယ်သူတို့ကဘာလို့တေမှာလဲခရစ်တော်ကိုမရတဲ့သူတွေဟာဒုတိယတေခြင်းတည်းဟုသောထာဝရငရဲမိအိုင်ကိုတွားရမှာသူတို့ဘဝမှာအသက်ထာဝရအသက်ဆိုတဲ့ eternal life သူတို့မှာမရှိဘူးအဲ့ဒီ life ကတဲ့တင်းစကားကျွန်တော်ရှိမှရှိတယ်တင့်မှရှိတယ်အေလီယာမှရှိတယ်ဒီနေ့တင်တဲ့ကျွန်တော်ကဘာကြောင့်ခေရိတ်ချောင်းမှပဲနေမှလဲမုတ်ဆိုးမအိမ်ဖြစ်တဲ့တပားမျိုးသားတိုင်းပြည်တပားမျိုးသားတွေရှိတဲ့နေရာအဲ့ဒီနေရာမှာကျွန်တော်တို့ဘာလုပ်ရမလဲထာဝရအသက်အကြောင်းကိုဟောရမယ်အာမင်အေဝင်ဂရိတမားတယောက်ဆိုတာလေအမြဲတမ်းဘာရှာလဲဆိုတော့လေ opportunity အကြောင်းပြချက်အမြဲရှာတယ်အခွင့်အလမ်းအမြဲရှာတယ်ဖိလပုကအေသီယိုပီးအမတ်ကိုအေဝင်ဂရိဟောဖို့အတွက်အဲ့တယောပြီးအမကမင်းဖတ်နေတာဘာလဲဆိုမေးခွန်းမေးတယ်ပြီးတော့တရားဟောပလိုက်တယ်အကြောင်းပြချက်အမြဲရှာတယ်အ
အေလိယကမုတ်ဆိုးမမိသားစုပြောင်းလဲဖို့အတွက်ဘာလုပ်လဲငါ့ကိုမုတ်ကြွေးပါလားအကြောင်းပြချက်ရှာယေရှုကရှမာရိမြို့နိုးထမှုဖြစ်ဖို့အတွက်ရှမာရိမိမငါ့ကိုရေတိုက်ပါလားအကြောင်းပြချက်ရှာတယ်တင်ဘဝဟာဖခင်အတွက်အမြဲတမ်းအကြောင်းပြချက်တွေထိုင်ရှားတတ်ဖို့အရေးကြီးတယ်အကြောင်းပြချက်တွေထိုင်ရှားနေတော်သူများဖြစ်ပါစေအခွင့်အရေးတွေထိုင်ရှားနေတော်သူများဖြစ်ပါစေအခွင့်အရေးတွေထိုင်ဆောင်နေတော်သူများမဟုတ်ဘဲနဲ့အခွင့်အရေးတွေကိုလိုက်ပြီးတော့ဖန်တီးနေတော်သူများဖြစ်ပါစေအာမင်အေးဝင်ဂေလိတရားအတွက်ပျောက်ဆုံးဝိညာဉ်တွေကိုချစ်တဲ့စိတ်နဲ့အခွင့်အလန်းတွေကိုလိုက်လံဖန်တီးတဲ့သူတွေဖြစ်ဖို့အတွက်လိုအပ်တယ်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာကျောင်းမလေးရှားနိုင်ငံမှာလူတွေကိုအေးဝင်ကလေးခေါ်တဲ့အခါတချို့အလုတ်သမားတွေစပွဲထိုးတဲ့လူရှင်းတဲ့ထိကျွန်တော်တို့စားတယ်လူရှင်းသွားတဲ့ဒီလူတွေမရှင်းမချင်းလူတော်တော်ရော့လာပြီဆိုရင်မေးလိုက်တယ်10မိနစ်လောက်စကားဒီမှာမတ်တက်ရရင်ပြောရင်ရလားရတယ်ရရင်ဘယ်မှမသွားနဲ့ဒီမှာအဲကျွန်တော်အင်ဝင်ကလေးခေါ်ရတယ်ဟာလေလုယာဟာလေလုယာဘာလို့ ਆ လဲအခွင့်အလန်းအမြဲဖန်တီးရတယ်အေလိယဘာလို့လဲအခွင့်အလန်းဖန်တီးတယ်အာမင်တချို့တွေစားတော့ချက်နေစားတော့ဆိုင်နေဆိုတာချက်တဲ့သူကမြို့ဖို့ကြောင်းနောက်ပတ်အင်္ဂလိခေါ်တဲ့သူတွေကအရှိရအလုလုနေတဲ့သူတွေအတွက်အဆင်မပြေမှာဆိုလို့အမြဲတမ်းအနောက်ဘက်မှာသွားပြီးတော့တရားသွားဟောတယ်ဟောတော့ဟောပေါ့ဒါပေမဲ့လည်းတူးသွားတဲ့အထိတော့မဟောနဲ့ပေါ့ဟောချိန်တူးသွားရင်လည်းမကောင်းဒီနေ့အင်္ဂလိယေရှုလက်ခံပြီးမနေ့ကအလုမရှိတော့ဥစ္စာမျိုးဖြစ်ကုန်ဘာလဲဆိုရင်ကျွန်တော်အင်္ဂလိယေရှုတရားဟောခြင်းဆိုတာဘာလို့ ਆ လဲမကြောက်ရဘူးဖန်တီးရမယ်ဒီနေ့နိုင်ငံတကာမှာရှိတဲ့ညီကုံမောင်နှမတွေကိုဖန်တီးစေချင်တယ်နိုင်ငံတကာမှာရှိတဲ့ညီကောင်မတွေအင်္ဂလန်နိုင်ငံမှာရှိတဲ့အာစားတောက်ဆိုင်တဆိုင်ရကော်ဖီဆိုင်ပေါ့သူကသူကော်ဖီဆိုင်ဖွင့်လာသူဆိုင်မှာဈေးနှုန်းနေအားလုံးကတ်ထားဒါဘလောက်ဒါဘလောက်ဒါဘလောက်အောက်မှာကျတော့ free နဲ့ပတ်သက်ပြီးရေးတာအဲ့ဒါဘာလဲဆိုတော့ prophecy free အနာရောဂါငြိမ်းချမ်း prayer free ဟဲဟွာတော့ဟမ်ဘာဂါတော့ဘလောက်ဒေါ်လာအာဟွာတော့ဘလောက်ဆိုပြီးတော့အောက်မှာကျ free ဆိုအားလုံးဘာလိုက်ပါ free ဆိုတော့ prophecy က free တယ်ဒီကမှာအနာရောဂါငြိမ်းချမ်းစုတောင်း free အဲ့အဖွဲ့တွေနော်တချို့ကတည့်ရလေအနာကပျောက်တယ်ခံစားရတယ်ဆိုရင်တခါတည်းအဲ့မှာရှိတဲ့ဇပွဲတို့ကတရားဟောတယ်တချို့ကဟိုဟာဖြစ်နေဆိုလို့ရှိရင်အဲ့မှာရှိတဲ့ဇပွဲတို့ကတခါတည်းအနာရောဂါငြိမ်းချမ်းစုတောင်းပေးတယ်အဲ့တော့ဘာလဲဆိုလို့ရှိရင်အမြဲတမ်းခရစ်တော်အတွက်အကြောင်းပြချက်တွေရှာပြီးလုပ်နိုင်တဲ့သူဖြစ်ရတယ်အခွင့်အလမ်းတွေရှာတော့သူကတော့အဲ့ဒီလူတွေအများကြီးပေါ်လာဖို့လိုတယ်အဲ့ဒီလိုစားတောက်ဆိုင်တွေအများကြီးပေါ်လာဖို့လိုတယ်လူတွေကဒီနေ့မေကုန်းနေမင်းနေတာကျွန်တော်ဒီနေ့ဒီထဲမှာပါတဲ့ဒီမှာတယောက်လာမသိကျွန်တော်ရှိမှာနော်ဒီပါလေမေကုန်းမေးတယ်မယုံကြည်သူတွေကခရစ်ယာန်ဖြစ်ချင်တယ်ခရစ်တော်နောက်လိုက်ချင်တယ်ဘာလို့ရမလဲမေကုန်းနေထုံနေကြပြီလူတွေကလက်ခံကျင်နေကြပြီလူတွေကသင်တခွန်းပြောပြယုံမယ်ဟာလေလုယာသခင်ယေရှုခရစ်တော်ကိုယုံကြည်တော့သင်ယုံကြည်ရင်ကယ်တင်ရေးရမယ်အာမင်ဟာလေလုယာပေါလုလိုပေါ့ထောင်မူးကကိုယ့်ကိုတက်တယ်တော့မဟဲ့မလုံးနဲ့အဲ့ဒါကျွန်တော်ဘာလို့ရမလဲသခင်ယေရှုခရစ်ကိုယုံကြည်တော့သင်ယုံကြည်ရင်နဲ့ကယ်တင်ရေးရမယ်မပြောသင်ယုံကြည်ရင်သင်နဲ့သင်မိသားစုပဲသူမိသားစုပါတခါတည်းသိမ့်မလိုက်တာအခွင့်အရေးကရှာတက်တယ်ဟာသင်မိသားစုလို့တွဲတွဲပြောတော့ဟာမိသားစုပါလားအဲ့ဒါမိသားစုပါသွားခေါ်ရတာခေါ်တော့ကယ်တင်ရေးကမိသားစုပါလက်ခံသွားဟာလေလုယာဟာလေလုယာအာမင်အာမင်ဒါပဲပေါလုထောင်ကျနေတဲ့အချိန်ထောင်ကထောင်သားတွေအကုန်ပြေးပြီနော်သူလည်းထောင်သားပဲသူကမပြေးဘူးအင်္ဂလိပ်ကဟောချင်သေးတယ်ပြေးလို့ရတဲ့အင်းဝင်ကလေးဟောဖို့စိတ်ဓာတ်စိတ်အားထက်သန်မှုကလေထောင်ပေါက်သွားတာကွာပြောမလို့ထောင်ပေါက်ချိန်ဆိုလူတိုင်းပြေးတာထောင်ပေါက်တာတောင်မှအင်းဝင်ကလေးဟောသေးတယ်ဆိုတော့ပေါ်လူဖျားသခင်ဒီလိုလူကိုမတုံးမဲမနေနိုင်ကြအကြောင်းမရှိဘူးဒါကြောင့်ဒီလူကိုတဘာမျိုးသားတွေလင်းစရာဖို့ငါခေါ်ထားတယ်တဲ့ကျွန်တော်တို့ကတဘာမျိုးစရာတွေတဘာမျိုးသားတွေလင်းစရာဖို့အရန်ခန့်စေချင်တာဒီဆရာပရောဖက်ပြုတော်မယ်ကိုတော့ကျွန်တော်တို့တုံးရင်နော်တဘာမျိုးသားတွေလင်းစရာဖို့နော်လင်းစရာဖို့ဆိုရင်လည်းအဲ့လောက်တော့စိတ်အားကြီးဖို့လိုတယ်။ကိုကြတော့တခູ່မှစိတ်အားမကြီးဘူးတဘာမျိုးသားတွေအတွက်တော့အရန်လင်းစေချင်တာ။တင့်ကိုတဘာမျိုးသားလင်းစရာဖို့ခန့်လိုက်လို့တင်ကအပြင်းကြီးနေရင်တဘာမျိုးသားတွေအကုန်လုံးမှောင်သွားလိမ့်မယ်။ပေါ်လူကိုလင်းစရာဖို့ခန့်တာမဟုတ်အလကားမဟုတ်ဘူးပေါ်လူတွိုင်းအေးဝင်လီခေါ်မယ်ဆိုတာသိတယ်။ तू ဟောတော့လင်းသွားတာပေါ့အာမင်။ကိုကမဟောပဲခန့်ထားတော့ဂျားထဲမှာနေရင်းထိုင်ရင်အလဲမှာမှောင်မိုက်ကြီးဖြစ်နေမှာ။အာမင်။တင်ဟာမလေးရှားနိုင်ငံရဲ့အလင်းဖြစ်လာပါစေ။တင်ဟာဂျပန်ရဲ့အလင်းဖြစ်လာပါစေ။တင်ကိုရီးယားရဲ့အလင်းဖြစ်လာပါစေ။တင်ဟာမြန်မာရဲ့အလင်းဖြစ်လာပါစေ။တင်ဟာထိုင်းနိုင်ငံရဲ့အလင်းဖြစ်လာပါစေ။တင်ဟာယူရိုပ်ရဲ့အလင်းဖြစ်လာပါစေ။ United States ရဲ့အလင်းဖြစ်လာပါစေ။ Hallelujah ။စင်ကာပူရဲ့အလင်းဖြစ်လာပါစေ
အာမင်အာမင်သင်ဟာအလင်းဖြစ်လာစမ်းပါမပြင်းပါနဲ့အာမင်ဟာလေလုယာကျွန်တော်နောက်တအိမ်သွားရအောင်နော်အိမ်ကြီးကုန်သွားလိမ့်မယ်ဟောအိမ်ကြီးကြံခဲ့လိမ့်မယ်နောက်အခုဒါဇရတမြို့သူမုတ်ဆိုးမရဲ့အိမ်ဒီအိမ်ကတော့အေလီယာကိုဧည့်ခံလိုက်တာ၃နှစ်အိမ်မှာဗာမီရီကယ်ဖြစ်လဲဆိုတော့မစ်ဖူမီရီကယ်ဖြစ်သွားတယ်အစာအတော့နမိတ်လက္ခဏာတွေဖြစ်တယ်တကယ်တော့အစာခေါင်းပါတဲ့ခင်ဗျဒီကစ်ကားနဲ့ပြောရင်ကျွန်တော်တို့လုံနေကြနမိတ်လက္ခဏာနဲ့ပြောရင် miracle man ကြီးဖြစ်သွားတယ်အိမ်မှာစားစရာမပြတ်ဘူးသုံးစရာမပြတ်ဘူးမကုံတော့ဘာဖြစ်တာလဲဖခင်ရဲ့ manifestation တည်အဲဝပြုချင်လာတယ်ကြောင့်တင်ဟာဘာလို့မဆိုဖခင်ဘုံကိုနီလန်းအမျိုးမျိုးရှာပြီးအမြဲ host လုပ်တတ်ရမယ်အာမင်နောက်နမ၄ကိုသွားရအောင်ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး၄အခန်းကြီး၄စတုဒ္ဒဆောင်အခန်းကြီး၄အငယ်၈တနည်းတနိုင်အေလိရှဲသည်ရှုနေမျိုးသို့သွားရောက်တွင်ထိုမျိုး၌ထင်ရှားသောမိမတစ်ယောက်သည်အေလိရှဲကိုကြွေးခြင်းကခေါ်ပင်လေ၏ဒါကတော့မတော်တဆခေါ်မိပါနောက်မှထိုလမ်းသို့သွားသောအခါကကြွေးခြင်းကိုခံအံ့သောကထိုအိမ်သို့ဝင်တတ်၏မြဲလာလို့ရတယ်နော်โอเคမြဲဝင်လာအေလိရှဲရတယ်အငယ်ကိုရောက်တော့ထိုမိန်းမကလည်းငါတို့နေရာလမ်းဖြစ်အစင်သွားလာတော့ဤသူသည်ဖျားသခင်ဤတန်ရှင်းသူဖြစ်ဒီကိုကျွန်တော်ရိမ့်မိဒီအမျိုးသမီးရိမ့်မိပါပြီရိမ့်မိတဲ့အခါအေလိရှဲတုံးကအေလိယားရဲ့ဝတ်လုံခဏလောက်တင်လိုက်တာဒါ anointed ပဲဒါ anointing ဒါဘိတ်သိချင်းငါဒီလူနောက်လိုက်မှရမယ်သူရိမ့်မိသွားပြီသူအမိအရဖမ်းတော့တယ်ဒီမိန်းမအေးလီရှဲဟာဖျားလူဖြစ်တာအခုမှရိပ်မိတာအရင်မရိပ်မိဘူးအခုသူသိသွားပြီဒီလူအပေါ်မှာ anointing ပါလာတယ်ဒီလူကတော့လူပဲမဒီလူအပေါ်မှာတင်လာတာရိုးရိုးဟာမဟုတ်ဘူး heavy anointing heavy anointing တင်လာတာအဲ့တော့ဘာလုပ်ရမလဲငါတော့လွတ်လို့မဖြစ်ဘူးအဲ့ဒါဘာလုပ်မလဲဆိုတော့ဒီ anointing ပါတဲ့အတွက်ကောင်းကောင်းတော့ငါထားမှရမယ်ရိုးရိုးဆိုရင်တော့ရိုးရိုးထားပြဿနာမရှိဘူးဒါ heavy anointing ပါအမင်ဟောင်းတူအော်နာဒီအန်ဝိုင်ဒင်ဖခင်ရဲ့ဘိတ်တိတ်ကိုဘလို့အော်နာလို့ပါလဲအရင်နားလေကိုလို့လေဘိတ်တိတ်ချင်းကိုအော်နာဘလို့လို့ပါလဲကြည့်အရင်တော့ကတော့ဘိတ်တိတ်ရှိမှန်တိတ်မသိတော့ရိုးရိုးပဲထမင်းကြွေးလိုက်တယ်ဘိတ်တိတ်ရှိမှန်းလည်းသိရောဒီဘိတ်တိတ်ကိုအော်နာလို့တယ်လူကရုပ်ချောလာလို့မဟုတ်ဘူးအေဒီရှဲကပုံမှန်ရုပ်ထက်နည်းနည်းချောသွားလို့မဟုတ်ဘူးအေဒီရှဲကဘိတ်တိတ်ရှိမှန်းသိသွားလို့အာမင်သင်ဘွားမှာဘိတ်တိတ်ရှိမှန်းသိလိုက်ပုံမျက်နှာตาရလာလိမ့်မယ်ဘိတ်သိမ့်မရှိပဲအပေါ်ရန်ဟန်ဆောင်ပြီးရှောက်မနေနဲ့ဘာမှမရဘိတ်သိမ့်ရှိလာရင်လူတွေအားလုံး respect ပေးလာမယ် anointed ဖြစ်ဖို့ပဲလိုတယ်ဒါကြောင့်အာဖရိကမှာရှိတဲ့ကပ်ပလီတွေလူမဲကြီးတွေဘိတ်သိမ့်ရှိတော့ကဘာကြီးက respect ပေးရတယ်ရုပ်ပူချောသွားလို့မဟုတ်အသားပူဖြူသွားလို့မဟုတ်ဘိတ်သိမ့်တက်သွားလို့အာမင်ဘိတ်သိမ့်တည်ပါဘိတ်သိမ့်ကိုတည်ဆောင်တော်သူဖြစ်ပါဝင်ရိုးပေါ်မှာအငဲတစ်ဆယ်မှာအခန်းတစ်ခုကိုလောက်ကြကုန်တယ်။ဖိတ်သိမ့်ရှိမှရိပ်မိသွားတယ်။သူ့အဖို့ဂရင်စပွဲထိုင်ကုန်မိကုံလို့ကိုထားကြကုန်တယ်။တို့ဖြစ်ပြီးသူဒီငါတို့စီတို့ရောက်တော့အခန်းထဲသို့ဝင်လိမ့်မည်ဟုမိမိခင်ပေါ်အားဆို၏။ငါတို့အရင်တော့ကျွေးပဲကျွေး။ငါတို့ဒီတစ်ခါသူ့အိပ်ပါအိတ်ခိုင်းရအောင်။ငါတို့ရင်တော့သူ့ကျွေးပဲကျွေးမိတယ်။ဒီခေါက်ငါတို့အိပ်ပါအိတ်ခိုင်းရအောင်။အဲဝတ်ပြုတ်လိုက်တယ်။အဲဒီအိမ်ကဘာဖြစ်သွားလဲဆိုတော့ကလေးတစ်ခါမှမရအောင်လာမယ်။အဲကလေးရသွားတယ်ဒီကလေးပဲရတာမဟုတ်ဘူးအဲ့အမျိုးသမီးကအဲ့ကလေးကတည်သွားတော့လေပြန်ရှင်လာတယ်အလကားတည်တာမဟုတ်ဘူးအဲ့ဒီကလေးကပြန်ရှင်ခြင်းကဒီအမျိုးသမီးအစာခေါင်းပါတဲ့ခင်မှာသူ့ရဲ့လေတွေမြေတွေအိမ်တွေယာတွေနဲ့ business တွေကိုမဆုံးရှုံးဖို့အတွက်တတ်သိခံချက်ဖြစ်လာတယ်ဖခင်ရဲ့ဘိတ်သိက်ကိုအဲ့ဝပြုတ်လိုက်တာသင်ဘွားကြီးကရန်ထူကြသွားလိမ့်မယ်အာမင်ကျွန်တော်ကျမ်းစာလေးတစ်ခုဖတ်စီခြင်းတယ်မာသဲအခန်းကြီး30မှာမာသဲ30အငယ်50နဲ့4လောက်ပါရှင်မာသဲ30အငယ်54မှာအစော်44မရှိမာသဲ30အငယ်40
40မဖတ်ဘဲနဲ့41ကိုဖတ်ရအောင်ပရောဖက်ဤမျက်နာကိုထောက်၍ပရောဖက်ကိုလက်ခံတော်သူသည်ပရောဖက်ဤအကျိုးကိုခံရလက်တက်ပရောဖက်ဆိုတာဗိသိက်ရှိတယ်အာမင်သူ့အပေါ်မှာအဲ့ပရောဖက်ကိုလက်ခံတဲ့သူခုနရှုနေအမျိုးသမီးတို့လိုဇရတမျိုးသူမုတ်ဆိုးမားတို့လိုလက်ခံလိုက်တဲ့သူအိမ်မှာ host လုပ်လိုက်တာအဲ့ဝပြုတ်လိုက်တယ်လက်ခံခေါ်ပြလိုက်တယ်အဲ့ဒီလက်ခံတဲ့သူဟာအဲ့ပရောဖက်အပေါ်မှာပါလာတဲ့ဗိသိက်ရဲ့အကျိုးလဲသူကခံစားရတယ်အိမ်ရဟာပဲပါသွားတာမဟုတ်ပရောဖက်အပေါ်ဟာ impartation ဖြစ်သွားတယ်ဟိုအပေါ်စီးကြသွားတယ်ဆိုပရောဖက်ကိုလက်ခံတဲ့သူကပရောဖက်အပေါ်မှာရှိတဲ့အကျိုးကျေးဇူးတွေသူလက်ခံရတယ်ဒီဗိသိက်ကပရောဖက်ပဲခံစားရတာမို့ဒီဗိသိက်ကအဲ့ပရောဖက်ကိုအဲ့ဝပြုတ်လိုက်တဲ့အိမ်ရပါအဲ့ဒီဗိသိက်ကိုခံစားဘာလို့လဲဆိုတော့အဲ့ဒီဗိသိက်ကိုအဲ့ဝပြုတ်လို့ပရောဖက်ကဗိသိက်ကိုအဲ့ခံထားတဲ့သူလည်းအဲ့ဒီဗိသိက်ကိုတည်ခွင့်ရတယ်သင်ကအဲ့ဒီဗိသိက်တည်နေတဲ့သူကိုအဲ့ဒီဗိသိက်ကိုအဲ့ဝပြုတ်ခြင်းလို့အဲ့ဝပြုတ်လိုက်တဲ့အခါမှာအဲ့ဒီဗိသိက်တင်လဲခံစားရတယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်သင်တို့ဗိသိက်ကိုအဲ့ဝပြုတ်ခြင်းအရင်နားလည်ဖို့လိုတယ်နောက်တနေရာမှာနံပါတ်5ကိုကြည့်ရအောင်အဲ့ဒါကတော့ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး16မှာအခန်းငယ်1မှာတပန်သာရဘုရားကရှောလူကိုဣတရီလာရှင်ပြန်အရာမပယ်တော့ကြောင့်တင်းဒီအဘယ်များကာလပတ်လုံးစိတ်မသာညှိတွားလျက်နေလိမ့်မည်ဒီတင်းစီဘူးတင်းဘူးကိုစီနဲ့ပြည့်စီတော့ဗတ်လင်မြို့သားရေရှဲရှိရတော့ငါစီလွတ်မည်သူဤသားတို့တွင်ငါအဖို့ရှင်ပြန်တပားကိုငါပြင်ဆင်မည်ဟုမိန့်တော်မူ၏ရှမွေလကဘယ်လိုသွားရလဲဆိုတော့ဗတ်လင်မြို့ဒီကတော့ရေရှဲရဲ့မိသားစုဖြစ်တယ်။ရေရှဲမိသားစုကရှမွေလရောက်လာတဲ့အချိန်မှာသူတို့အိမ်ကနေဗိသိက်ခံတော်သူဒါဝိတ်ဆိုတာပေါ်ထွက်လာတယ်။ဒီနေ့မှာဗိသိက်ကိုတင်ဒီနေ့ကစပြီးတော့ငါဗိသိက်ကိုဝက်ရှ်လုပ်မယ်၊ဆူတောင်းမယ်၊ကျန်းစာဖတ်မယ်၊ကျန်းစာဖတ်ခြင်းကဗိသိက်စီစဉ်စေတယ်။ဆူတောင်းခြင်းကဗိသိက်စီစဉ်စေတယ်။အစာရှောင်ခြင်းကဗိသိက်စီစဉ်စေတယ်။ချီးမွမ်းကိုးကွယ်ခြင်းကဗိသိက်စီစဉ်စေတယ်။အဲ့ဒီဗိသိက်ကို host လုပ်မယ်။ဘယ်ကဗိသိက်တည်ဆောင်တော်သူတွေနဲ့သူတွေကိုလည်းဗိသိက် season ဖို့အတွက်ငါ host လုပ်မယ်။အမျိုးမျိုးပေါ့နော်။ဒါပေမဲ့အရေးကြီးတာကျွန်တော်ရဲ့ topic ကဗိသိက်ကို air ဝပြုခြင်းပြောချင်တာ။ဟုတ်ပြီနော်။ဗိသိက်ကို air ဝပြုမယ်။အဲ့ဒီဗိသိက်က air ဝပြုဖို့အတွက်ရောက်လာရင်ဘာဖြစ်လာတော့မလဲ။အိမ်မှာ lock ဖြစ်နေတဲ့ဟာတွေက unlock ဖြစ်လာမယ်။ဒါဝိတ်ကဗိသိက်ရတဲ့အဘလို့ဆိုတော့ယူဒာအမျိုးကဖျားသခင်ကရှင်ဘရင်ကယူဒာပေါ်ရပါ။ဒါပေမဲ့ရှောလူကဗင်ယမင်အမျိုးအလကားရှင်ဘရင်လာဖြစ်လော့ကြတယ်။ယူဒာအမျိုးကလော့ဖြစ်တယ်။ဒါပေမဲ့ဗိသိက်ချင်းကိုအဲ့ဝပြုတ်လိုက်တာယူဒာအမျိုးကအန်လော့ပြန်ဖြစ်သွားတယ်။သင်ဘဝမှာဖျားသခင်အသုံးပြုဖို့အတွက်ပရိုဖက်စီတွေရှိပါပါ။ဖျားချင်းရောက်မယ်လို့ပြောထားတဲ့ဇာတ်တွေရှိပါပါ။ဒါပေမဲ့သင်ဟာကောင်းကင်ဘုံကိုအဲ့ဝမပြုတ်ရသေးဘူး။ကောင်းကင်ဘုံကြီးကိုတစ်အိမ်မှာအဲ့ဝပြုတ်လိုက်ပြီ။မိသားစုကိုပြောဟေးငါတို့ကောင်းကင်ဘုံကိုငါတို့အဲ့ဝပြုတ်ရမယ်။ကောင်းကင်ဘုံကြီးကတစ်အိမ်မှာအဲ့ဝပြုတ်လိုက်ပြီဆိုရင်အာဗြဟံဘာဖြစ်လဲ။အာဗြဟံသားကနေပြီးတော့ဂရိတော်မြေဂရိတော်ကိုခံရမယ်ဆိုတော့ဣဇက်နှစ်ပေါင်းများစွာမပေါ်လာဘူး။25နှစ်ရှိပြီအာဗြဟံဂရိကမပေါ်လာသေးဘူး။ဒါပေမဲ့ prophecy ပြည့်စုံဖို့အတွက်ကောင်းကင်ဘုံအိမ်မှာအဲ့ဝပြူလိုက်လော့ကြနေတဲ့ဟာတွေကပြန်ပွင့်သွားမယ်ပိတ်နေတာတွေကပြန်ပွင့်လာလိမ့်မယ်အာဗြဟံဆာရာကနေရတဲ့ကလေးကပဲဂရိတော်နဲ့ဆိုင်နဲ့တားလို့ပြောပေးမယ်မျှော်လင့်ချက်မရှိတော့အသက်တရာရှိတော့မယ်နှစ်25နှစ်လောက်ကြာသွားပြီလော့ကြနေတယ်ဒါပေမဲ့အိမ်မှာကောင်းကင်ဘုံဖြစ်တဲ့ဧတေ3ယောက်ကဘုရားသခင်ရဲ့ကောင်းကင်တပံနေဘုရားရဲ့မျက်မှောက်တော်အိမ်မှာအဲ့ဝပြုတ်လိုက်တယ်အိမ်မှာဘာဖြစ်သွားလဲ unlock ပြန်ဖြစ်သွားတယ် hallelujah ဒီနေ့ကစပြီးတော့ညီကောင်မတော်မများသင်ဘဝရဲ့ prophet future တွေပြည့်စုံဖို့အတွက်သင်ဘာလုပ်တော့မလဲပိတ်နေတဲ့ဟာတွေပြန်ဖွင့်ဖို့ဘုရားရဲ့ဘုန်းတော်ဘုရားမျက်မှောက်တော်ဘုရားရဲ့ဗိသိက်ခြင်းအဲ့ဝပြုတ်ပါအာမင်နောက်ထပ်เนาะကျွန်တော်နောက်တစ်ခုသွားရအောင်နမတ်6ခုသွားရအောင်။နံပါတ်6ကတော့လူကာအခန်းကြီး19အငယ်6ခုဖတ်ရအောင်။ဇကဲမြ мян ဆင်းလို့တင်းအိမ်၌ယနေ့ငါတဲနေပြီဟုမိန့်တော်မူ၏။
စကဲဒီအလင်းမြန်ဆင်း၍ဝမ်းမြောက်သောစိတ်နဲ့ကိုတော်ကိုမိမိအိမ်၌ဧည့်ခံလေဒီမှာလာပြီယေရှုကိုအိမ်မှာဧည့်ခံလိုက်တာယေရှုကပြန်မြန်မြန်ဆင်းဒီနေ့တဲ့အေးဝင်ကလေးဟောတဲ့အခါယေရှုလို့ပြောဖို့လိုတယ်ဟေးမြန်မြန်ဆင်းမြန်လာမြန်မြန်တကားဖွင့်ယေရှုကိုမြန်မြန်တကားဖွင့်စဉ်းစားဦးမယ်ဒီပိုင်းလာလုံနေတဲ့ဟေးနောက်ဆုံးသောကာလရောက်နေပြီအာမင်ယေရှုတော်မြန်တယ်ပြောတာတစ်ပင်ဘွားလို့မြန်မြန်ဆင်းတယ်ဘာလို့အိမ်လိုက်မလို့အိမ်မှာမချက်ရသေးဘူးနော်ဖုန်းခေါ်လာလိုက်တယ်ငါလာမယ်ငါမင်းမှလာမယ်ဇကဲမှာဖြစ်လဲအာအိမ်မှာဧည့်သည်တွေကများရတယ်ကြားတယ်နောက်တရားတော့တိုးလာပြန်ပြီဆိုဇကဲမတင်ဇကဲမှာလို့လဲဝမ်းမြောက်တော့စိတ်နဲ့ယေရှုအိမ်မှာဧည့်ခံလိုက်တယ်အဲ့ဒီအဲ့အိမ်ကိုယေရှုရောက်လာတဲ့ခါမှာဘာဖြစ်တော့လဲဆိုတော့ဇကဲနှလုံးသားတွေပြောင်းလဲလာတယ်တချို့တွေကလေအရင်မပြောင်းလဲဘူးအရင်သူ့ကိုဖျားနဲ့မြန်မြန်ထိတွေးဖို့မြန်မြန်တင် atmosphere တိဆောက်တယ်တချို့စိတ်နှလုံးတွေကရှင်းပြလို့ပြောင်းနေတာမဟုတ်ဘူး။နတ်ဆိုးဆိုတာလေကောင်ဆယ်လင်းလုပ်ရင်လည်းမပြောင်းနိုင်ဘူး။နတ်ဆိုးကြောင့်သူများကိုလူလေလုပ်တယ်၊ကလိန်ကကြစ်ကြရတယ်၊ရုပ်မာတယ်၊ဇကဲလူတွေအမြင်ကက်တယ်သူ။အဲ့ဒါကိုပြောင်းလဲဖို့အတွက်ကောင်ဆယ်လင်းသွားမလုပ်နဲ့မရှင်းပြနဲ့မပြောင်းနိုင်ဘူး။ပြောင်းလဲဖို့အတွက်အိမ်မှာယေရှုကိုခေါ်ဖေးလိုက်။ယေရှုနဲ့သူ့အိမ်ရောက်တော့နှလုံးသားတွေကအေးပျော်ကြတာ။လူလေကြတဲ့ဟာတွေအကုန်ပြန်ပေးလိုက်တယ်။ပတ်စံတွေအကုန်ပြန်အမ်းလိုက်တယ်လေးစားတွေပါပြန်ပေးလိုက်တယ်အမေသဘောတွေပါပိုကောင်းလာပေးကမ်းခြင်းတွေပါပြန်ဖြစ်လာဘာဖြစ်လို့လဲယေရှုရသွားလို့အရန်ရှင်းပြထားလို့မဟုတ်တခါလေကျရင်ကျွန်တော်တို့လူတွေကိုလေးပြောင်းလဲဖို့အိမ်မှာထိုင်စကားပြောတယ်ခေါ်ပြောတယ်နှစ်ခါသုံးခါလောက်ပြောတယ်လေးငါးခြောက်ခါလောက်ပြောတယ်မပြောင်းလဲလာဒါနတ်ဆိုးတွေပါညာရှိသလားပေါ့ဘာဖြစ်လို့လဲစာတန်မာနဲ့ထံကလာတဲ့စိတ်ဝိညာဉ်ဟာကောင်းစနေလို့လို့မရNet so ဆိုတာ counseling လုပ်လို့မရအောင် you cannot negotiate with devil amen you cannot negotiate သူနဲ့ဘာလို့လို့မရအောင်လဲညှိလို့မရအောင်ယေရှုကလည်း negotiate with devil လို့ပြော in my name you shall negotiate the devil လို့ပြောထားအောင် in my name you shall cast out devil net so ဘာလို့လဲညှင်ထုတ်အာမင်ယေရှုက net so ညှင်ထုတ်ခိုင်းတာကျွန်တော်တို့က negotiate လုပ်တယ်ညီကိုပြောင်းလဲမင်းပြောင်းလဲသွားလို့ဟောမပြောင်းလဲဘာလို့လဲဇကဲအိမ်ဟာယေရှုရောက်လာတဲ့အတွက်ဒါဖြစ်သွားလိုက်တယ်။ထာဝရဘုရားရဲ့ရှေ့တော်မှာဘယ်ဝိညာဉ်ဆိုမှမနေနိုင်။တင့်အိမ်မှာတင့်သားသမီးတွေမပြောင်းလဲ။တင့်ဆုံးမလာလဲမောနေပြီ။အာရီလည်းညောင်းနေပြီ။ရေဒီလည်းတောက်တာလည်းကုန်ပြီ။အာရီညောင်းပြီးတော့ဒါမဲ့လည်းမပြောင်းလဲဘူး။ဆိုရင်ဘာလို့ဖို့လို့နေ။တင့်ဟာတင့်အိမ်မှာဖျားရင်မျက်မှောက်တော်ယူအိမ်ကိုကြိုးစို့ဖို့လုပ်နေတာဗိတ်သိမ့်ချင်းကိုအိမ်မှာကြိုးစို့ဖို့လုပ်နေတာအိမ်မှာအဲဝတ်ပြုတ်ဖို့လုပ်နေတာသားသမီးတွေမိသားစုညီကိုမောင်နှမတွေဟေးဒါတော့စီကံမယ်ငါတို့အားလုံးဒီမှာပါမယ်ဒီအချိန်ငါတို့ဖျားရှိခိုးရမယ်ဒီအချိန်ငါတို့ဖျားမျက်မှောက်တော်ကြိုးစို့ရမယ်ဘယ်နှနာကြီးလဲတရက်ကိုဘယ်နှနာကြီးလဲ5မိနစ်10မိနစ်လောက်တော့မလုပ်နဲ့အာမင်ဟာလေလုယာကျွန်တော်လည်းယေရှုလိုပဲမြင်မြန်ဆင်းခဲ့တော့ဖျားရင်မျက်မှောက်တော်တွေရောအာမင်ဟာလေလုယာအားလုံးမြန်ဆရအောင်ဖျားအတွက်အိမ်မှာမြန်ဆပါ devotion လုပ်ပါhallelujah တော်ကြတာအားလုံးညီကောင်မောင်နှမအားလုံးတို့ကောင်းချီးဖြစ်လိမ့်မယ်ဇကဲပြောင်းနေသွားတယ်ဇကဲရေလက်အလှူတွေလုတ်တယ်လေးစားတွေပြန်ပေးတယ်အားလုံးကအံ့ဩတယ်ဇကဲကြီးဘယ်လိုပြောင်းလဲသွားလဲဘယ်သူဆုံးမလိုက်တာလဲယေရှုတော်မဆုံးမလိုက်ရဇကဲကရေလက်ရေလက်ရေလက်တက်ကြွသွားတာအလှူတွေကဟာနဲ့ယေရှုကဘာပြောလဲဆိုအငယ်၉မှာအားလုံးဖတ်ကြည့်အောင်ယေရှုကလည်းဟုတ်ဆိုအငယ်၈ကနေဖတ်လိုက်ဇကဲဒီလည်းရဲ့၍တခင်အကျွန်ုပ်ဤဥစ္စာတဝက်ကိုဆင်းရဲသောသူတို့အားပေးပါ၏တစုံတယောက်သောသူဤဥစ္စာအနေငယ်ကိုကျွန်ုပ်ယူမိလင်လေးစားပြန်ယူပေးပါယူသခင်ပြားကိုရှောက်ဆို၏ယေရှုကလည်းဤသူသည်အာဗြဟံသားဖြစ်သည်နှင့်အာဗြဟံသားဖြစ်တယ်အခုမှငွေကြီးကိစ္စမှာတစ္ဆာမရှိရင်ယေရှုကမင်းအာဗြဟံသားလို့မပြောအထိပြအာဗြဟံရဲ့ covenant အာဗြဟံရဲ့ပဒိညာဆိုတာဘာပဒိညာလဲသိလားတိုးနွားစတီလို့၎င်းရွှေနဲ့ငွေကို၎င်းအလွန်ရတဲ့အဲ့ဒါအာဗြဟံပဒိညာအာဗြဟံရဲ့နာမည်ကြီးတဲ့အချက်ကပတ်စံချမ်းသာတာပဲဖျားနဲ့မိတ်ဆွေဖြစ်တယ်ပတ်စံချမ်းသာတယ်တချို့ကပြောရည်လေပတ်စံချမ်းသာတာမကောင်းဖျားနဲ့ဝေးမယ်လို့ပြောမို့အာဗြဟံပတ်စံချမ်းသာတယ်ဖျားကသူ့ကိုပြောတယ်ငါမိတ်ဆွေတယ်ဟာလေလုယာအာဗြဟံရဲ့လက္ခဏာကဘာလဲအာဗြဟံပဒိညာသည်ကြွယ်ဝခြင်းပဒိညာအဲ့ဒီကြွယ်ဝခြင်းပဒိညာကိုဘယ်လိုပြောလဲယေရှုခရစ်တော်ကဇကဲကစင်ရဲသားတွေကိုပေးပြီးပြီမတရားယူတဲ့ဟာတွေလေးစားပြန်ပေးပြီကြည့်ငွေကြီးကြီးမှာမတမာတဲ့နီလန်းနဲ့အလုလုတာ
မတရားတဲ့နီလန်နဲ့ပတ်ဆက်ရှာတာဘုရားသခင်လုံးဝမကြိုက်ဘူးဘုရားသခင်ငွေကြီးနဲ့ပတ်သက်တဲ့နေပင်မှာတစ္ဆာရှိပြီးဖြောင်းမတ်ပြီဆိုတဲ့အခါမှာချက်ချင်းပါပြန်ပြောလဲမင်းအာဗရန်သားဖြစ်တယ်အိမ်မှာထမင်းစားပြီးအာဗရန်သားဖြစ်တယ်လို့မပြောသေးဘူးကိုကငွေကြီးအကြောင်းနေစည်ရင်းစရာတွေအကုန်လုံးပြန်ရှင်းပြလိုက်တာကြောင့်စည်ရင်းစာအုပ်တွေပါယူလာပြီးပြလဲပြလိုက်ရောမင်းအာဗရန်သားဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်တို့ရဲ့စည်ရင်းကိုယေရှုကြီးကြီးယေရှုကလော်တာအော့ sorry ဇက်ကေးကယေရှုကိုတော့ဒါကျွန်တော်ရဲ့ဟိုငွေစင်းရင်တန်းပါကျွန်တော်မဟုတ်တာမလုပ်တော့ပါဘူးကျွန်တော်ပြောင်းလဲပါပြီငွေစင်းရင်တန်းကြီးကိုပြလဲပြလိုက်တော့ဘာပြောလဲဟိုကမင်းအာဗရန်သားဖြစ်တယ်ယူဒာချက်ကယူကြငွေစင်းရင်တန်းမပြရဘူး तू ကမပြရဘူးအဲ့တော့ तू ဘာဖြစ်လဲဆိုတော့နောင်လာမဲ့နိုးထားမှုမှာ तू မပါဇက်ကေးကြတော့ပြရဲတယ်ဘုရားသခင်ကပြောမင်းအာဗရန်သားဖြစ်တယ်တန်ငွေကြီးပုံမှာမှန်ကန်စွာfinancial management လုတ်တက်တယ်တစ္ဆာရှိတယ်ဖခင်နဲ့ပတ်သက်ပြီးဖခင်ကပြောရည်လဲသင်အဘရန်သားဖြစ်တယ်တဲ့ယနေ့ပြင်တဲ့ကဲတင်တော်မူခြင်းယေရှုကမင်းအိမ်ပေါ်မှာတက်ရောက်ပြီအငယ်ကိုးမှာရေးထားတယ်ယနေ့ပင်ခုမှရောက်တာမနေ့ကမရောက်သေးဘူးလွန်ခဲ့တဲ့နာရီကမရောက်သေးဘူးအခုမှရောက်တယ်မင်းအိမ်မှာကဲတင်တော်မူခြင်းယေရှုတက်ရောက်ပြီအာမင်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 တဲ့အိမ်မှာကယ်တင်ခြင်းတဲ့အိမ်မှာ deliverance တဲ့အိမ်မှာ healing တဲ့အိမ်မှာ manifestation of the holy ghost ဝိညာဉ်တော်ရဲ့လှုပ်ရှားခြင်းတက်ရောက်ခြင်းဒီနေ့အိမ်မှာအဲဝတ်ပြုတ်တာပါဖခင်ဘုံဖခင်မျက်မှောက်တော်ဖခင်ရဲ့ဘိတ်သိက်ကိုအဲဝတ်ပြုတ်တာပါနံပါတ်9ကိုကြည့်ရအောင်နံပါတ်9ရှင်လုကာခန်းကြီး24လုကာ24မှာအငယ်73ထိုမှာတပါတပည့်တော်၂ယောက်တို့သည်ယေရုရှလင်မြို့နှင့်ခရီး၄တိုင်ကွာသောအေးမောက်အမည်ရှိသောဂျွာသို့ထိုနေ၌သွားကြစဉ်တွင်ဖြစ်ခဲ့ပြီးသောအကြောင်းအရာတို့ကိုအချင်းချင်းဆွေးနွေးပြောဆိုကြ၏ထိုသို့ဆွေးနွေးပြောဆိုကြစဉ်တွင်ဘာကိုပြောဆိုကြစဉ်တွင်လဲဖြစ်ခဲ့ပြီးသောအကြောင်းအရာများဘာကြောင့်လဲအမနိယဟိုကမနိယဘယ်နှခိုးသွင်းသွားလဲမနိယဟိုဟိုဟိုရုပ်ရှင်ကဘယ်လိုပြီးသွားလဲအဲ့ဒီအချိန်မှမဟုတ်ဘူးဘယ်အချိန်မှလဲလဝါးကားတိုင်းမှာအသေးခံတဲ့ယေရှုယေရှုခရစ်တော်ရဲ့အသေးခံခြင်းကားတိုင်းအကြောင်းခရစ်တော်ရဲ့အကြောင်းသူတို့ပြောနေတဲ့အချိန်မှာအဲ့ဒီလိုပြောနေတဲ့အချိန်မှာဆွေးနွေးပြောဆိုကြစဉ်တွင်ယေရှုသည်ချင်းကပ်၍ဟာလေလုယာယေရှုကသူ့နာမည်ကြားလိုက်တော့ငါတို့သခင်ငါတို့ယေရှုဆိုယေရှုကဘက်ခနဲ့ကပ်လာဟာလေလုယာသင်ရဲ့အိမ်မှာယေရှုအကြောင်းပြောယေရှုကဘက်ခနဲ့ကပ်လာတယ်အာမင်ယေရှုရဲ့မျက်မှောက်တော်ဝုန်းနဲ့ရောက်ချလာလိမ့်မယ်။ဟာလေလုယာ။ဒါကြောင့် Jesus ပဲအမြဲတမ်းပြောအောင် Jesus အမြဲတမ်းဝန်ခံမှာ။ Hallelujah ။ဖျားရှင်ကောင်းမြတ်ပါတယ်ဆိုတော့အကောင်းကြီးတပံတွေကရုပ်တရက်ဟာဘေးအိမ်ရလဲ stress ဆိုရောက်ချလာလိမ့်မယ်။ Amen ။အဖျားရှင်ကောင်းမြတ်ပါတယ်အချိန်တိုင်းအောင်ဖျားသခင်မျက်မှောက်တော်ရောက်လာလိမ့်မယ်။ယေရှုကောင်းမြတ်ပါတယ်အသင်ကိုရောက်လာလိမ့်မယ်။ Hallelujah ။ဖျားရှင်နာမဘုန်းကြီးပါစေ။ဘုန်းကလေးပဲ။ကောင်းကြီးတပံတွေကတိတယ်။ကောင်းကြီးတပံတွေတော့ confuse ဖြစ်သွားရှုပ်သွားဟာကောင်းကင်ဘုံကဒီမှာလားဟိုအောက်မှာလားကောင်းကင်ဘုံကဒီမှာလားဂျောရှွာကြီးအိမ်မှာလားအလာငါတို့ group ခွဲလိုက်ရအောင်တို့ group ခွဲထားလိုက်တာတပွဲကကောင်းကင်ဘုံမှာကြံခဲ့တယ်ဘုရားသခင်ရဲ့ပလင်သားမှာလည်းနည်းနည်းရှိဖို့လိုတယ်လေဒါပေမဲ့ကျွန်တော်တို့ကဘုရားသခင်ရဲ့မျက်မှောက်တော် host လုပ်လိုက်တဲ့အချိန်မှာဘုရားမျက်မှောက်တော်ကျွန်တော် host လုပ်လိုက်တဲ့အချိန်မှာ egg ကိုပြုလိုက်တဲ့အချိန်မှာဟိုအပေါ်ကနေရာ planet heaven ဖြစ်သွားပြီသူကဂျိုတွေအားလုံးနဲ့တခုပဲကောင်းကင်နိုင်ငံဂျိုလို့ပဲခေါ်တယ်ဒါပေမဲ့ဖះမရှိတော့ဖះကကျွန်တော်တို့အိမ်ရောက်လာတယ်။ကောင်းကင်တမန်တွေပါလိုက်လာ။ဝေါင်းနေမယ်။ဟာလေလုယာ။ဟိုယေရှုကဘာဖြစ်လဲ။ယေရှုအဲ့ဘယ်ပြလိုက်လဲ။ယေရှုကတိုင်းကလေးကပ်လာတယ်။ကျွန်တော်ကျမ်းစာတစ်ပိုဒ်ကိုဖတ်စီချင်တယ်။ဒါကိုပြန်သွားမယ်နော်။ဒါကိုပြန်သွားမယ်။ပြန်ရှာလို့မရတော့မှလန့်ရင်ဒါလက်ကလေးနဲ့ကင်လာပါ။ရှင်ယောဟန်ခန်းကြီး16။ဟာရှင်ယောဟန်14လို့ပြောတာ14။အငယ်23နဇသောယေရှုကလည်းယောဟန်14 23เนาะယေရှုကလည်းငါ့ကိုချစ်တော်သူတည်းတဲ့ငါ့စကားကိုနားထောင်နေမိတယ်ငါခမဲတော်သည်ထိုသူကိုချစ်တော်မူသည်ငါတို့သည်လည်းငါတို့သည်လည်းဘသူပါလဲယေရှုတယောက်ထဲလားမဟုတ်တော့ဘူးခမဲတော်ပါပြီယေရှုပါပြီဝိညာဉ်တော်ဘုရားပါပြီငါတို့သည်လည်းသူစီတို့ကြွ၍နေရာချမိဘုရားရဲ့မျက်မှောက်တော်က planet heaven မှာမရှိတော့ဘဲနဲ့ဘယ်လဲရောက်လာလဲဆိုတော့ကျွန်တော်တို့အိမ်ကိုရောက်လာတယ်။ဘုရားနေရာပြောင်းသွားတယ်။ဘာလို့တော့မလဲ။ငါတို့သူ့စီမှာကြွပြီးနေရာချမယ်။ကောင်းကင်တပိုင်းတို့တခါတည်းပြောပလင်နေတိတ်အားလုံး။ဘာဖြစ်လို့လဲကွာ။ပလင်နေအားလုံး
တခုခုတိန်းထားလိုက်တော့ဟိုမှာပလင်အစ်စ်တွေ့သွားတယ်အဲ့ဒီပလင်ကတော့ကျွန်တော်တို့အိမ်ပဲကျွန်တော်တို့ရဲ့နှလုံးသားပဲကျွန်တော်တို့ရဲ့ဘဝပဲဘာဖြစ်လို့လဲငါ့ကိုချစ်တဲ့သူကငါ့စကားကိုနားထောင်ငါ့စကားကိုနားထောင်နေသူကငါ့ကိုချစ်တဲ့သူကျွန်တော်တို့ဘာဖြစ်မှာလဲနှုတ်ကပတ်တော်ဖတ်မယ်ဖခင်ရဲ့နှုတ်ကပတ်တော်ချစ်တယ်ဖခင်အတန်နားထောင်နေဖခင်ရှင်ကိုချစ်တယ်ဖခင်တခင်ကစမ်းစာဒီလိုပြောတယ်ဖခင်တခင်ကိုချစ်တော်သူတို့အဖို့လို့မှာမျက်စိနဲ့မမြင်မျက်နားနဲ့မကြားစိတ်နှလုံးနဲ့မကြံစီတရားသေးတဲ့အရာတွေကိုပြင်ဆင်ထားတယ်တစ်ကောထဲမှာရှင်းထားတယ်တခန်းကြီးနှစ်မှာအငယ်90မှာဖခင်တခင်ကိုချစ်တယ်သူဖခင်ချစ်တယ်သူမဟုတ်တော့ဖခင်အားလုံးကိုချစ်တယ်အဲ့ဖခင်မျက်စိနဲ့မမြင်နားနဲ့မကြားစိတ်နှလုံးနဲ့မကြံစီသေးတဲ့အရာတွေပြင်ဆင်တာကသူ့ကိုပြန်ချစ်တဲ့သူတွေကိုပြင်ဆင်ပေးတာအခုသူ့ကိုချစ်တဲ့သူတွေအတွက်ဘာဖြစ်လာလဲငါတို့သူ့ရှိကိုကြွမယ်ငါတို့သူ့နေရာမှာနေမယ်အခုဒီမှာကြည့်ရအောင်ယေရှုအကြောင်းသူတို့ပြောတယ်တပည့်တော်2ယောက်ကအငယ်73လူကာ24အငယ်73မှာ24ကိုဖတ်မယ်နော်ဖြစ်ခဲ့ပြီးတော့အကြောင်းအရာအလုံးစုံတို့ကိုအချင်းချင်းဆွေးနွေးပြောဆိုကြ၏ထို့သောဆွေးနွေးပြောဆိုကြစဉ်တွင်ယေရှုသည်ချင်းကဲ့၍သူတို့နှင့်အတူကြွတော်မူ၏ယေရှုပေရောက်လာတယ်သူတို့နှင့်အတူကြွလာတယ်အငယ်16မှာထိုသူတို့သည်မျက်စိချုပ်လျက်ရှိ၍ကိုတော်ဖြစ်သည်ကိုမသိကြသူတို့ဘေးနားမှာပါလာတဲ့သူကယေရှုမှန်သူတို့မသိဘူးတစ်ခါတစ်ခါကြာရင်လေကျွန်တော်တို့ဖခင်ကိုကိုးကွယ် worship လုပ်ဖခင်မြတ်ဖခင်ကိုချစ်ဖခင်ကိုစာငတ်ဖခင်နဲ့ပတ်သက်တဲ့အဲဝတ်ပြုခြင်းအမျိုးစုံလုပ်တယ်ဖခင်ကသူတို့နားမှာရှိဒါပေမဲ့မျက်စိချုပ်လို့မမြင်ရအရင်တယောက်ပဲဖြက်ဖြက်လျှောက်သွားရတယ်ထင်တာ။ဟိုတယောက်ကလည်းလျှောက်တာများလာပြီမျက်စိနောက်လာပြီကွာဆိုမဟုတ်ဘူး။ယေရှုလျှောက်နေတာဖြစ်သွားနိုင်တယ်။မျက်စိချုပ်တော့ကျွန်တော်မမြင်ရအောင်။မျက်စိချုပ်တော့ဒါပေမဲ့မလုပ်နိုင်ပြီလေ။ယေရှုအကြောင်းပြောတယ်ယေရှုကကတ်လာပြီအနာမှာ။အခန်းငယ်ဆက်ခွန်မှာကိုတော်ကလည်းသင်တို့ဒီခရီးသွားလျက်အချင်းချင်းဆွေးနွေးသောစကားကအဘဲတို့သောစကားနည်းအဘဲကြောင့်မျက်နှာညှိုးငယ်လျက်ရှိသည်ဟုမေးတော်မူလေ။ယေရှုကမေးလိုက်သေးတယ်။ယေရှုကသိတယ်သူအကြောင်းပြောတယ်ဆိုတော့ဘာလို့ပြောနေကြရလဲ။အငယ်16မှာသူတို့တွင်ကလောဖအမည်ရှိသောသူကသင်သည်ယေရုရှလင်မြို့၌ဧည့်သည်ဖြစ်လျက်သာယခုအခါထိုမြို့၌ဖြစ်ခဲ့ပြီးသောအကြောင်းအရာတို့ကိုမသိသလောဟုပြောဆို၏တဲ့အဲကလောဖလို့အမည်ရှိတဲ့တပည့်တော်တယောက်သူပြောတယ်မင်းယေရုရှလင်မှာဧည့်သည်ဖြစ်ပုံရတယ်တဲ့အတူတူလျှောက်သွားတဲ့ယေရှုကိုသူကမမှတ်မိတော့အခုကကြည့်ရတဲ့ဧည့်သည်ဖြစ်မယ်တဲ့မင်းရတယ်ဧည့်သည်ဖြစ်မယ်အဲ့တော့ငါတို့ယေရုရှလင်မှာဟိုတလောကဖြစ်ပြသွားမင်းမသိဘူးထင်တယ်တဲ့ကားတိုင်းမှာတိတ်သွားတာလေးတော့မကြားဘူးလားအမင်းလူသက်ပဲတဲ့သူတို့မမမိဘူးယေရှုအဲ့ဒီအခန်းငယ်19မှာကိုတော်ကလေးတဲ့အဘယ်အကြောင်းအရာကိုမေးတော်မူသနည်းဟုထိုသူတို့ကနာဇရက်မြို့သားယေရှုရဲ့အကြောင်းအရာပဲတည်းတဲ့နာဇရက်မြို့သားကွာတဲ့ယေရှုဆိုတဲ့တယောက်တဲ့ယေရှုကလည်းနော်ကျွန်တော်ပြောပြမယ်ယေရှုကလည်းအဲ့လိုငြိမ်ပြီးနားထောင်နေတတ်တယ်ယေရှုကတခါလေးမဖွင့်ပြဘူးဘလိုင်းမဖွင့်ပြဘူးယေရှုကအသာလေးသူတို့ပြောတာလေးတွေကိုစောင့်ပြီးနားထောင်တယ်။ဒီခါကျရင်ကျွန်တော်တို့လေယေရှုအကြောင်းပြောတယ်ကိုရောဝိညာဉ်တော်လာပါကျွန်ုပ်စီကိုဆိုဝိညာဉ်တော်ဘေးနားမှာနေနေကျွန်တော်ကလည်းဆက်ပြီးဆိုတော့မယ်ဝိညာဉ်တော်လာပါကျွန်ုပ်စီကိုဆိုခင်တော့ဝိညာဉ်တော်ကကျွန်တော်ဘေးနားမှာပဲကျွန်တော်လာပါကျွန်ုပ်စီကို तू အဲ့ဒါကိုကြိုက်တာအဲ့ဒါကိုဆိုစီချင်တာအချို့ကအဲ့ဒါဝိညာဉ်တော်ရှိပြီးသားတွေဘာမှဆိုစရာမလိုဘူးတွေဘာမှအဲ့ဒါတွေဆိုမနေနဲ့တွေလာပြောနေတယ်သူကအရေးတယ်မှာဝိညာဉ်တော်ကအဲ့ဒါကိုကြိုက်တာယေရှုကအဲ့ဒါကိုကြိုက်တာ तू အကြောင်းတွေကိုပဲဆက်မေးနေတာ तू ကသူအကြောင်းနေဆက်ပြောစီကြတယ်။အဲတော့သူ့အကြောင်းထပ်မေးတာ။ဟုတ်လားလေဘသူလဲတဲ့။အာနာဇရက်မြို့သားယေရှုအကြောင်းပေတီးတဲ့။ထိုသူဒီဖျားသခင်ရှေ့လူအပေါင်းတို့ရှေ့မှာနှုတ်သက်တီလက်သက်တီနဲ့ပြည့်စုံသောပရောဖက်ဖြစ်တယ်တဲ့။လူသစ်တင်တယ်တဲ့။မင်းတို့ရှေ့ဝေးပါတယ်။မင်းတို့ရှေ့ဝေးပါတယ်ကွာ။အင်းဆက်ရှက်ပါ။ထိုသူကိုယေဘုရောဤအကြီးနဲ့ငါတို့မင်းများဒီအသေးသက်ချင်းကိုခံစီခြင်းကအနံ့၍လဝါကတိုင်းမှာကွက်မြတ်ကြပြီမယ်။အသေးစိတ်တောင်ရှင်းပြသေးတယ်။အငယ်27မှာထိုသူသည်ဣတရေလအမျိုးကိုရွေးနှုတ်အံ့တော်သူဖြစ်သည်ဟုငါတို့သည်အထက်ကမျှော်လင့်ကြပြီ။ထိုများမကဤအရာဤအကြောင်းအရာဖြစ်၍ယခု3ရက်ရှိပြီ။3ရက်ကဟိုကထထောင်ထတယ်။အငယ်27မှာငါတို့ဤအပေါင်းဖော်မိန်းမအချို့တို့သည်လည်းတင်းကြိုင်းတော်သူစောစောသွား၍အဲသူတို့မသွားဘူး။မိန်းကလေးတွေလွတ်လိုက်တင်းကြိုင်းဆိုတော့သူတို့မသွားဘူး။ယောက်ျားတွေဆိုတော့နည်းနည်းလန့်သူတို့အမျိုးသမီးအဖွဲ့တွေကိုသူတို့တကယ်ချင်းတွေလွတ်လိုက်တယ်အမျိုးသမီးတွေအရင်သွားတယ်။နော်သူကဘာညာကြမှာတာသူတို့ကယေရှုလာဖမ်းတဲ့အချိန်တော့ပြေးကြတာသူတင်းကြိုင်းနေပါပြီဆိုတော့သူတို့လုံးဝမသွားကြဘူးဒါကြောင့်တတိရှိတဲ့အမျိုးသမီးတွေသူတို့လွတ်လိုက်တယ်အဲ့ဒါတို့ဒီတတိခံကြတော့တိတ်တော့မမှိုက်ဘူးကျွန်တော်ဆိုထည့်ပြောချင်မှပြောမှာငါတို့အပေါင်းဖော်
ငါတို့ယောက်ျားတွေဆိုရင်တင်းကြိုင်းသွားတယ်ဆိုတော်သေးတယ်ဟုတ်လားငါတို့အပေါင်းဖော်မိမတွေတင်းကြိုင်းသွားတယ်ဆိုတော့လည်းကြည့်မကောင်းတပည့်တော်တွေရာလည်းတတိယလည်းကောင်းတယ်အငယ်20နှစ်မှာငါတို့အပေါင်းဖော်မိမချို့သည်တင်းကြိုင်းတော်သို့စောစောသွား၍အလောင်းတော်ကိုမတွေ့နဲ့သခင်ယေရှုသည်အသက်ရှင်တော်မူသည်ဟုပြောသောကောင်းကင်တစ်ပံထင်ရှားရာယူပိုင်ကိုမိမိတို့မြင်ကြအောင်ပြန်လာပြီးပြောသဖြင့်ငါတို့သည်မိန်မောတွေ့ဝေခြင်းရှိနေတယ်အဲ့ဒီယေရှုကထားမြောက်တယ်လို့ပြောတယ်ငါတို့လည်းအဲ့ဒါကိုစဉ်းစားလို့မရဘူးကွာတဲ့ယေရှုကသူတို့ရှင်းပြနေကြတယ်ယေရှုရဲ့ထားမြောက်ခြင်းကတ္တကမှာသင်တို့ယေရှုအကြောင်းယေရှုထမြောက်ခြင်းကြောင့်ဧဝံဂေလိဟောမယ်။ဘေးနားမှာဝိညာဉ်မျက်စိဖွင့်ပေးမယ်။ယေရှုကိုယ်တိုင်အနားမှာပြည့်ကတ်လာလိမ့်မယ်။ဟောဆန်းမှာယေရှုထမြောက်ခြင်းကြောင်းတပည့်တော်တွေကပြောနေတာထမြောက်တယ်တဲ့။ကောင်းကင်တစ်ပံနေလဲဟိုပြောတယ်လို့ပြောတယ်ကွာတဲ့။အငယ်24ငါထိုကငါတို့တွင်အချို့သောသူတို့သည်တင်းကျိုင်းတော်သို့သွား၍မိမတို့ပြောဆိုသည့်အတိုင်းတွေ့တော်လဲကိုတော်ကိုမမြင်ရကြဘူးပြောဆိုကြ၏။ယေရှုအခုဒီတော့မတွေ့သေးဘူး။သူတို့စာငတ်တယ်သူတို့စာငတ်တယ်ယေရှုသူတို့တွေ့ချင်နေကြတယ်ထမြောက်ပြီလို့ပြောတယ်သူတို့တွေ့ချင်နေကြတယ်သူတို့ပြောနေကြပြီတဖွာဖွာမျက်စိရတော့မမြင်အောင်ပါးစပ်ရတော့ပြောနေတာအရေးကြီးကတင်းမျက်စိမမြင်အောင်တင်းပါးစပ်ပြောပြီပြောနေကျွန်တော်တို့ခါခါမှာကျွန်တော်တို့မမြင်ရသေးတဲ့ဝိညာဉ်စုကျေးစုတွေရှိတယ်ကျွန်တော်တို့မရသေးတဲ့ဗိတ်သိမ့်ချင်းတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ဘာလုပ်နေလဲစာငတ်လုံးလို့ပါးစပ်ကတဖွာဖွာပြောနေတယ်ဟာလေလုယာဟာဟိုဆရာဘလို့ဗိတ်သိမ့်တယ်အာဒီဗိတ်သိမ့်ကဘလို့ဗိတ်သိမ့်မျိုးကျွန်တော်တစ်ချိန်လုံးပါးစပ်ကဒါတွေပဲပြောနေတာဘာဖြစ်လို့လဲကျွန်တော်တို့မြင်ချင်တယ်အဲ့ဒါကိုမျက်စိနဲ့မြင်ချင်တယ်မကြခင်မြင်ရတော့မယ်မကြခင်ဒီမှာပါဝင်တဲ့သူတွေမြင်ရတော့မယ်တစ်ချိန်လုံးကြားနေရပြီတစ်ချိန်လုံးကစားပြောဖြစ်နေပြီတစ်ချိန်လုံးဖျားတခင်ကြီးဆူတောင်းနေပြီမြင်ခွင့်ရတော့မယ်ဟာလေလုယာဟာလေလုယာဟာလေလုယာအငယ်25မှာကိုရောကလည်းပရောဖက်ဟောပြောသောစကားကိုယုံနိုင်သောညံမရှိစိတ်နှလုံးခိုင်မာသောသူတို့ခရစ်တော်သည်ဤသို့ပင်အသေးခံ၍မိမိဘုံစည်းစိမ်တော်ကိုဝင်စားရမည်မဟုတ်လို့မိန့်တော်မူ၏ထိုကမောရှေဤကျမ်းစာမှာစာပြီမယ်ဒါယေရှုပြောတာဒါယေရှုကပြန်ဟောပြီမောရှေဤကျမ်းစာမှာစာ၍ပရောဖက်တို့ဤကျမ်းစာများ၌ကိုတော်ကိုချီးမြှောက်၍မောရှေရဲ့ပညာတိကျမ်းတယ်တဲ့ပရောဖက်တွေရဲ့အနာဂတ်ကျမ်းကတဲ့အဲ့ဒီယေရှုအကြောင်းမင်းတို့အခုပြောတဲ့နာဇရက်မြို့သားယေရှုအကြောင်းရေးထားတာတဲ့ဟာတော့ပြန်ဟောနေပြီခုအဖွဲ့ကနည်းတော့ရှိုးလိုက်ပြီသူတို့လည်းဟာဒီတို့ကဘာလဲကွာငါတို့ကဧည့်တယ်ထင်လို့ရှင်းပြတယ်သူကကိုတော်ပြန်ရှင်းပြသူတို့လည်းနေနေတော့နားထောင်ကြံပြီးငြိမ်ပြီးနားထောင်တယ်။တပည့်တော်တွေဆိုလည်းစံစာမပိုင်မပိုင်တော့သူတို့ကလည်းနားထောင်အောင်ပြန်ပြီးတော့နော်။ယေရှုကလည်းတခါစံစာမသိဘူးနေတပည့်တော်တွေနဲ့ကလက်တွေ့တွေပဲပြတာ။တပည့်တွေတို့ကစံစာမပိုင်တော့ပြန်နားထောင်အောင်။ဒါကြတော့ငါတို့ညင်းလို့မရဘူးလေ။ Pharisee တွေဆိုရင်တော့ပြန်ညင်းမှာ။ Pharisee တွေဆိုရင်တော့အရေးလဲအငင်းကုန်လုံးမှာတပည့်တော်တွေဆိုတော့သူတို့ကငါးတွေပဲဖမ်းတတ်တာ။စံစာကြတော့ဒီဖွဲ့တွေကမကျွမ်းကြမကျွမ်းတော့ပြန်နားထောင်အောင်ပြန်နားထောင်တော့အငငယ်28မှာတပည့်တော်တို့ထိုတပည့်တော်တို့သည်တွားသောအခါရွာအနီးသို့ရောက်သောအခါတွားသောရွာအနီးသူတို့တွားတဲ့ရွာရောက်တဲ့အခါမှာကိုတော်သည်ရွာကိုလွန်၍တွားအံ့သောအချင်းအရာကိုပြတော်မူလေယေရှုကဘာလုပ်လဲလမ်းတဝက်မှာသူတို့နဲ့စကားပြောတဲ့ဟိုသူတို့စံစာတော်ပြန်သင်ပေးလိုက်တာဗောနော်ဖွင့်ပြလိုက်တာသူတို့တော်မှဟင်ကနေဟာကနေဖြစ်သွားနော်အဲ့တော့သူတို့တော်ကျွန်တော်ထင်တာဟိုတပည့်တော်တွေတော်တရားဟောဖိတ်ခြင်းဝါရဲထင်တယ်နော်သူတို့အဲ့ဟာလေဟိုကအဲ့ဘာပြောလဲဆိုတော့ယေရှုကအငါသွားတော့မယ်ဟိုဘက်ကိုလို့ပြောလို့ပြောသူတို့ကအားနဲ့မသွားပါနဲ့ဘူးလေမနားထောင်ကောင်းနေလေသူတို့ကအချိန်တက်ဖွင့်ပြချက်တွေကအလိုင်းသူတို့လည်းပြန်ကြွားမအောင်ပေတုတို့တွေ့ဟာဒီဖွင့်ပြချက်တွေကဒီလိုကွာဆိုပြီးတော့သူတို့ကလည်းဘာဖြစ်လဲဆိုတော့စံစာနားထောင်ကောင်းနေအချိန်တက်နေတာအဲ့ဒီလိုအချိန်ကောင်းနေတဲ့အချိန်မှာအခန်းငယ်28မှာပြန်ဖတ်မယ်တပည့်တော်တို့သွားသောရွာအနီးသို့ရောက်တော့အခါကိုတော်သည်ထိုရွာကိုလွန်၍ဘာလို့မှလဲလွန်၍အချင်းမှာလွန်မသွားပါနဲ့ပဲရှိတယ်ယေရှုကလည်းအဲ့လွန်သွားကျင်တာကျော်သွားကျင်တာဒါပေမဲ့ဘာလို့ကျော်မှာလဲဆိုတော့အချင်းရာကိုပြတော်မူလင်းဘယ်တော့မှမလွန်ကျင်ဘူးသူကပြပဲပြတာကျွန်တော်ဒီခေတ်စကားနေကြဖိတ်ယေရှုကနည်းနည်းဖိတ်ငယ်29မှာငယ်29မှာထိုသူတို့ကအကျွန်ုပ်တို့နဲ့အတူဝင်၍နေပါနေပါဦးလို့ပေါ့ခုနကဟောတာလေးကောင်းဆုံးရှိတယ်ခေါ်တာလေးကောင်းဆုံးရှိတယ်ညာဦးရံအချိန်ရှိပြီမိုးလဲချုပ်ပါသည်ဟူ၍ကိုတော်ကိုကြက်ကြက်သွေးဆောင်ကြ၏တွားပါနေအောင်အမျိုးမျိုးစကားတွေလာတာကိုကမိုးချုပ်နေပြီမိုးလဲချုပ်ပြီညလည်းဖြစ်တယ်ဒီမှာပဲနေပါထို့ကြောင့်သူတို့နဲ့အတူနေခြင်းကဝင်တော်မူ၏တကယ်တော့ तू ဘာလုပ်တာလဲအတူနေခြင်းလား तू ဘာလုပ်လဲတွားခြင်းအောင်ဆောင်ကြကောင်းကင်တမန်တယောက်ကယာကုတ်နဲ့နှစ်ပန်းလုံးတယ်ဒီမှာယာကုတ်အကြောင်းပြန်လာတယ်
ကောင်းကင်နမဘာပြောလဲဆိုမိုးလင်းတော့မယ်တဲ့ငါဂျူဒီချိန်ပြီတဲ့ငါသွားတော့မယ်တဲ့ဒါကောကဘာပြောလဲကောင်းကြီးမပေးရင်ကျွန်တော်မလုပ်ဘူးဟာလုပ်ပါကွာငါသွားတော့မှာမရဘူးတဲ့ဟိုအန်နေကောင်းကင်နမကျွေးတဲ့လိုက်ယာကုတ်ပေါင်ချန်ကျိုးသွားတယ်အဲ့ဒါတော့သူ့ရဲ့အဖိုးခါပေါ့ဒါပေမဲ့ယာကုတ်ဘာလုပ်လဲကောင်းကြီးမပေးရင်ကျွန်တော်မလုပ်ဘူးတဲ့အဲ့ဆိုရင်ကောင်းကြီးပေးရမယ်ဆိုရင်မင်းနာမည်ဘယ်လိုခေါ်လဲကျွန်တော်နာမည်ယာကုတ်တယ်မင်းနာမည်ယာကုတ်မဟုတ်လဲမင်းကိုဖះဣတရီလာလို့ခေါ်တယ်ကောင်းကြီးပေးလိုက်အဲ့သူယာကုတ်ကဗိသိက်နဲ့ပတ်သက်ရင်ယူတယ်လို့ကျွန်တော်ပြောပြီးသွားပြီအာမင်ဗိသိက်နဲ့ပတ်သက်ယူတယ်ဒါပေမဲ့ကောင်းကင်တမန်ကငါသွားတော့မယ်ယာကုတ်ကဘာပြောလဲမလွတ်နိုင်အောင်အလုံးပြောကြည့်အောင်မလွတ်နိုင်အောင်ဖះတင်ကလည်းဘာပြောတော့မလဲ၃နာရီရှိပြီ service ကကြာနေပြီအော်အာမင်အာမင်ကျွန်တော်ဆိုပြီးတော့မယ်အာမင်အာမင်ဒီနေ့ဒီနေ့ကတော့အချိန်သိပ်မရတော့ praise and worship ကတော့ကျွန်တော်တို့3မိနစ်လောက်ပဲလုပ်မယ်ဆိုအော်အာမင်ယေရှုတော်ပဲဒီနေ့ကတော့အချိန်မရတော့ဆို worship ကသိပ်မကြတော့ဘူးဒီနေ့ကတော့ဆိုမပါလီကောင်းနေပဲကျွန်တော်အဲ့ဒီလိုဖြစ်လို့မရဘူးအဲ့ဒီလိုဖြစ်လို့မရဘူးဘာဖြစ်ရမလဲဆိုရှင်ဖခင်တခင်ကအမြဲတမ်း तू ကပြီးချင်အောင်ဆောင်တတ်တယ် तू ဖြစ်နိုင်ရင် तू တကယ်လစ်ချင်တာမဟုတ်ဘူးတကယ်မလစ်ချင်ဘူးအဲ့ကောင်းကြီးတမန်တကယ်မလစ်ချင်တကယ်တော့ကောင်းကြီးပေးချင်တာเนาะယာကုတ်များအားလေးတုံးပြီးဆွဲမလာဘူး तू ကလည်းနည်းနည်းလေးယုံကြည်တယ်ယာကုတ်ကအားသိမ့်မပါတာတော့တကယ်လွတ်လိုက်မှလည်းကြောက်တယ်ပြန်ကတ်လာဘုရားသခင်ရဲ့အထာအဲ့လိုအထာလေးရှိဘုရားသခင်မှာအဲ့အထာလေးရှိသူသိဖို့လိုတယ်ကျွန်တော်ဘုရားသခင်ကိုသိပြီးနောက်ပိုင်းမှာဘုရားသခင်ရဲ့အထာတွေသဘောပေါက်လာတချို့နည်းနည်းကျူကသိကုန်အတူမှလည်းဆိုဘုရားသခင်ကဘာလုပ်လို့ရှိတယ်တကယ်တော့ तू မသွားချင်တာပဲဟေးငါသွားတော့မယ်နော်ဆို तू ကBye bye လို့လုံးမသိကြောက်တယ်။ तू လှည့်တော့တစ်ချက်ကြည့်ပြီးတယ်။ Bye bye လို့လုံးလာတော့မယ်ဆိုလို့ရှိရင် तू နည်းနည်းအချိန်ပြန်ဆွဲတယ်ဘုရားသခင်။ပြင်ရင် तू ပြန်ပြီးတော့ငါသွားတော့မယ်နော်ဆိုအာမသွားပါနဲ့။အိုးမသွားပါနဲ့။အဲ့ဒါကြီး तू အဲ့ဒါကြီးကိုကြားချင်တာ။အဲ့ဒါကြီးကို तू ကြားချင်တာ။အတူတူနေခြင်းနဲ့အတူတူနေခြင်းနဲ့ဝိညာဉ်တော်ကိုရောနဲ့အတူအဲဒါမျိုးကြီး तू အဲ့ဒါကြီးလိုချင်တာ။ဒါပေမဲ့ကျွန်တော်တို့ယေရှုအမြဲတမ်း तू ကလေမပထင်ရှားသလိုလိုမပေါ်သလိုလိုအဲ့တော့ကျွန်တော်ကဘယ်လိုခံစားอ๋อဒီနေ့တော့ဝิญญ์တော်မလှုပ်ရှားဘူးဒီနေ့တော့ငါဝิญญ์တော်မလှုပ်ရှားရတဲ့ငါဒီနေ့အစီအစဉ်ကဒီမှာပဲရက်လိုက်တော့မဟုတ်ဘူးဘုရားသခင်ကမလှုပ်ချင်တာလေအဲ့အရာတော် तू ပြောနေတာကျွန်တော်တို့ तू အဲ့လိုချစ်နေတာ तू ပြောအဲ့လို worship ကို तू ပြောနေတာအဲဒါမှမဟုတ်ကျွန်တော်တို့ဘာလုပ်လဲမလာသလိုလိုမထင်ရှားသလိုလို तू ဒီမှာမရှိသလိုလိုဘာလို့လို့ညာလို့လို့ ਨੇ तू အရန်လှုပ်ပြတတ်တာဒီမှာလေယေရှုကမလှုပ်တော့မလဲယွာကိုလွန်ပြီးသွားမယ်ဆိုပြီးတော့ဟန်ဆောင်ပြတယ်ဟန်လေးတစ်ချက်ပြလိုက်ဘယ်လိုရလန်းခေါ်တော့တစ်ခါမငြိမ်ဘူးပြေးပါ။အဲသူကအဲ့လိုခေါ်လာကိုကြိုက်တာ။ကောင်းကင်တမန်ကလည်းဗာပြောလဲမိုးလင်းတော့မယ်ငါသွားတော့မယ်။ဟာယာကုတ်ကမလုပ်ပါနဲ့ဗျာ။သွားပါနဲ့ဗျာ။ကျွန်တော်မလုပ်လွန်ရဲမသွားပါနဲ့ဗျာ။ကျွန်တော်ဒီမှာနေပါအတူတူနေချင်းကိုတော့မျက်မှောက်တော်မှာပဲနေချင်းလေ။ကိုတော့ချစ်တယ်ဟာလေလုယ။အာပူတီချင်လို့ကျွန်တော်ကဟာရေးတယ်ကိုတော့ချစ်တယ်။အဲ့ဒီဟာတွေသူလို့ချင်တာ။အဲ့ဒါ hosting the presence of God ပဲ။ဖခင်ရဲ့မျက်မှောက်တော် host လုပ်နေခြင်းပဲ။တို့ချူပဲချင်မွားပြီးသူချစ်တော်သူလိုချင်တာအဲ့ဒီခါမှာတပည့်တော်တွေကခေါ်ပြီးကြက်ကြက်သွေးဆောင်တယ်အားလုံးပြောကြအောင်ကြက်ကြက်သွေးဆောင်ရမယ်ထို့သူတို့နဲ့အတူနေခြင်းကဝင်တော်မူ၏အိမ်ဝင်ချလိုက်ပြီအငယ်30မှာဇပွဲ၌သူတို့နဲ့အတူလျောင်းတော်မူစဉ်အောင်နေပါရင်လည်းအုံပြီးအိတ်တာကိုပြောချင်တာမဟုတ်ဘူးနော်သူတို့အတူတူဇပွဲမှာထိုင်ကြအဲ့မှာဘာလို့လဲမုတ်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍သူတို့အားပေးတော်မူသည်တွင်ဒါကျွန်တော်စိတ်ကူးထဲမှာမြင်အောင်လိုက်တာပေါ့နော်မုတ်ကိုဖဲ့ပြီးပေးတော်မူသည်တွင်သူတို့ဒီမျက်စိပွင့်လင်း၍ဒါကတော့ဝိညာဉ်ရေးကျွန်တော်စိတ်ကူးထဲမှာမြင်လိုက်တာယေရှုကဘာလုပ်လိုက်တာလဲမုတ်ကိုပေးလိုက်တဲ့အချိန်မှာယေရှုလက်ကိုသူတို့တွေ့သွားတန်ရိုက်တာတွေ့သွားဟာတငါတို့ကိုတော့ပဲနော်လက်မှာဘာဖြစ်နေလဲတန်ရိုက်တာတွေ့သွားအဲ့ဒါမုတ်ပေးလိုက်တာဟုတ်လက်ချင်းလက်ချင်းမုတ်ကကောက်ယူလိုက်တဲ့အချိန်မှာသူကတွေ့မိသွားယေရှုကပြချင်တာအဲ့ဒါသူကအဲ့ဒါတော့တမ်းမပြအောင်တလန်းလုံးအချိန်ဆွဲထားတာခုကြမှာမုတ်ဒီပါလေယူပြီးကောက်ပြီးတော့ပေးလိုက်တဲ့အချိန်မှာဟိုကလက်မှာတန်ရာကိုတွေ့သွားဟာဒီတန်ရာကယေရှုပဲတပည့်တော်တယောက်ဟိုမှာယေရှုပဲဆိုကြည်လဲကြည်ရောယေရှုမှန်လဲရင်းပြီးယေရှုကပျောက်သွားအောင်မရှိတော့ယေရှုကအဲ့လိုမလုပ်လဲကျွန်တော်တို့စိတ်ထဲမှာကတိကောက်ဖြစ်အောင်ဉာဏ်လုပ်တယ်တစ်ခါခါမှာယူပါရုံကထင်ရှားနေထင်ရှားရင်လည်းကြကြထင်ရှားကို struck နဲ့ပျောက်သွားဟာပြန်ဖမ်းရခတ်လိုက်တာ
အိမ်မက်ပဲကွာထင်းထင်းရှားရှားပြရင်ကြကြမပြောက်တူတူလေးပြအပိုင်းတက်ကမျောလိုက်ရမပေါ်လာတော့ကြားတယ်တခါတခါမှာရှားသခင်ကအဲဒီစတိုင်တိတ်ဖန်တက်တယ်ဘာလို့တို့လဲကျွန်တော်တို့စာငတ်တော်လိုချင်တာကျွန်တော်သူ့စာလောင်ပြီးစာငတ်တော်သူ့လိုချင်တာသူမရှိတာမဟုတ်သူရှိတယ်ကျွန်တော်နားမှာအာမင်ဟာလေလုယာဟာလေလုယာဒါတော့ဘာလို့လဲဆိုလို့ရှိရင်အငွေ37မှာသူတို့ဒီမျက်စိကိုပွင့်လေကျွန်တော်ပြောပြရင်တော့လက်ကဒဏ်ရာကိုတွေ့တာမပါဘူးတော့ဒါကျွန်တော်ကကျွန်တော် imagination လုပ်လိုက်တာစိတ်ကူးညင်လိုက်တာစိတ်ပုံဖော်လိုက်တာတကယ်တော့အဲ့ဒါမပါဘူးတကယ်တော့သူတို့ဒါကတော့တချို့ကတော့ပွဲတော်စားတဲ့အခါမှာဝိညာဉ်မျက်စိပွင့်တယ်ပေါ့နော်ဒါကတော့ခရစ်တော်ရဲ့အသွေးနဲ့အသားကိုသုံးဆောင်တဲ့အခါဝိညာဉ်မျက်ဒါကတော့ဖွင့်ပြချက်အမျိုးမျိုးရှိတာပေါ့ရိုးရိုးလေးစဉ်းစားရင်တော့ယေရှုကသူတို့ဘလို့ပြောချင်းပြီလဲဒါပေမဲ့သူတို့အဲ့အချိန်မှာမျက်စိပွင့်သွားယေရှုကအဲ့ဒီအချိန်မှာမျက်စိပွင့်လိုက်တာသူတို့ဟာလေလုယာအငယ်37မှာသူတို့ဒီမျက်စိပွင့်နေ၍ကိုတော်ဖြစ်တည်ကိုသိကြ၏ဒီချိန်ကျတော့ယေရှုနဲ့စကားတွေပဲပြောတာမဟုတ်တော့ဘူးယေရှုနဲ့အတူစားတောက်တာယေရှုနဲ့အတူစားတောက်ချင်းဒါနဲ့ကျွန်တော်လည်း hosting လုပ်ရမယ်ဖခင်ကိုမျက်မှောက်တော်ကိုအိမ်မှာအဲဝတ်ပြုရမယ်အဲ့ဒီလိုမျိုးနေနေတဲ့အချိန်မှာဖြစ်လာတော့မလဲကျွန်တော်မျက်စိပွင့်လောက်မယ်ကျွန်တော်အိမ်မှာမျက်စိပွင့်ပြီသူတို့ဒီမျက်စိပွင့်၍ကိုတော်ဖြစ်တည်ကိုသိကြ၏ထို့အခါကိုတော်သည်ကိုရောမူ၏ခုလေးတင်တွေ့လိုက်ရခုလေးတင်ပျောက်သွားတယ်ခုလေးတင်တွေ့တော့စက်သိမ်းထသွားတာဒိင်းကလေးယေရှုပျောက်သွားတယ်အာမျက်လုံးတွေကပြန်ပွတ်တယ်အေးမှန်အောင်မှန်လားမင်းတွေ့လိုက်လားအာတွေ့လိုက်တယ်ဟာဘယ်ရောက်သွားပြီလဲမရှိတော့ဘုရားသခင်ကတကယ်တမ်းတော့အဲ့ဒါလေးကိုပြချင်တာအဲ့ဒီ provision လေးကိုပေးချင်တာအဲ့မျက်မှောက်တော်ကိုပေးချင်တာအဲ့ကျွန်တော်တို့သူဘာလုပ်လဲဟိုဘက်ရွာကိုသွားမလို့လို့အမေရိကန်မှာပဲနှုတ်ထမှုလုပ်တော့မလို့လို့ဟိုတယောက်ရဲ့အိမ်ကိုပဲကောင်းကြီးပေးတော့မလို့တော့ဒါပေမဲ့ကျွန်တော်တို့အိမ်ကအမိအယာဆွဲဖို့လို့လေကိုတော့ကျွန်တော်လုံမသွားပါနဲ့ကျွန်တော်တိတ်ချစ်တယ်ကိုတော့ကျွန်တော်ကိုတော့မျက်မှောက်တော်လေးမှာနေချင်တယ်ကိုတော့ဟိုဘက်ပါကိုတော့ကောင်းကြီးပေးတော့မလို့အာဖရိကလူတွေကိုပဲတုံးတော့မှာလားအမေရိကလူတွေကိုပဲတုံးတော့မှာလားကိုကျွန်တော်တို့ကိုတော့မတုံးတော့ဘူးလားကျွန်တော်တို့အတုံးတော့ခံပြစီဗျာကိုတော့လမ်းမှာဟောလာတယ်ကျွန်တော်ကြိုက်တယ်ဗျာအာမင်ကိုတော့လမ်းမှာဖွင့်ပြတာကြီးကျွန်တော်တို့သဘောကျတယ်ဗျာအဲ့ဒီဟာကျွန်တော်တို့စိတ်ဝင်စားနေပြာကိုကျွန်တော်တို့ဆက်ပြောပြပါအောင်ကျွန်တော်တို့ဆက်ရှင်းပြပါအောင်ကျွန်တော်နားထောင်ကျင်သေးတယ်ဗျာအာနဲ့အခန်းငယ်32မှာတပည့်တော်တို့ကလည်းလမ်းခရီး၌ငါတို့ကိုဟောပြော၍ကျမ်းစာအနက်ကိုဖွင့်ပြတော်မူသောအခါငါတို့စိတ်နှလုံးရိုးဖိတ်မတက်ဖြစ်သည်မဟုတ်တော့ဘူးအချင်းချင်းပြောဆိုကြ၏သူတို့နှစ်ယောက်ဟာယေရှုပဲငါတို့လမ်းမှာ तू ဖွင့်ပြအဲ့ဒါတွေကတကယ်နဲ့တာတွေတကယ်နဲ့တာတွေဒါကြောင့်ငါတို့စိတ်နှလုံးအနေရုပ်ဖိတ်မတက်ဖြစ်ငါတို့စက်သိနေထဖြစ်နေတာပဲငါတို့အခုမြင်လိုက်ရတဲ့သူကလူမမဟုတ်တာငါတို့သခင်ပဲသူတို့တွေစက်သိထပါသူတို့လမ်းထွက်သွားတယ်တော်သေးတယ်အိမ်မှာအဲ့ဝပြူလာလို့အိမ်မှာအဲ့ခံလိုက်လို့အဲ့အဲ့ခံနေချင်သူတို့မျက်စိအကုန်ပွင့်သွားတယ်။ကျွန်တော်လည်းယေရှုကိုမြင်ချင်တယ်။ကျွန်တော်လည်းယေရှုကိုရှင်းသိချင်တယ်။သခင်ယေရှုခရစ်တော်ကိုကျွန်တော်တို့တွေ့ချင်တယ်။ကျွန်တော်တို့သူ့ကိုချစ်တယ်ဆိုရင်ကျွန်တော်အိမ်မှာအဲဝပြုပါမယ်။ကျွန်တော်သူ့ရဲ့မျက်မှောက်တော်ကိုကျွန်တော်တို့ host လုပ်ပါမယ်။လောကအရာတွေကိုဖယ်ရမယ်။ကျွန်တော်သူ့ရဲ့မျက်မှောက်ကိုချစ်ရမယ်။ယေရှုအကြောင်းထိုင်စင်စားရမယ်။တန်ရှင်သောဝိညာဉ်တော်မိဒါနာဖွဲ့ရမယ်။ကမေရောရဲ့ချစ်ချင်းမြတ်တာသားတော်ဖခင်ရဲ့ကျေးဇူးတော်တန်ရှင်သောဝိညာဉ်တော်ဖခင်မိသားတာဖွဲ့ခြင်းကျွန်တော်တို့မလုပ်ရမယ်ဆိုအိမ်မှာအဲဝပြုပါမယ်ဒါမဲ့ယေရှုမလုပ်မလဲလွန်ခြင်းအောင်ဆောင်မယ်သူကလွန်သွားခြင်းအောင်အမြဲတမ်းဆောင်လေးရှိတယ်တင့်ကိုထားခဲ့လိုက်ပြီလို့လို့ကိုရောကျွန်တော်ကိုရောမခေါ်တော့ဘူးလားကိုရောကျွန်တော်ကိုမချစ်တော့ဘူးလားကိုကျွန်တော်နားမမရှိဘူးလားကိုရောကျွန်တော်လိုပါလေကိုရောကျွန်တော်သူ့ကိုဘာဖြစ်ရမလဲဆိုတော့အိမ်မှာကျွန်တော်တို့အဲဝပြူပါမယ်။ကျွန်တော်အဲ့လိုအဲခံမယ်ဆိုရင်ဘုရားရှင်ရဲ့ဝိညာဉ်တော်ဟာကျွန်တော်တို့ရှိမှာအန်အောဝယ်ပိတ်သိက်လာမယ်။သူကအန်အောဝယ်လှုပ်ရှားလာမယ်။ဟာလေလုယာဟာလေလုယာဟာလေလုယာကျွန်တော်တို့ဘုရားရှင်ရဲ့ဝိညာဉ်တော်ဟာကျွန်တော်တို့ကိုတကယ်တကယ်ကျွန်တော်တို့ဘဝမှာထင်ရှားခြင်းနဲ့ဖြစ်အားဖြစ်တယ်။ကျွန်တော်တို့သူ့ကိုတကယ်ချစ်ဖို့လိုတယ်။ဟာလေလုယာကျွန်တော်နောက်တစ်နေရာကိုကျွန်တော်ကြည့်စေချင်တယ်။တမန်တော်ဝိတုအခန်းကြီး1အငယ်73မှာဖြစ်ပါတယ်။တမန်တော်73မှာတ
ျွန်တော်နံပါတ်8ပေါ့နော်အငယ်73နဲ့74မှာယောက်ကြလင်ပေတရုယာကုပ်ယောဟန်အင်ဒရီဖိလိပုသောမတ်ဘာတိုလမဲမာသဲအာလဖဲတာယာကုပ်ရှိမုန်ဇေလုယာကုပ်ညီဂျူဒာတို့သည်တဲနေရအထက်ခန်းသို့တက်ကြ၏ထိုသူအပေါင်းတို့သည်လည်းယေရှု၏မေရမာရီမှစ၍မိမာတို့နှင့်၎င်းညီတော်တို့နှင့်၎င်းညီတညွတ်ထဲကြိုးစား၍ဆုတောင်းပတ္ထနာပြုလျက်နေကြ၏ခန်းကြီး1အငယ်7မှာပင်ဒီကုတ်ဒီပွဲနေရောက်တော့ခါထိုးသူအပေါင်းတို့သည်တညီတညွတ်ထဲစီဝေး၍နေကြ၏ထိုခါလေပြင်းမုန်တိုင်းကဲ့သို့သောအတန်သည်တခဏချင်းတွင်ကောင်းကျင်မှလာပြီးသူတို့နေထိုင်သောအိမ်ကိုဖြည့်လေ၏အိမ်ကိုဖြည့်လေ၏အိမ်ကိုဖြည့်လေ၏ဒီအိမ်ဟာဘာလုံးနေတဲ့အိမ်လဲဒီအိမ်ဟာသူတို့ host လုပ်နေတာတခုပဲရှိတန်ရှင်းသောဝိညာဉ်တန်ရှင်းတော်ဝိညာဉ်တော်သူတို့စောင့်တခြားဘာမှသူတို့မလုပ်ဒီအိမ်ဟာဝိညာဉ်တော်စောင့်နေတဲ့အိမ်ပါဝိညာဉ်တော်တရက်လည်းမပေါ်လာနှစ်ရက်လည်းမပေါ်လာဒါပေမဲ့သူတို့ဆက်ပြီးသီးခံနေသူတို့ဆက်ပြီးစိတ်ရှည်တော့သူတို့ဆက်ပြီးတော့ဝိညာဉ်တော်ဝိညာဉ်တော်လာပါဝိညာဉ်တော်လာပါဝိညာဉ်တော်လာပါဝိညာဉ်တော်ပဲသူတို့ဆောင်နေကြတော့မယ်အဲ့ဒီနေရာမှာဘုရားရှင်ဝိညာဉ်တော်ဟာဆင်းသက်လာတယ်သူ့ရဲ့စုကျေးဇူးတွေယူလာတယ်သူဗိသိက်လာတော့တယ်ဒီနေ့မှာဘုရားရှင်အသင်းရဲ့အိမ်ကိုဝိညာဉ်တော်အခုဧဝတ်ပြုတော်အိမ်ဖြစ်စေခြင်းပေတရုတို့ဒီနေရာမှာဗာရလဲဆိုတော့အထူးဆန်းတဲ့ဘာသာစကားတွေသူပြောထွက်လာတယ်။အဲ့ဒီနေ့မှာပျောက်ဆုံးဝိညာဉ်တွေအများကြီးကယ်တင်ခြင်းရတယ်။3,000တောင်ကယ်တင်ခြင်းရတယ်။အသင်းတော်ပေါ်လာတယ်။ကျွန်တော်တို့ခါလီ ministry စကျင်တယ် ministry လုပ်ချင်တယ်။ဖျားနဲ့ encounter မလုပ်ခင်နဲ့ ministry လုပ်လို့မရဘူး။ကျွန်တော်အချို့ကတရားနေ့တိုင်းတရားဟောတယ်။နေ့တိုင်းနှုတ်ကပတ်တော်ဝေငှတယ်။ဖျားအမှုတော်ဆောင်နေဆိုတာ spiritual attack ရှိတယ်။အမှုတော်ဆောင်နေဆိုတာလောကအလုပ်လုပ်တာနဲ့မတူဘူး။ spiritual warfare ရှိတယ်။အားကြောင့်အမှုတော်ဆောင်နေဘာဖြစ်လဲ။တယောက်ပြီးတယောက်ထောင်းထောင်းပါတယ်အများကြီးပဲ။ဘာဖြစ်လို့လဲ။အမှုတော်ဆောင်နေဆိုတာ spiritual warfare ရှိတယ်။ तू ကအားကစားလုပ်နေတာမဟုတ်ဘူး။ तू ကလောကအလုပ်လုပ်နေတာမဟုတ်ဘူး။ဘာလို့လဲဆိုတော့ energy လိုအပ်တယ်။အဲ့ဒီ energy ကအသွေးအသားမှမရှိဘူးအဲ့ဒီ energy ကဖျားနဲ့ယင်းဒီကျွမ်းဝင်တဲ့မိသားဓာတ်မှပဲရှိတယ်ခန္ဓာရင်ရှိဖို့နဲ့ဆက်လုံနိုင်ဖို့နဲ့ဆက်ပြောနိုင်ဖို့ဆက်ဟောနိုင်ဖို့စိတ်အားထက်သန်ဖို့စိတ်အားထက်ကြီးဖို့လှုပ်ချင်နေသေးဖို့ပို့လှုပ်ချင်လာဖို့ပို့လှုပ်နေဖို့အဲ့ဒီ energy တွေအားလုံးကဗမာပဲရှိတယ်ဆိုတော့ဖျားနဲ့တီမှပဲရတယ်ယေရှုကငါနဲ့မတီရင်အသီးမသီးနိုင်ဘူးဒါကြောင့်အချို့ကလုတ်ချင်တယ်တခါမှဖះရနဲ့မိသားတာမဖွဲ့ဖះရနဲ့တခါမှ fellowship မရှိဘူးဖះရောတခါမှအချိန်မယူဘူးဒါကြောင့်ဘာဖြစ်လဲကောက်ရိုးမီးလောင်သလိုပဲတစ်ချက်တစ်ချက်ထထလောင်ပြီးတော့ပြန်ပြန်ပျောက်သွားတယ်ဖះကဒီနေ့မှာကျွန်တော်ညီကောင်မတို့အားလုံးအသင်ပေးနေတယ်အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်ကိုနေရာပေးတဲ့အတ္တတာ lifestyle ဟာဘဝမှာအရေးကြီးဆုံးအနှစ်သာရဖြစ်တယ်အပေါ်မှာမြင်နေရတဲ့အသီးသီးတာအပင်ပေါက်တာတွေအရွက်တွေအကုန်လုံးကအထက်ကအမြင့်နယ်ပဲဆိုင်နေတယ်။ကျွန်တော်တို့သူနဲ့တီးရမယ်။သူနဲ့ချိတ်ဆက်နေရမယ်။ဒါကြောင့်မလို့အန်တီယုတ်အသင်းတော်ဟာနှစ်ပေါင်းများစွာဒီတိုင်းပဲအသင်းတော်ဟာဒါပေမဲ့ဖျားအရှိမအစာရှောင်စုတောင်းမျက်မှောက်တော်တွေတိုးဝင်။ဘာဖြစ်လာလဲဆိုတော့ဝိညာဉ်တော်ကစကားပြောလာတယ်။မင်းတို့ church ကဒီမှာပဲမရှိအောင်မင်းတို့ church ကတခြားမြို့မှာသာသနာပြုရမယ်။မင်းတို့ church ကမာကီဒိုနီမှာသာသနာပြုရမယ်။မင်းတို့ church ကကူပရုကျွန်းမှာသွားပြီးသာသနာပြုရမယ်။ဘာဖြစ်လာလဲဆိုလို့ရှိရင်ဒီ charge က revival ကိုတပြုတ်ပြီးတပြုတ်တယ်လား။ဘုရားစလာလေဒီလိုလုံနိုင်တဲ့ခန္ဓာရင်နဲ့ခွန်အားဘုရားစလာလေဖျားနဲ့အချိန်ယူခြင်းရပဲစားတယ်။ကျွန်တော်ဒီအောင်လုံးဝမမေ့ပဲနဲ့ကျွန်တော်ဘုရားသခင်နဲ့မြတ်များအချိန်ယူရအောင်ဘုရားကိုပို့ပြီးတော့စာငဲရအောင် hallelujah ။နော်နောက်ဆုံးတအိမ်နောက်နှစ်အိမ်ကျန်တယ်။တအိမ်ကတော့တမန်တော်30ဖြစ်ပါတယ်။တမန်တော်ဝိတုအခန်းကြီး30မှာအခန်းငယ်54မှာအခန်းငယ်ဘယ်လောက်ကိုဖတ်မလဲဆိုရင်အခန်းငယ်24ကနေစာကြည့်ရအောင်။ထိုနောက်၌ထိုနောက်တနေ့၌ကေသရီမျိုးတို့ဝင်ကြ၍ကော်နေလိသည်မိမိဆွေမျိုးမိမိတ်ဆွေမိခင်ပေါ်များတို့ကိုစုဝေးပြီးလေ
တယောက်တည်းတော့မဟုတ်အားလုံးကသူစုဝေးထားတာအားလုံးကသူဝိုင်းထားတယ်ထို့သူတို့မျောလင့်လျက်ပေတရုရောက်လာတော့ကကော်နေလိသည်ခရီးဦးကြိုပြု၍ပေတရုခြေရင်း၌ပြက်ဝတ်လျက်ကိုးကွယ်လေသူတို့ကလူကိုကိုးကွယ်တာအဲ့ဒါပေတရုကသူတို့ကိုချီးပင်းလျက်ထားတော့ငါကိုယ်တိုင်လူဖြစ်သည်ဟုဆို၏ငါလူပဲငါ့ကိုမကိုးကွယ်နဲ့ငါကိုးကွယ်ဖို့မခံထိုက်ဘူးဒါပေမဲ့ဒီလူတွေဘာဖြစ်နေတာလဲစာလောင်နေတယ်ကော်နေလိဘာလုပ်လဲအိမ်သူအိမ်သားအားလုံးနဲ့မိတ်ဆွေတွေအကုန်ခေါ်ထားတယ်သူတို့ဘာလုပ်နေလဲသူတို့စာနေအဲ့ပေတရုကဘာကိုတည်ဆောင်နေသူလဲဖျားဘုံနဲ့ဖျားမျက်မှောက်နဲ့ဖျားဘိတ်သိက်ကိုတည်နေသူအိမ်မှာသူတို့ host လုပ်လိုက်ပြီမျက်မှောက်တော့အိမ်ကိုရောက်လာပြီဘိတ်သိက်ချင်းအိမ်ကိုရောက်လာပြီဖျားရဲ့ဘိတ်သိက်နဲ့ဖျားမျက်မှောက်ကိုအိမ်မှာ host လုပ်တဲ့သူကအခန်းငယ်54မှာထိုစကားကိုမွတ်ဆိုစဉ်နှုတ်ကပတ်တရားနာတရားတော်ကိုကြားနာရတော့သူအပေါင်းတို့အပေါ်တို့ဒီအိမ်ကဝင်ကျင်တော်ကနားထောင်နေနေကိုဆင်းလာတာနှုတ်ကပတ်တော်နားထောင်နေသူတွေကဘာဖြစ်လို့လဲမဟောကင်ကလေးကစာနေကြပြီကျွန်တော်ကမလာကျင်လာကျင်နဲ့လာရင်ပြောင်းလဲသွားပါလေဆိုသူတောင်မပါဘူးအားလုံးကရည်ဝဲချက်ရှိရှိလာစုပြီးတော့စာငတ်နေကြတယ်ကြားနာတဲ့သူအပေါင်းတို့အပေါ်တို့တန်ရှင်းသောဝိညာဉ်တော်သည်တက်ရောက်တော်မူ၏တပါးမျိုးသားတို့အပေါ်တို့ဝိညာဉ်တော်ဂျေဇုကိုတွန်းလောင်းသောကြောင့်ရေပြားလိချင်းကိုခံတော်သူသည်ခံတော်သူသည်ဟူသောပေတရုနှင့်ပါသမယသောသူတို့သည်မိန်မောတွေ့ဝေခြင်းရှိကြ၏ပေတရုတော်ဖွင့်ပြချက်အဲ့ငိမှာရဟာအေးပြားမလီတဲ့ဝိညာဉ်တော်တွန်းလောင်းတာပဲတဲ့မလီထားတဲ့တပါးမျိုးသားတွေအပေါ်မှာဝိညာဉ်တော်ဆင်းတက်လို့အံ့ဩကုန်ရတယ်အเจ้าမူကားတဲ့ထိုသူတို့ဒီအမျိုးမျိုးသောဘာသာစကားအဖြစ်ပြော၍ဘုရားသခင်ကိုချီးမွမ်းကြသည်ကိုကြားလေဝိညာဉ်တော်တက်ရောက်တယ်ဆိုတော့သူတို့ဘလို့သိလဲဆိုတော့အဲ့ချိန်မှာသူတို့ကအမျိုးမျိုးသောဘာသာစကားတွေပြောနေတော့အာရှပပကတပအဲ့မှာသူတို့ဘာဖြစ်ကုန်လဲဆိုအားလုံးအံ့ဩဒီအိမ်ကြီးဘုရားမျက်မှောက်တော်အဲ့ဝတ်ပြုလိုက်တာသူအိမ်လုံးပေါ်မှာဝိညာဉ်တော်ဆင်းတက်တယ်တင်မိသားစုတွေအတွက်တင်ဒီနေ့အိမ်မှာအဲ့ဝတ်ပြုပါဖះအဲ့ဝတ်ပြုဖះမျက်မှောက်တော်အဲ့ဝတ်ပြုဝိညာဉ်တော်အဲ့ဝတ်ပြုပါဘိတ်သိက်ခြင်းကိုအဲ့ဝတ်ပြုပါဖះရဲ့ presence အိမ်ကိုရောက်လာဖို့အဲ့ဝတ်ပြုရအောင် hallelujah hallelujah amen amen ဒါကျွန်တော်နောက်ဆုံးတစ်ယောက်ပြောပြီးကျွန်တော်အဆုံးသတ်မယ်နောက်ဆုံးတစ်ယောက်ကတော့ဗမာလဲဆိုရင်သုံးရောအခန်းကြီး1ကเนาะကျွန်တော်တို့စမ်းစာဖတ်လိုက်ပါเนาะဖတ်လိုက်မယ်နောက်ဆုံးတစ်ဖိုက်ဆိုတော့သုံးရော1ကဂါယုဖြစ်ပါတယ်အငယ်1မှာအသက်ကြီးသူသည်ချက်အပ်တော်ဂါယုကိုကြားလိုက်ပါ၏။နော်ဒါသက်ကြီးသူသည်ချက်အပ်တော်ဂါယုကိုကြားလိုက်ပါ၏။ငါသည်တင်၌မှန်ကန်သောချက်ချင်းမြတ်တာရှိ၏။အချင်းချင်းသူတင်စိတ်နှလုံးကောင်းစားတဲ့ကဲ့သို့တင်သည်အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိပြီအကြောင်းငါဆုတောင်း၏။အခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်9နဲ့6ပါ။အချင်းချင်းသူတင်သည်ညီအကိုတို့အား၎င်းဧတေအာဂန်လူတို့အား၎င်းအဝတ်ကိုပြုတ်သမ ्या တော့ဝတ်တို့ကိုတစ္ဆာနဲ့အညီပြုတ်တဲ့ဤဒါလူကိုပြုတ်လိုက်တာမဟုတ်ဘူးလူကိုပြုတ်တယ်လို့ထင်တာဘိတ်သိက်ကိုပြုတ်လိုက်တာဂါယုကသူတို့နိုင်ငံသူတို့မြို့ကိုလာတဲ့ prophet တွေဖျားလူတွေကိုသူတို့ဘာလုပ်လိုက်လဲ hospitality ပေးလိုက်တယ်အဲဝတ်ပြုတ်လိုက်တယ်ဒီအဲဝတ်ပြုတ်လိုက်တဲ့အခါမှာဂါယုကိုသူ့ရဲ့ဝိညာဉ်ဖခင်ကြီးကဘာပြောလဲဆိုမင်းစိတ်နှလုံးကောင်းစားလို့ပဲမင်းရဲ့အရာရာမှာကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိအကြောင်းငါမင်းအတွက်ဆုတောင်းတယ်။ဘာလုပ်လိုက်လဲ?ဖိတ်သိမ့်ပေးလိုက်တယ်။ဘာဖိတ်သိမ့်လဲ?အတ္တတားရှိတယ်ဖိတ်သိမ့်။ပြီးတော့အရာရာမှာကြွယ်ဝတဲ့ဖိတ်သိမ့်။အဲဒီဖိတ်သိမ့်တက်ရောက်လာတယ်။ဘာဖြစ်လို့လဲဆိုတော့အဲဝတ်ပြုတယ်။ဒီနေ့မှာအားလုံးကိုကျွန်တော်ဖျားမျက်မှောက်နဲ့ဖျားဖိတ်သိမ့်ကိုအဲဝတ်ပြုတတ်တော့အတ္တတားဖြစ်ကြဖို့ရောက်တိုင်းကောင်းကြည့်ပေးတယ်။သင်အိမ်သင်ဘဝသင်မိသားစုသင်အတ္တတားဟာဖျားဖိတ်သိမ့်နဲ့ပတ်သက်အမိအရာလူတက်တဲ့သူဖြစ်စေပါဖန်တက်တဲ့သူဖြစ်စေပါအာမင်အာမင်လွန်မသွားပါစေနဲ့လွန်မသွားပါစေနဲ့အာဗြဟံကဧည့်သည်၃ယောက်ကိုမလွန်သွားစေဘူးလောတာကလမ်းပေါ်မှာနေမဲ့ဧည့်သည်၂ယောက်ကိုကျွန်တော်အိမ်ကိုလာပါလို့ပြောတယ်ကောင်းကင်တမန်၂ယောက်ဖြစ်နေတယ်သူတို့ကိုတောတုံဂေါမောရဖျက်ဆီးခြင်းနဲ့ကနေကယ်လွတ်စေခဲ့တယ်တင်မသိဘူးဒါမဲ့တင်ဘာဖြစ်မလဲဆိုဒီဖျားသခင်ရဲ့မျက်မှောက်ကိုအဲ့ဝတ်ပြုရင်ထူးဆန်းတာတွေဖြစ်မယ်ဟာလေလုယာဟာလေလုယာဟာလေလုယာတရက်မှာအောဘဒေတော်ကသူ့ရဲ့အိမ်မှာပဋိညင်တစ်တာကိုဧည့်ခံလိုက်တယ်။တကယ်တော့ဒါဝိတ်ကတဲ့ဝါမှာသူ့မျိုးတွေကိုပဋိညင်တစ်တာဟာဖျားမျက်မှောက်တော်မျက်မှောက်တော်ကိုအိမ်မှာဧည့်ဝတ်ပြုလိုက်တယ်။ဘာလုပ်လိုက်ပြီလဲ?သူ့အိမ်ဟာ3လလုံးလုံးကောင်းကြီးဖြစ်တယ်။3လအိမ်မှာထားတာအဲ့3လနာမည်ကြီးဝါတယ်။ဘာဖြစ်လို့လဲ?အောဘဒေတုံနဲ့အိမ်သူအိမ်သားနဲ့အိမ်၌ရှိသမျှကောင်းကြီးဖြစ်တယ်။ထူးဆန်းတယ်။အရာအားလုံးတို့ဘာလို့လဲဆိုတော့အင်ဝေပြုလို့
ဘုရားသခင်ကိုဒီနေ့အဲဝဲပြုတော်သူများဖြစ်ပါစေ။ဘုရားသခင်ဟာတပည့်တော်နှစ်ယောက်ကိုဖွင့်တယ်လို့ဖွင့်ပြလိုက်တယ်လို့ပဲတင်သက်တာကိုဖွင့်ပြပါစေ။မျက်စိပွင့်လင်းလာမယ်။ဘုရားသခင်ယေရှုခရစ်တော်ဟာကျွန်တော်ခုနပြောသလိုပဲစတိုင်ထုတ်တယ်။ဒီနေ့ယေရှုတချို့တွေကိုတချို့တွေကိုတို့နေပြီ။ချို့တွေကိုတို့နေပြီ။အချို့ကဒီနေ့ဒီနေ့၃နိုင်လောက်ဆူတောင်းပြပါ။ဟာဒီနေ့ညတညလုံးဘုရားမျက်မှောက်တော်မှာနေမယ်ကွာ။တချို့ရဲ့တို့လာ။ခဏနေတဲ့အခါမှာ तू ကဟိုဘက်ရွာရောက်သွားတယ်လို့ဘာလို့ तू လှုပ်တော့မလဲ။အဲ့ဒီခါကျရင်တဲ့ဘာလို့ကိုတော့ကျွန်တော်အိမ်ကျွန်တော်အိမ်မှာပဲနေပါ။ကျွန်တော်မျက်မှောက်တော်ကျွန်တော်ရဲ့အိမ်မှာပဲကိုရောမျက်မှောက်တော်ရှိရမယ်။ဟာလေလုယာ။ကိုရောမျက်မှောက်တော်အထဲမှာကျွန်တော်တို့နေမယ်။အဲ့ကျွန်တော်တချင်းတပုတ်ဆက်ဖြစ်တယ်အဲ့တုန်းကပေါ့နော်။အဲစုံနေကြပါပဲ။ဝတ်ထားပါဆိုတဲ့ချင်းပေါ့။ဝတ်ထားပါအိမ်တော်ထဲမှာကျွန်ုပ်ကိုဝတ်ထားပေးပါ။ကျွန်တော်ဖြစ်လဲဆိုတော့အဲ့ထဲမှာပဲပုန်းနေချင်တယ်။ဒါမဲ့လေအခုကတချင်းအစ်တရေးမှရတော့မယ်ဘုရားသခင်ဖွက်လိုက်တာအိမ်ထဲကဘုမထွက်ရတော့အခုကရေးပြီးကြတဲ့အဲ့တချင်းထွက်လာတယ်ကွာမထွက်ရအောင်အိမ်ထဲအခုတော့နောက်တချင်းတပုတ်ကတော့လွားရတော့မယ်နော်အဲ့တော့မဟုတ်ဘူးဆိုရင်အိမ်ထဲမှနေရဖွက်ခံလိုက်ရအိမ်ထဲမှအညီကောင်မောင်တို့မှအလုံးကျွန်တော်ဘုရားရဲ့မျက်မှောက်တော်ထဲမှာကျွန်တော်နေမယ်လေ့ကျင့်မယ်ညံ့ညံ့နေတတ်ရအောင်အာမင်ဘုရားသခင်ကတော့ဘာလို့မှလဲယာကုပ်ကိုလွတ်တယ်လို့ပဲငါမိုးလင်းတော့မယ်မိုးလေးလည်းဘာဖြစ်လဲကိုတော့အဲဒါမျိုးဒါမျိုးလိုချင်တာတကယ်တော့အဲ့ဒါမျိုးကြားချင်တာဩအဲ့ဒါဆိုဘိုင်ဘိုင်ဆိုလို့ရှိရင်အဲ့ဒါဆိုသွားပြီတော်တော်ခံစားရမှာကိုတော့အဲ့ဒါဆို तू ကတစ်ချက်တစ်ချက်တော့ပြန်လှည့်လာနိုင်တယ်ဟိုကကြံခဲ့လို့လို့ပါတော့အဲပြန်ကြံခဲ့လို့အမေကိုဟိုကလေးဖွင့်ပြဖို့ကြံသွားလို့ဟာပြန်ရောက်လာလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ဘာလို့ချင်တာလဲကိုတော့ဘလွန်သွားပါနဲ့ကိုကျွန်တော်ဒီကာလမှာဗိတ်သိမ့်ပြီပါယာကုတ်လိုပဲဖျားတကြီးကယာကုတ်ကိုအရင်မွေးလိုက်တော့မဖြစ်သွားမှလေဒီလောက်စာငတ်နေတာသိနေရပါယာကုတ်နဲ့အေးတော့ရတဲ့အမိဝမ်းထဲမှာလေနပန်းလုံးနေတာယာကုတ်ကတော့ဗိတ်သိမ့်နဲ့ပတ်တိုင်ဘိုက်ထဲမှာလေဖိုက်တာကောင်းကင်တမန်နဲ့တွေ့မှာဖိုက်တာမဟုတ်ဘူးအဲ့နဲ့လုံးရင်းလုံးရင်းနဲ့ယာကုတ်ကနောက်ကျသွားအေးတော့အရင်ထွက်သွားတယ်ယာကုတ်ကိုအရင်ပင်းမွေးတော့ဖျားတကြီးချိန်လို့ရတာပဲပိုဇက်ရှင်အဲ့ဖျားမချိန်ဘူးယာကုတ်ရဲ့စာငတ်မှုကိုကြိုက်အေးတော့အရင်ထွက်လာတယ်ဖနောက်ကိုကင်လာတယ်ဟဲ့မင်းအရင်မထွက်နဲ့အဲ့ဒီဗိတ်တဲ့ကငါ့အတွက်ရှားကုန်းနဲ့အေးတော့တော့မရဘူးနော်ဟိုကအရင်မွေးပါအဲ့ဒါဖနောက်ကင်လာတယ်အားလုံးကမွေးလာတော့အံ့ဩတယ်ဘာဖြစ်လို့လဲရှားကုန်းကဗိတ်သိက်ကိုအရှုံးမခံဟိုကမောပြီးပြန်လာရောညီလေးွာတယ်မင်းပိန်မွေးနေရပဲမိုက်တယ်မလားမိုက်တယ်အဲ့ဒါတာဦးနဲ့လဲလိုက်တယ်မရဘူး तू ကဗိတ်သိက်ပဲဗိတ်သိက်ပဲဟာလေလုယာဟာလေလုယာအဖေရှိမှလည်းသွားပြီးတော့ဆူတောင်းကောင်းကြီးသွားခံတယ်အဖေသားချက်ထားတယ်အမေဟင်းနေရာကိုစားကြည့်ပါဦးဖေကမေတော့မင်းတိုင်ကြီးကရှားကုန်းတိုင်အဖေရလေအတန်းကဒီလိုပါပဲအတန်းကိုမကြည့်နဲ့အဖေအချက်ဆန်းကြည့်လိုက်အောင်အဖေကဆန်းကြည့်ရဟာမင်းကအေးတော့ပဲအဲ့ဒါကြောင့်ပြောတာအေးတော့အဖေသားလက်ရဘလို့လဲဟာအရင်စားလို့ကောင်းတယ်မွေးနေရတယ်ဒါတူအမေချက်ပြလိုက်တာသူဘာဖြစ်လဲသူ့အဖေသူ့ကိုလက်တင်နေကောင်းကြီးတွေတိတ်သွားပြီသူ့အကူပြန်ရောက်လာတယ်နောက်ကျသွားပြီຢာကုတ်ကဘိုက်ထဲမှာပဲနောက်ကျတာပါတိတဲ့နောက်မှာတော့နောက်မကျတော့ပါဘူးတင်ပေါ်မှာလေမတိတော့ဟာတော့နောက်ကျခဲ့တာပါအခုတိပြီလက်မလွတ်တော့ဘူးဟာလေလုယာအခုတင်တိသွားပြီတန်ရှင်းသောဝိညာဉ်တော်ဖျောက်တိခဲ့ပြီလက်မလွတ်တော့ဘူးကျွန်တော်တို့ဖိတ်သိမ့်ခြင်းအကြောင်းတိခဲ့ပြီလက်မလွတ်တော့ဘူးကျွန်တော်တို့ဟာလေလုယာဖိတ်သိမ့်ခြင်းအကြောင်းကိုမြင်ခဲ့ပြီမြင်ရမယ်လို့ပြောတယ်လက်မလွတ်တော့ဘူးကျွန်တော်တို့ဘာကြောင့်ကျွန်တော်ပေါ့ပေါ့ပြပြဆက်နေပါလဲကျွန်တော်ဒီဖိတ်သိမ့်ကိုလိုချင်တယ်အာမင်ဟာလေလုယာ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 hallelujah hallelujah တပည့်တော်နှစ်ယောက်တပည့်တော်နှစ်ယောက်တလန်းလုံးနားထောင်လာတာကြွေသွားပြီယေရှုမပြောနဲ့ယေရှုအကြောင်းပြောတဲ့သူတော်အိမ်မှာထားကြတယ်တို့ကယေရှုမပြောနဲ့ယေရှုကသူ့အကြောင်းသူပြောမှာတော့ကောင်းတာဗောပရောဖက်နဲ့တဲ့မောရှေရေးထားတဲ့ပညာတိကျန်အလုံးအဲ့ဒီလူအကြောင်းကိုရေးထားတာပဲတို့ကသူအာမရီစုခံဟုတ်လို့လားအဲ့ဆိုရှင်းပါအောင်ဆိုတော့တပည့်တစ်ချက်ပြီးချက်ရှင်းတာပြီးတော့လေတို့ကျမ်းစာတွေတိတ်တိတာလည်းမဟုတ်တို့နားထောင်နေတာတကောတကုံနားတောင်ရင်နားတောင်ရင်နဲ့တလန်းလုံးစိတ်ကယိုဖိတ်မတက်ဖြစ်လာအမေကွန်းနေရာလည်းအတကုံမေးပဲကျွန်တော်တို့လည်းစပြီးပြောင်းလဲခါသားပါရေးလည်းမေးကွန်းမေးတာဆရာကြီးဆိုကျွန်တော်တို့နဲ့တွေ့ရင်ပတ်ပြေးနေရဘာလို့ဆိုမေးကွန်းအများလုံးကျွန်တော်တို့တွေ့မေးကွန်းကလာတော့မယ်ဆိုတာတရားတခုံးပြီးတခုံးလာအဟွာဒါဘလို့ဖြစ်ဟွာဘာဒီဟာဘလို့ကျွန်တော်များလုံးလို့ကျွန်တော်ရဲ့ခေါင်းဆောင်လေးဆိုလို့ရှိရင်မနေ့တားလာတယ်နော်အချက်ကြီးကွဲလုံးလို့အတကုံဟွာမေးဟွာလည်းမသိဒီဟာလည်းမသိကျွန်တော်အကုံမေးတာတပည့်တော်တွေလည်းဟာနားထောင်အတကုံနားထောင်ပြီးအတကုံတွေသဘောကျပြီးတော့ဟုတ်တယ်လေကျန်စာမေးတာလေဒ
တခြားမေးတာမှမဟုတ်တာလောကအရာတွေမေးတာမှမဟုတ်တာအဲ့ဒီမှာစိတ်ဝင်စားရတဲ့အချိန်မှာဘုရားကျွန်တော်ကိုဒီဇမာကျမ်းစာကိုနားလည်ရတဲ့အခွင့်ဓမ္မပညာကိုဘုရားသခင်ကပေးတယ်ဟာလေလုယာသူဖွင့်ပြတယ်အခုကျွန်တော်ဖွင့်ပြတာလို့ခြင်းတာကိုတော့ဒီကျမ်းစာပဲမဟုတ်ဘူးကိုတော့ဒီတက်ခုံထွက်လာပါကိုတော့အခုတွေ့နေပြီအထဲထဲမှာဒီတက်ကနေကိုတော့ဖုတ်နဲ့ထွက်လာဖို့ပဲလို့တော့ဟာလေလုယာဘုရားသခင်ကိုကျွန်တော်ဘာလို့ဆိုတော့ကိုတော့ဒီထဲမှာ revival တွေပါတယ်ဒီထဲမှာအနာငင်းချင်းပါတယ်ဒီထဲမှာတည်တဲ့သူထတာပါတယ်ဒီထဲမှာကိုတော့ရေပေါ်လမ်းလျှောက်တာပါတယ်ဒီထဲမှာမုံငါးလုံးနဲ့ငါးနှစ်ကောင်ကိုလူ9000ကျွေးလိုက်တာပါတယ်ကိုတော့အဲ့ဒါတွေအားလုံးဒီအပြုံခုံဖွက်ခဲ့ပါ hallelujah ကျွန်တော်မြင်ကျင်တယ်ယေရှုကအဲ့ဒီခါမှာတော့ဘာလို့လဲတပည့်တော်နှစ်ယောက်ကိုဒီတစ်ခါကျတော့နှုတ်ကပတ်တော်ပဲမဖွင့်ပြတော့သူဘယ်သူလဲပါပြလိုက်ပြီအဲ့ဒီအခန်းကျတော့နည်းနည်းသူကအဖို့ခပူပေးရတယ်အဲ့ဒီအခန်းကျတော့ယေရှုကမပြောတော့ဘူးတဲ့နောက်တစ်ပိုင်းငါတို့နောက်ပြန်တွေ့ရင်ပြောမယ်ငါဟိုဘက်ရွာသွားလိုက်ဦးပဲဆိုပြီးယေရှုကသွားတော့မယ်။ကဲတော့ဟိုဘက်ရွာမှာလည်း तू အတိမရှိဘူး။ခက်တီတီနဲ့ तू ကဖိတ်လာ။ကဲတော့အဲ့ဒီမှာတဲကျင်တာ။ तू ကအဲ့တော့ဟိုကျွန်တော်တို့တွေခါတခါကြားလို့ရှိရင်ဟိုလူဟိုဘာလဲနော်တယောက်ယောက်ကိုကျွန်တော်တို့ဟိုဖြစ်တယ်မလား။အာဟိုအတင်းကိုသိရမလား။အာအတင်းဆွဲခေါ်ခြင်းတဲ့ခါမှာလူတွေကဘာလုပ်လဲဆိုလို့ရှိရင်အာရပါတယ်ရပါတယ်မဟုတ်ရပါတယ်မဟုတ်တကယ်တော့ဟိုကရရင်လည်းပြီးတာပဲဆိုရင်ဒုက္ခရောက်ပြီအဲ့ဒါဆိုအဲ့ဘာဖြစ်လဲဆိုယေရှုကရပါတယ်ဘရောမလုပ်ရပါတယ်တော့တပည့်တော်တွေကမလုပ်ဘူးပေါ့နော်ဒါပေမဲ့ယေရှုခရစ်တော်က तू ကအဲ့ဒါကိုကြားချက်လာငါဟိုဘက်သွားတော့သူတကယ်တော့အားလုံးကအတူတူဝင်သွားတာ၃ယောက်ကယေရှုကကြားတဲ့ကဖောက်ပြီးတော့ဟာအဲ့ဆိုရင်ကျောင်း see you เนาะပြန်တွေ့မယ်เนาะ see you again เนาะအဲလာပြီဘာဖြစ်လဲဆိုလို့ရှိရင် तू ကယေရှုခရစ်တော်ဟိုဘက်ရွာကိုသွားတော့မယ်တပည့်တော်တွေကချက်ချင်းဖန်ဆွဲထားတယ်အဲ့ဒါကို तू လိုချင်တယ်အဲ့ဒါကို तू လိုချင်တယ်ကြက်ကြက်သွေးဆောင်တာကို तू လိုချင်တယ်သင်ဘလို့သွေးဆောင်ပါလဲဒီတန်ရှင်းသောဝိညာဉ်တော်သင်ဘလို့သွေးဆောင်လဲဗိသိက်ခြင်းကိုသင်ဘလို့သွေးဆောင်လဲမျက်မှောက်တော်ကိုဘလို့သွေးဆောင်လဲဒီနေ့အစားပြီးသွေးဆောင်တက်ဖို့တော့လိုအပ်တယ်။ तू ဟာပော့ပော့တန်တန်ထင်ရှားတာမဟုတ်ဘူး။ပော့ပော့တန်တန်ပေါ်လာတာမဟုတ်ဘူး။ပော့ပော့တန်တန်ရောက်လာတာမဟုတ်ဘူး။ဘာဖြစ်လို့ဆိုတော့မျက်မှောက်တော်ဟာဒီနေ့သင်ရဲ့ဒီနေ့ပော့ပော့တန်တန်ထင်ရှားတဲ့အထက်မှာ तू မပါဘူး။အာမန်ကျွန်တော်တို့ဘာလို့ဖို့လို့လဲ။ရရက်ဆက်ဆက်ကျွန်တော်တို့စာငတ်ဖို့လိုအပ်တယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်အားလုံးပေါ်မှာဖျားရှင်ကောင်းချီးပေးပါစေ။မျက်မှောက်တော်ကိုအယံဆာငတ်တော်သူများဖြစ်ပါစေ။တန်ရှင်သောဝိညာဉ်တော်ချစ်တော်သူများဖြစ်ပါစေ။မျက်မှောက်တော်ကိုယူတော်တော်သူများဖြစ်ပါစေ။အားလုံးပဲကျွန်တော်တို့နဲ့အတူတူအားလုံးအတူတူဖျားရှင်ကိုကျွန်တော်တို့အတူတူကဆာငတ်ရအောင်။ဖျားရှင်မျက်မှောက်တော်ကိုကျွန်တော်တို့ဆာငတ်ရအောင်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်အတူတူကခဏလောက်ကိုးကွယ်ရအောင်။